Love Story Channel ကိုချစ်ခင်အားပေးနေကြတဲ့ပရိသတ်တွေအားလုံးပဲမင်္ဂလာပါရှင်။ဒီနေ့ဇာတ်ရုပ် Channel ကနေပရိသတ်ကြီးကိုတင်ဆက်ပေးသွားမယ့်ဇာတ်လမ်းလေးကတော့စုမြတ်မုံမုံရေးသားထားတဲ့ Mount the Ball ဆိုတဲ့ဝတ္ထုဇာတ်လမ်းအသစ်လေးဖြစ်ပါရှင်။ဇာတ်လမ်းအသစ်လေးကိုစပြီးတော့မတင်ဆက်သေးခင်မှာတော့အရင်ဆုံးပရိသတ်ကြီးကဇာတ်ရုပ် Channel ကို Subscribe နဲ့ Notification ခေါင်းလောင်းလေးဖြွင့်ခဲ့ပေးဖို့တောင်းဆိုကြပါရစေ။ကျေးဇူးများတင်ပါတယ်ရှင်။ဒါဆိုဇာတ်လမ်းအသစ်လေးကိုအခုပဲစတင်ပြီးတော့တင်ဆက်ပေးပါမယ်။ Mount the Ball ဆိုတဲ့ဝတ္ထုဇာတ်လမ်းလေးရဲ့အပိုင်း၁ဖြစ်ပါရှင်။မမရေဒီမှာလာကြည့်ပါအောင်စားချင်စရာမကောင်းလားနန္ဒာရဲ့အော်တန်ကျဲကြောင့်ဒေါ်မြင့်စုကအနားရောက်လာပြီးတော့ငုံကြည့်လိုက်တဲ့အခါစားချင်စပွဲကောင်းစွာမှွေပြန့်နေတဲ့ပေစာအချက်ကြီးကိုတွေ့လိုက်ရတယ်။မီးကြည့်ပါအောင်မမေအေးဟဲမျက်နှာနဲ့ကောင်းမဲ့ပုံပဲ။ဒါရဲ့မင်းဟာဟိုတယ်မန်နေဂျမန့်တက်လာတာမှဟုတ်ရဲ့လား။စဖို့မှုတင်တန်းများတက်လာသလားဟဲ့မမေရဲ့စကားကြောင့်မင်းတန်တာကတဟားနဲ့အော်ရည်ရယ်မမေပြောလဲပြောချင်စရာပဲသူကကျောင်းမပြန်ရောက်လာကလေးကမိဘနှစ်ပါးကိုမုတ်တမျိုးမျိုးလှုပ်ကျွေးနေကြဖြစ်တယ်။သူလှုပ်ကျွေးရဲ့မုတ်တရားလဲအရာသာကပထမတန်းစားဖြစ်တာကိုဘယ်သူမှမမြင်နိုင်ပါ။ဟုတ်ပါတယ်မမေကမယုံရင်တားရလာခဲ့တဲ့ဒီပလိုမာလက်မှတ်ကိုကြည့်လိုက်ပါ။ကျောင်းမ course တွေမှာဒါတွေလဲပါတယ်လေမမေရဲ့အဲတားငကူကလေးကလဲဝါသနာပါတော့သွားသွားတင်ထားတာလဲရှိတာပေါ့။ဒီပုံစံမျိုးနဲ့ဆိုရင်ကော်ဖီဆိုင်ကောင်းကောင်းတော့ဖွင့်လို့ရနေပြီနော်အေးလေအဲ့လိုမျိုးဖွင့်ကြလဲဖွင့်ပေါ့ဒါရဲ့သူများတွေကိုယ်တိုင်တောင်တက်တာမှမဟုတ်တာဒါရဲ့အရေးချင်းနဲ့ပြီးတော့စီမံခန့်ခွဲပုံမျိုးနဲ့ဆိုရင်အောင်မြင်မှသိကြရဲ့သူ့အမေကသူ့ကိုအထင်တကြီးနဲ့ပြောဆိုနေတဲ့အခါမဲနန္ဒာကတဟားဟားနဲ့ရှီမောနေမိတယ်တကယ်တော့သူဟာလူပြောတဦးပဲဖြစ်ပါတယ်သူမျက်နှာကအစင်တစ်ဖြစ်ပြုံးနေတတ်ပြီးတော့ဘသူ့ကိုမဆိုဖော်ရွေးကူညီတတ်တာမို့ခင်မင်သူတွေလည်းမရှားပါသူကဒီမှာကျောင်းပြီးသွားတဲ့အခါစင်ကာပူမှာ Hotel Management Diploma တွားယူလာခဲ့တယ်။အဲဒီဘာသာရပ်ကိုဝါသနာပါတာကြောင့်လေ့လာခဲ့တာဖြစ်ပြီးတော့အခုချိန်ထိတော့မလုပ်ရမယ်ဆိုတာတိတိကျကျမဆုံးဖြစ်ရသေးပါ။ Hotel တစ်ခုကိုစီမံကုတ်ခဲ့တဲ့ဘာသာရပ်ကိုတင်ယူလေ့လာခဲ့တာကြောင့် Hotel မှာပဲအလုပ်ဝင်ရမလား။ကိုပိုင်စားတောက်ဆိုင်ပဲဖွင့်ရင်ကောင်းမလားစဉ်းစားနေတော့မှအခုလောလောဆယ်မှာတော့မုန်းနေတစ်မျိုးပြီးတစ်မျိုးသာလုံလျက်ပြောင်းဝင်နေတာဖြစ်ပါတယ်။အေးဆေးပေါ့မမေရဲ့မရှိလို့လို့စားတာဘာဖြစ်လို့အရေးကြီးကြီးနေမှာလဲကဲကဲမမေစားလိုက်အောင်ဒါချူးချူးစီသွားအောင်မယ်ဟမ်အိမ်မှာအမေကိုလှုပ်ကြရအားမရတာနဲ့နေကြော်ပြီးတော့သူများတွေကိုပါကြွေးအောင်မယ်ပေါ့လေဟင်သူတို့ကတားလက်ရကောင်းတယ်ဆိုတာမယုံကြဘူးမမေရဲ့အဲ့ဒါကြောင့်သွားကြွားမလို့ကဲမမေစားတော့ဒါရေသွားချိုးလိုက်အောင်မယ်ချိုးချိုးချိုးအကြာကြီးလဲချိုးမနေနဲ့အောင်အေးပတ်နေအောင်မယ်နော်ဒါသူအမေကသူ့ကိုဒီအရွယ်ထိအစိုးရင်ကြီးတော့မဲ့ဖြစ်တယ်။သူကမမေကိုနှက်ခေါင်းရှုံ့ပြောင်ပြပြီးတော့အိမ်ပေါ်ဓာတ်ကိုအပြေးတက်လာခဲ့တယ်။ပြီးတဲ့အခါရေချိုးကန်းထဲဝင်ပြီးတော့ရေချိုးအပြင်သွားဖို့ရာအတွက်ကတော့ထူးထူးထွေထွေပြင်ဆင်ကြတော့မျိုးမရှိပါ။သူကအသားဖြူဖြူအရက်ခမ်းမြင်းမြင်းမို့တော်ရုံတန်ရုံအဝတ်စားနဲ့လဲလိုက်ဖက်တယ်။အခုလောလောဆယ်မှာတော့စပင်စတိုင်ကစင်ကာပူကောက်လာခဲ့တဲ့ကိုရီးယားစတိုင်အကောင့်နဲ့မို့သူ့ပုံစံကကိုရီးယားမင်းသားလိုလိုဘာလိုလိုဖြစ်နေတယ်။မိကိုရောင်ဖြော့ဖြော့စပင်လှိုင်းလေးတွေနဲ့သူကအယိုးဆုံးနဲ့အဆန်းဆုံးဖက်ရှင်ဖြစ်တဲ့ black and white dress set ကိုသာဝတ်ဆင်လိုက်တယ်။ပြီးရင်တော့သူဟာအပြင်သွားဖို့အဆင်သင့်ဖြစ်ပြီးအများရန်သုံးနေကြရေမွေးဖြစ်တဲ့ follow ကိုဆွဖြန်းပြီးတဲ့အခါသူကအပြင်သွားတိုင်းမပါမဖြစ် wallet နဲ့ဖုန်းကိုယူပြီးတော့အောက်ကိုလေကတက်တွေကိုကြော်ပြီးတော့ခုံစင်းလာခဲ့တယ်။ဟဲ့ဒါဘာဖြစ်လို့ခုံစင်းနေရတာလဲ။မတော်တဆပြုတ်ကျနေမှာကွယ်။မကြပါဘူးမမေရဲ့။ကဲကဲဒါသွားတော့မယ်နော်မမေ။အေးအေးအေးကားကိုဂယူဆိုင်မောင်းနော်ဒါလေး Yes mommy သူကမမေကိုပြောင်ဆက်ဆက်နဲ့တတိဆွဲပြီးတော့အလေးပြုကအသင့်ပြန်ထားတဲ့ပီဇာဘူးနှစ်ဖို့ယူပြီးတော့ကားပေါ်တက်ပြီးမောင်းထွက်လာခဲ့တယ်။သူအခုသွားမှာကမိတ်ကပ်အလားပြင်ဖန်ဒီရှင်လောကရဲ့ဆရာတစုဖြစ်တဲ့မာဟီတန်ရဲ့အလားပြင်ဆိုင်ကိုဖြစ်တယ်။အဲဒီမှာသူ့ရဲ့တငယ်ချင်းမော်ဒယ်မင်းသမီးပေါင်းစချွေချူးတန်တာကမိတ်ကပ်ပြင်နေတာဖြစ်တယ်။သူစင်ကာပူမသွားခင်ကတည်းကရွှေချူးကမာဟီတန်စီမှာပဲပြင်နေချဖြစ်တာကြောင့်ရွှေချူးကိုကူညီပေးရင်းနဲ့သူပါမာဟီတန်နဲ့ရှင်နေပါရယ်။ရွှေချူးကိုကူညီပေးရင်းနဲ့သူပါမာဟီတန်နဲ့ရှင်နေပါရယ်။သူကမာဟီတန်ရဲ့အလားပြင်ဆိုင်ရှိကိုရောက်တဲ့အခါကားကိုရပ်ပြီးတော့ပီဇာနှစ်ဘူးကိုဆွဲပြီးဆိုင်ထဲကိုဝင်လာခဲ့တယ်။ဆိုင်ထဲကိုသူဝင်လာတာမျက်နှာနဲ့မျက်နှာတိမိမရှာလေးတွေကတဟဟိုင်းနဲ့နှုတ်ဆက်ကြတယ်။သူကပီဇာနှစ်ဘူးကိုစပွဲပေါ်မှာချလိုက်တာနဲ့မိမရှာတယောက်က Hey you မတွေ့ရတာကြာပြီနော်လို့သူ့လက်ဖဝါကိုဖြောင်းနှင်းလာရိုက်တယ်။သူလည်းအားကြမခံပဲအေးကောင်မရဲ့မတွေ့ရတာကြာလို့လားမသိဘူး။ညီကလည်းဝါလာရယ်နော်။ဟွန်းလူပါးတွေလေ။ဟွန်းလူဆိုးနော်။အချောက်ကသူ့ပခုံးတစ်ဖက်ကိုပြတ်တိုက်သွားတယ်။သူကတော့အဲ့ဒီလိုပဲရောက်တဲ့နေရာမှာပွဲစီအောင်နေတတ်တယ်။နဂဝါမှာပျော်တတ်သူအစားနောက်တန်သူမို့အချောက်တော်ရဲ့ရောက်သွားတဲ့အခါမှာတော့သူပါအချောက်ပုံစံအတိုင်းဖြစ်သွားတယ်။အချောက်တည်းရဲ့ဟန်ပန်စတိုင်အတိုင်းသူတို့ပြန်နောက်ရတာကိုသူ့အတွက်ပျော်ရွှင်စရာတစ်ခုဖြစ်တယ်။အချောက်တည်းကလည်းသူအဲ့ဒီလိုလုပ်ပြရင်အင်မတန်ပျော်လေးရှိတယ်။
ရွှေချူးမဟောအထဲမှာလေအမေမိတ်ကလိန်ပေးနေရဝင်သွားလိုက်โอเคโอเคသူကလက်အသာပြပြီးတော့ slide door ကိုတွန်းပြီးဝင်လာခဲ့တယ်။အတွင်းခန်းထဲမှာကမာဂျီတန်းကရွှေချူးကိုမိတ်ကလိန်ပေးနေတယ်။သူကလက်တစ်ဖက်ကိုအသာထောင်ပြီးတော့ Hey အသေးတုံးကြီးတွေနေကောင်းနေနော်ကောင်းပါကောင်းပါအမေဒီဇိုင်းအစ်စ်နဲ့ကဖိုးချစ်ပါလားကိအစ်စ်နဲ့လမ်းလာရည်လားငါသားလေးရဲ့လမ်းဆိုနန်းတာပဲလေမာရီတန်ရဲ့ကဲမာရီတန်နဲ့ရွှေချူးမတို့အတွက်ကျွန်တော်မျိုးပီဇာလုပ်လာပါတယ်ခင်ဗျာဟဲပီဇာနင်ကိုယ်တိုင်လုပ်တာလားအစားတရေမှရွှေချူးကဝမ်းသာအားရထပ်ဩတယ်သူကဆိုဖာတစ်ခုမှဝင်ထိုင်လိုက်ရင်းနဲ့ဒါပေါ့ငါလက်ရဘလောက်ကောင်းတယ်ဆိုတာမြည်ကြည့်လိုက်စမ်းဟိအတော်ပဲဗိုက်စာနေရနဲ့အမေချူကိုနှက်ခမ်းနေမစိုးပေးသေးနဲ့အောင်တော့ချူတူးလိုက်ရပီဇာကိုစားအောင်မယ်မြီးပါတော့မြီးပါစားပါဟဲ့ပီဇာယူခဲ့ကြပါအောင်ဟဲ့မာဂျီတန်းကအော်လိုက်တဲ့အခါကာမလီတယောက်ကပီဇာတွေကိုလှည့်ဖြတ်ပြီးတော့ပကံများနဲ့ထည့်ပြီးယူလာတယ်မာဂျီတန်းရောရွှေချူရောကပီဇာကိုတကိုက်စီမြည်ဆန်းပြီးတဲ့အခါမှာတော့ဝမ်းသာအားရနဲ့ထားအောင်ကြပါရယ်ဟဲ့ခေါင်းလိုက်တာနင်ပီဇာကော်နာကတော့ဝဲလာတာမဟုတ်ပါဘူးနော်ဟွန်းထင်ရတယ်သူပြောင်းအောင်များလညို့မေးစီမှာထောက်ပြီးတော့ကနွဲကလေးရလှုပ်ပြတဲ့သူ့ပုံစံကိုရွှေချူကပီဇာပလုတ်ပလောင်းနဲ့တဟားအော်ရည်တယ်။မာဂျီတန်ကတော့အင်ဂျီရှင်တို့ရဲ့ထုံးစံအတိုင်းပီဇာကိုမခုတ်တရွတ်စားပြီးတော့ခက်ပြုံးပြုံးနဲ့သူ့အမေမေးခဲ့ဖို့တဲ့အတိုင်းမေးတယ်။နင်စင်ကာပူမှာတက်ခဲ့တာဟိုတယ်မန်နေဂျမန့်လားကုကင်းသင်တန်းလားဟဲ့ဟိုတယ်စီမံခန့်ခွဲမှုပညာပါဗျာမယုံဘူးလားအိမ်မှာလဲမွေးသမီးခင်ကျေးဇူးရှင်ကမင်းနေလို့စာတီဖိကိတ်ထုတ်ပြပေးပြီဒါပေမဲ့ကျွန်တော်တို့တင်ရတဲ့ course တွေမှာမုန်းလောက်တာတွေလည်းပါတယ်ဗျတင်တော့တင်ရတယ်အကြီးကျယ်တော့မဟုတ်ဘူးလေကျွန်တော်ကအစားအသောက်ဝါသနာပါတော့ကိုယ့်ဟာကိုသွားတင်ထားတာကောင်းလိုက်တာပီဇာကော်နာထက်တောင်ကောင်းသေးရဲ့ဟဲ့နောက်ထပ်နင်ဘာတွေလုပ်တတ်သေးလဲလုပ်တတ်ပါတယ်တော်တော်များများပေါ့စားချင်တာကိုပြောကြည့်လေလုပ်တယ်ရင်လုပ်ကြည့်မယ်ဟိုဟာလေစပါဂက်တီရောရလားအိုးမိုင်းနာကိစ်ပဲအမလေးဟဲ့နင်တို့အစားတော့ကြောင်ပြောကြမှာလားမိတ်ကဲပြင်ကြမှာလားကဲကဲဟိုမမလေးစားလို့ဝရနှခန်းနေဆိုတော့မယ်လာလာခဏလေးပါမေးရဒီမှာတစုံလောက်ပဲရွှေချူကတန်ရုံးစင်မပြတ်စွာပီဇာဆက်စားနေတော့မှာပဲသူကမိုင်းတန်ရဲ့ဝတ်စုံလေးကိုရှောက်ဖွားတယ်ဝတ်စုံကလှတာမို့သူသဘောကျနေတယ်မိုင်းတန်ကျွန်တော်ဒီဝတ်စုံဝတ်ကြည့်အောင်မယ်ဟဲ့ဘာလို့အောင်မလဲဒီအယူလေးနဲ့တော့ခက်တာပဲနော်ခဏလေးပါပြီးရင်မာဟီတန်းတို့ဖြူဖြူကြော်သိမ့်တဲ့ချင်းနဲ့ကပြမယ်လေဗျာမကောင်းလားမာဟီတန်းတောင်ဘာမှမပြောရသေးပါရွှေချူကဝမ်းသာအားရနဲ့ထားအော်တယ်ဟုတ်တယ်ဟုတ်တယ်ကောင်းတယ်နန္ဒာဝက်ပြဝက်ပြပြီးရင်ရှက်ကီယာတချင်းနဲ့လည်းကပြရမယ်ဒီလိုလေးတင်းလေးလုပ်ပြီးတော့တွန့်ပြနော်ချားလာတွန့်ပြအောင်ငါတို့ရွှေချူဆိုတဲ့မနိုင်စိန်မလေးကထိုင်ရာကနေတောင်ထားပြီးတော့တင်သားတွေလှုပ်ဝိုင်းပြီးကပြလိုက်သေးတယ်။သူကမာဂျီတန်းကိုမျက်စိတစ်ချက်မိတ်ပြပြီးတော့မာဂျီတန်းရဲ့ညနေခင်းဝတ်စုံကြီးကိုဆွဲချလာပြီးတဲ့နောက်အခန်းလွတ်တစ်ခုထဲမှာဝင်ပြီးတော့အဝတ်စားလဲလိုက်တယ်။သူ့ကိုယ်သူမှန်ထဲမှာကြည့်ပြီးတော့သဘောကျနေမိတယ်။ဖြစ်နိုင်ရင်ဒီဝတ်စုံကြီးနဲ့မိတ်ကက်တီရောရောင်စုံပြင်ပြီးတော့သူ့အမေကိုတောင်စားနောက်ချင်သေးတယ်။သူ့အမေကသမီးမိန်းကလေးအင်မတန်လိုချင်သူဖြစ်တယ်။ဒါပေမဲ့သူတယောက်တောင်ခဲရခဲစစ်မွေးထားရတာဖြစ်လေရာသမီးမိန်းကလေးကိုတော့ချွေးမပဲမျောလင်းစရာရှိတော့တာဖြစ်တယ်။ဒါကြောင့်သူ့ကိုဆိုရင်မိမိကမိမယူဖို့လဲအင်မတန်တိုက်တွန်းနေ။ဒါပေမဲ့လည်းသူ့မှာကရေးစားတယောက်တောင်မမေရမရှိပါ။သူကလည်းအဲ့ရမျိုးတွေသိစိတ်မဝင်စား။သူ့ဟာသူပဲလူတွေကိုနောက်ဟဲပြောင်းဟဲနဲ့ပျပျော်နေဖို့သာအာသင်သူဖြစ်တယ်။သူကပိုးသားကောင်ဝင်ရှိကြီးကိုဝေ့ပြီးတာနဲ့အခန်းထဲကနေဝုန်းကနေထွက်လာပြီးတော့အချောက်ဆိုင်နဲ့ဟေးလို့ခဏနဲ့လေးခေါ်မိတယ်။အဲဒီမှာပဲမာဟီတန်းတို့နဲ့အတူဆိုဖာပေါ်မှာထိုင်နေတဲ့မိန်းကလေးတစ်ယောက်ကသူ့ကိုဖြတ်ခနဲမော့ကြည့်ရနဲ့စုံနေ။ဘလောက်မှမကြလိုက်ပါ။သူနဲ့အဲ့ဒီမိန်းကလေးတို့မျက်လုံးချင်းစုံတဲ့အချိန်မှာ20စက္ကန့်လောက်ပဲရှိမြဲထနေ။အဲ့ဒီ20စက္ကန့်အတွင်းမှာပဲသူဘာဖြစ်သွားသလဲမသိပါ။လွတ်သွားသလိုခံစားရပြီးတဲ့နောက်သူ့ကိုယ်သူတောင်မိတ်တလို့ဖြစ်သွားတယ်။ရွှေချူရဲ့အတန်ကိုကြားတော့မှပဲသတိပြန်ဝင်လာတာဖြစ်တယ်။ဟေးမိုက်တယ်မိုက်တယ်။နင်ကပြတော့လေ။သူမမသိတဲ့မိန်းကလေးတယောက်ကိုရှေ့မှာငုတ်တို့ချထားပြီးတော့အာရပါရကပြရတဲ့အထီတော့မပေါ်ရသေးပါပြီးတော့ဒီဝတ်စုံကြီးကိုဝတ်ထားပြီးတော့မှလည်းယောက်ျားလေးတယောက်လိုတော့မပြောချင်တော့ပါတကယ်တော့မာဂျီတန်းရဲ့တည်တဲ့အခန်းလေးကိုတော်တန်ယုံဧည့်သည်ဝင်ရတာမဟုတ်ပါဒီမိန်းကလေးကလည်းမာဂျီတန်းရဲ့ VIP တယောက်ဖြစ်ပုံရပါတယ်ဒါကြောင့်ခဏနဲ့လေးပဲသူကပြန်ပြောလိုက်တယ်နေပါဦးဟဲ့ဘလို့ဖြစ်နေရလဲတကယ်တည်းဒီမှာဧည့်သည်နဲ့နေနေရအောင်သူကပြောရင်မှသူမကိုတစ်ချက်ထက်ကြည့်မိရင်သူမကလည်းသူ့ကိုကြည့်နေကြတာကြောင့်ဒုတိယအချိန်မြောက်အကြည့်တို့ထက်ဆုံသွားပြန်နေဖြူပွေးနုဖက်ပြီးတော့အစံတန်းတစ်မျိုးထွက်နေတဲ့ရုပ်ရည်နဲ့မိန်းကလေးကမျက်နှာကြုံကတော့ခက်တင်တင်နဲ့ရဖြစ်တယ်။ဒါပေမဲ့ဘာလို့မှန်းတော့မသိအဲ့ဒီခက်တင်တင်ပုံစံကသူမရဲ့ style တစ်ခုလိုဖြစ်နေတာကသူကတော့မြင်မြင်ချင်းပဲသဘောချသွားတယ်။ဟွန်းဒီဟာရှူတင်သွားရမယ်ဟာတော်ပြီတော်ပြီနင့်ကိုစိတ်ကောက်သွားပြီမခေါ်တော့ဘူး။
Connect, connect. She too, say Gautin has some be or tea some be Tadore Kama, Duale Azama Kame, tea some Yalide, at the Arab Moon and Neva. She too Tadoro Mabe, Duga, Maji Danya Ede Mingaligo, Gangang Shoes are Quint Charlie Day, Dumaga, Tati Lili, Puto Lizarago, Tila Lili Pierde, Imadan La Pare, Joyang Galago, Zabima Siso Tabio, a tete cotare, stress of in Pyongyang Sisanita, his strangaro, a pipios Yataguma Mashiba. ดับซิงวิบงซาบงจารอยอเอญีกะเพดาซันซันงวยองเล่พองดีไซน์ဖြစ်ပြီးတော့คลาสสิกซันซันဖြစ်ပါတယ်ဘာမရပုံကြပြီးတော့ပြောအင်းနေတဲ့လေးနေသားမိမဝစ်စတိုင်ပဲအနက်ကလေးဖြစ်တယ်သူမကသူ့ကိုမကြည့်တော့ပဲမာကြည့်တန်ဘက်ကိုပဲအာယုံဆိုင်ပြီးတော့အဲ့ဒါဆိုရင်လာမယ့်ဆန်ဒေးဆိုအဆင်ပြေနိုင်နေပေါ့နော်အင်းမနေ့ကိုနိုင်လောက်ပေါ့ပြီးပါတယ်အဲ့ဒီရှိမှာတို့သမီးကိုပြင်ရမှာမို့လေ ဟုတ်အဲ့ဒါဆိုမောင်နီမဖုန်းထက်ဆက်လိုက်မယ်ဟိုဘက်ကတော့ဒိတ်ကကွန်ဖာမ်ဖြစ်ပြီလို့ပြောလိုက်တော့မယ်နော်အေးအေးသမီးအိုကေမှာပါမိုင်တန်လည်းဖုန်းဆက်ပါမယ်ဟုတ်ဒါဆိုမောင်ခွင့်ပြုပါအောင်ကိစ္စလေးရှိသေးလို့ဟုတ်ပြီသမီးထက်တွေ့မယ်နော်ဒီမှာကအပြုံးတစ်ခုနဲ့နှုတ်ဆက်ပြီးတော့မတက်ထားရတဲ့အဲ့ဒီအပြုံးမှာသူ့ရင်ထဲကတစုံတရာကိုချိတ်ပါသွားတယ်လို့ထင်မိတယ်သူမထွက်
ြည့်ရင်ပြောပါအမကြီးတန်းရဲ့ကျွန်တော်ကြိုက်လို့ပါဟဲ့ဘလို့ဖြစ်ရတာလဲချက်ချင်းပဲပေါ့ချက်ချင်းကြီးတွေ့ရတယ်ကြိုက်သွားတာကိုဒီဇိုင်းကတော့လန်ထွက်နေရပဲနော်စင်ကာပူမှာတောင်ဒါမျိုးမတွေ့ခဲ့ဘူးပြောပါသူဘသူလဲဘယ်ရလဲမကြီးတန်းနဲ့ရောတော်တော်ရင်းနေလားသူရဲ့ဒရဇက်မိကုံလေးကိုမာဟီတန်ကမျက်စောင်းတစ်ချက်ထိုးကြည့်ပြီးတော့မှသူ့နာမည်ကမောင်တတာတဲ့မောင်တတာသူကတိုးတိုးလေးရေရွမိတယ်မောင်တတာတဲ့ဘလို့နာမည်မျိုးလေးပါလဲသူကဖက်ရှင်ဒီဇိုင်နာပေါ့ပြီးတော့ကိုပိုင်အမတ်ဒီဇိုင်းနဲ့မိန်းကလေးဝတ်အင်ကြီးလည်းထုတ်တယ်နောက်ပြီးတော့အထည်ကျုပ်စက်ရုံလည်းလုပ်တယ်အခုလာတာသူ့ဒီဇိုင်းတွေကိုမော်ဒယ်တယောက်ကိုဆင်ပေးပြီးတော့မဂ္ဂဇင်းကဗာရိုက်မအောင်ငါမိတ်ကလေးပေးရမှာသူနဲ့ငါအတိအတနှစ်ကျော်လောက်ပဲရှိသေးတယ်။ရင်းတော့ရင်းနေပါတယ်။ तू ဟာစိတ်ရင်းကောင်းပေမဲ့စကားပြောရတော့ပြက်တယ်လေ။နောက်စိတ်တို့စိတ်ဆက်တယ်။ပြောရရင်တော့ဒီကောင်မလေးက broken family ကလာတဲ့ကောင်မလေးဆိုတော့နည်းနည်းစိတ်တန်ရာရတဲ့ကောင်မလေးပေါ့။ဟာမပူနဲ့မပူနဲ့အဲ့ဒါကိုကျွန်တော်ကုပေးမယ်။ကိုရဲ့အချက်နဲ့အရာရာကိုအကောင်းတိုင်းဖြစ်စေရမယ်။သူရဲ့ပြောင်းဆက်ဆက်ပုံစံကိုမိုင်းတန်းကမျက်စောင်းတစ်ချက်ထိုးတယ်။ပြီးတော့မှတနာတလူပုံစံနဲ့တစ်ချက်စိုက်ကြည့်ပြီးတော့နင်နောက်ကျသွားပြီကောင်လေးရဲ့ကြာသူ့မှာရေးစားရှိလို့လားရေးစားရှိရတဲ့ဆိုးတယ်ဟမ်ဒါဆိုယောက်ျားရှိရလားအဲ့လိုလည်းမဟုတ်ဘူးဟာဘာလဲဗျာမိုင်းတန်ကလာစားနေပြန်ပြီစားနေတာမဟုတ်ဘူး तू ကယောက်ျားဆိုလို့ရှိရင်ကြည့်ရတာမဟုတ်ဘူးဟဲ့ယောက်ျားတွေကိုစိတ်နာနေရအမုန်းကြီးမုန်းနေရဒါကြောင့်နင်သူ့အနာကိုတွားကတ်တာနဲ့ तू ကဖြဲမှာပဲဟာအဲ့လောက်တောင်လားအဲ့လောက်တောင်ဖြစ်ရအောင် तू ကဘာတွေကိုစိတ်နာနေရတာလဲသူ့မှာအရင်တော့ရေးစားတယောက်ရှိခဲ့တဲ့အဲ့ဒီရေစာကသူနဲ့ယူကနေစိတ်ဆက်ပြီးတော့မှတခြားမိန်းကလေးတယောက်နဲ့ခိုးပြေးသွားရယ်လေ။ကျွန်တော်ယူရင်အဲ့လိုမျိုးဖြစ်မှာမဟုတ်ဘူး။စိတ်မကောင်းလိုက်တာ။နင်ဘလို့ရှင်းတော့တွေလျှောက်ပြောမနေနဲ့။ तू ကယောက်ျားဆိုရင်အတေလဲမုန်းတာနော်။အဲ့ဒီတယောက်နဲ့လက်ထပ်ဖို့ပြတ်သွားပြီးရနောက်မှာသူ့ကို try နဲ့လူတွေလာတောင်းတဲ့လူတွေအများကြီးပဲရှိရယ်။ဒါပေမဲ့ခါခါတီးတီးကိုညင်းလွတ်တာ။ပြင်းပြင်းထန်ထန်လဲတုံ့ပြန်တာ။ယောက်ျားဆိုအတန်အောင်မကြားချင်တော့လောက်အောင်ကိုစိတ်နာတာ။ तू ကဘလောက်တောင်များစိတ်နာတယ်လဲဆိုရင်လေ။ယောက်ျားရင်နဲ့ပတ်သက်ရမှာဆိုလို့သတို့သမီးဝတ်စုံတော့မချုပ်ဘူးတဲ့လေသတို့သမီးတွေလာလို့ရှင်သတို့သားတွေပါပါလာမှာဆိုလို့တဲ့ချားတာတော့အားတက်ပွဲပဲဒါပေမဲ့လူကြံရင်ပကံတောင်ဇွန်းဖြစ်ပါတယ်မာဟီတန်ရဲ့နှော့သူကခန်းနဲ့လေးပြောပြီးတော့မာဟီတန်ကိုပြတ်တိုက်လိုက်တဲ့အခါမှာမာဟီတန်ကတော့မဲရွယ်ပြတယ်မပြောတတ်တော့ဘူးတော့ရေရှင်ကလည်းတသက်လုံးငပေါလှုပ်လာပြီးတော့မှအခုမှဘာဖြစ်ရတာလဲမနိုင်ဘူးတကယ်ပဲဩငပေါမှလည်းချက်တက်တဲ့နှလုံးသားရှိရလေဗျာဘာပဲဖြစ်ဖြစ်ဗျာကျွန်တော်တို့သူ့ကိုအရန်စိတ်ဝင်စားသွားပြီ1 2 3 go ချက်သွားပြီရေလေအောင်ရှင်းရှင်းပြောမယ် wall i need 1 2 3 ရေရွယ်လိုက်ပြီအိုးအောင်မင်းအောင်ပေါင်းပါမယ်ရေလျှောက်ခီသူကထိုင်နေရာကနေထားပြီးတော့စိတ်ပါလာတာကြောင့်အယိုးရဲ့တခြင်းကိုဆိုပြီးတော့တေးတရုပ်ဖော်နဲ့ကလိုက်တယ်။ဒါအပင်မာကြီးတန်းကသဘောကျ၍အီမဆုံးမှဒါပေမဲ့မာကြီးတန်းရှိတာကခွက်ထိုးခွက်လန်မဟုတ်ပါ။အင်ဒရီရှင်ဒီဇိုင်းမဟာဆန်စွာမခုတရုပ်ရှိတာမို့အဲ့ဒါကိုပဲသူကပြန်သဘောကျပြီးတော့တဟဟရှိရတယ်။ဘလို့ပဲဖြစ်ဖြစ်သူ့မျက်လုံးထဲမှာတော့မောင်းဘတ်ဂျာကထွက်ခွာမသွားတော့ပါ။မောင်းတတားလို့အစားထင်ထားပေမဲ့နာမည်ကိုတေချာမေးကြည့်လိုက်တဲ့အခါမှာတော့မောင်းဘတ်တာဆိုတာကိုထပ်ပြီးတော့သိရတာဖြစ်တယ်။မောင်းဘတ်တာကတစ်ချိန်တည်းနဲ့သူ့ရင်ထဲကိုခက်ပြင်းပြင်းဝင်ဆောက်သွားတယ်လို့ထင်ပါတယ်။
မောင်ကတန်ရှင်းကိုရောက်တာနဲ့ကားကိုရက်ပြီးတော့ဟိုဒီလိုက်ပေမဲ့တော်တော်ကြာအောင်တကားဖွင့်ပေးမယ်လို့ကပေါ်မလာသေးပါ။နောက်ဆုံးတီလိုမကတီရောမှာပဲအန်တီလေးကိုကမန်ကတန်ပြေးထွက်လာတဲ့အနေအထားနဲ့တွေ့လိုက်ရတယ်။ခရိုင်လာဖွင့်ပေးနေကြမတ်တုံမဟုတ်တာကြောင့်မောင်ကစိတ်ထဲထင်ကနေဖြစ်သွားပြီးတော့ဘာမှတော့မမေ့တော့ဘဲနဲ့ကားကိုခြံထဲဥဒါမောင်းဝင်ပြီးတော့ကားကိုရောင်းထဲမှာတခါရဲထို
Nalong yoga de antiliga, lowly lolene shalarago, same she's on it, sauna yadi de, Pioyeno, manga, Beniama, say she de do mahoba, take an ezo in situ de bio, doda totagale, jen pitazo, antilimale, mauna niara, she and yeto niarazo, donalong yoga down posula la lama pio de bao. Matoo antili. Mawa, yamang jojone mirago, antilia, let it set gab ya bio. เอเนวินมาอ๋อมองเยทายพี่มาเอซิซิပြောจ๋าป้อมาวอ่ะแท้ไม่ပြောတော့เวเอเนวินลาပြီးတော့ทมิซาแกเนี่ยတောင်းလျှောက်ဆက်ဝင်လာကရေကက်တတာတွေကရေတဘူးကိုထုတ်ယူပြီးတော့ရေတခွက်နှဲတောက်လိုက်တယ်နောက်မှာတော့လိုက်လာတဲ့အန်တီလေးကကလက်ထိုင်တစ်လုံးမှဝင်ထိုင်ပြီးတော့စကားစပြောတယ်မတ်တုတ်ကပွဲစားလာပြန်ခေါ်လို့ပါသွားပြီးမောင်ရဲ့ဘာရဲ့ပွဲစားလာပြန်ခေါ်သွားတယ်ဟုတ်လားသူကဘာကိစ္စနဲ့ခေါ်သွားတာ
ပြီးတော့ပွဲစားတော်စိန်များတင်ကိုလာပြောတာနဲ့တော်စိန်များတင်ကလာခေါ်ပြီးတာမောင်တိရဲ့အတိုင်းမဲ့အခုတလောမတုတ်ကလည်းအလုံးလုံးတာစိတ်နဲ့ကိုယ်နဲ့မကပ်ဘူးလေသူ့ယောက်ျားစီပဲပြန်သွားစင်နေရနေမှာပေါ့အဲ့ဒါကြောင့်ဘာရဲ့ဘာရဲ့နေပါဦးမတုတ်ကအပြုတ်ကြီးဆိုအခုဘယ်ရောက်ကြပေါ့လာရလဲဟာဘာလဲဟွန်းအဲ့ဒါပွဲစားမနဲ့မတုတ်နဲ့ပေါင်းလိုက်ထားကြတာပေါ့ မောင်ကဇပွဲနဲ့လက်တီကိုထုလိုက်တဲ့အခါမှာတော့တုံးဆိုတဲ့အတန်ထွက်လာတယ်။အဲ့ဒီအတန်ကြောင့်အန်တီလေးကအမလီအော်ပြီးတော့လမ်းပြန့်သွားရတယ်။ဒါသက်သက်လူလေလို့တာဒီလိုဝင်ကျင်တိုင်းဝင်ထွက်ကျင်တိုင်းထွက်လို့ရမလဲလား။သူတို့ကပတ်စံနေကြုတ်ထုတ်ထားတာလေအန်တီလေးရဲ့။အခုမတုတ်စီမှာလကနလဆာကြိုးပေးထားတာမလား။အဲ့ဒါကိုအန်တီလေးကဘာဖြစ်လို့ပွဲစားနဲ့ပြန်ထည့်ပေးလိုက်ရတာလဲ။မောင်ရဲ့ခ
ตัวไม่มาไม่ขอไปยังที่เองเลยสารจังไปอยู่ไล่ลาเลยไหมเด็กมาเลยเอ็มมาเดียวเท่านี้เราเจ้าดาวโบเฮกูดาวเพื่อนสามานเองมาดูกูเจ้าหนีมีอะมาตีเหตุใจไหมที่เกิดมาไม่สวยตั้งเงี้ยเนี่ยสายยงฮาร์ดมามาหูด่าเพื่อนสามเองมาหูด่ามาอันที่รู้ตั้งแต่ตอนรู้ยาราเวอะไรจ้ะมีเมียตัวน้าอีพีโอสูบอยู่เทปไปเลยจ้ะ เพื่อนสาวเราเจ้าเนี่ยเนี่ยน้าเธอกำลังเดียวเทปบุบไปไม่พอตัวเราเป็นมังเอ๋อันดีเลยอะตัวว่าตีอาจารย์ลีแต่เอเอลีเนี่ยจะลงสีช่วยไปไหมมังการ์โรสั่งตัวอ่อนตัวได้ช่วยไปพี่เด้ใจมังการ์เลยอันดีเลยรู้เว้นลงโยกันชาร์โรไหมแล้วก็อันดีเพื่อนสาวสูบยาดีอะเปล่าเลยอันดีใจจีเบ้ที่เราเว็บเปล่าตัวมาบ่มันละร้อนเลยที่เราหน้ากูไปดูว่าอายาไลนี่ไหนมาไม่รู้เลยฮึอันเราเทมาเลยช่วยมาเปล่าเอ็งยังรู้แต่ไม่ยังเอเอลีเนี่ยต้อง
Nivasi and delay, Dovabi, thousands of them, she do wow. Silly, Arab, little summer, oh. Ma and delio, Emma, the yard, Tagara, same as Hawa, oh. Ditana, Ama, and delete yard, a blue ten yakemale. My people, Nepia, Mount Jodoy, and delio called on my pime. Ela lem hope bow, ma ye. Tender go, dog her tie, long don't marry. And delio let they be your same of one, eh. Purabo and delay, eh. Pizio, ma, did you wine out, she a case out. Ain't bought the yard on me, Lure. Home, my soap below the alley. Now the yoga, the gay old lapo bam lamatu. The gay old sicko, my eh. Mawa, Tamins the webo, let out be all, save your letter in your mire. Boama, Bazang may assemble the moon in it, said I may point in Yavale. The Cadiama, Kayagan Shinet, Josa Atomone, assemble the Muriale, Tayat Zazamatari. Mount Pippi name Mega, Mount Shedanima, Guedwaza be all. Pippia now in dinner, Nangan's out to a dory. Pippia Satin be all, in our hip hop yanap, Tedaz out, by Simu Aloni Bao, Mimio, Rebiari. Mano to a teeny Mapia Keva, Mimia, Tuma Uzi Nanet, so long and ago, a pier yon tabi all. A tezon sayongo, Uzi lo gangere. Tabime, Mount Boya be, design at the Nataniro Mabe, Mimiga, Nalong to his opia be all, so pan to Agelia, Mount and Dilina Uda Zanye Kere.
အန်ဒီလီဆိုတာကလည်းမွေးရပါနှလုံးရောဂါနဲ့မို့အိမ်အောင်ပြုလို့လည်းမရအလုပ်လည်းတိတ်ပင်ပင်မမှန်လို့လို့မရပါဒါကြောင့်အားလုံးသောတာဝန်တွေကမောင်ကောင်းပေါ်မှာကြီးပဲဖြစ်တယ်ဒီတာဝန်တွေကိုစိန်ခေါ်မှုတစ်ခုအဖြစ်သတ်မှတ်ပြီးတော့မောင်ကအားကျိုးမှန်တဲ့ထမ်းဆောင်နေဒီအတွက်မောင်တို့မှာပတ်စံဆိုတာထားစရာနေရာမရှိဒါပေမဲ့ဆွေမျိုးရဲ့ကောင်းခြင်းနဲ့မပြည့်စုံရှာလို့တော့အရေးကြုံရင်ဆောင်ရှောက်မဲ့သူကမရှိပါပတ်စံနေချမ်းသာပေမဲ့အိမ်ဟင်းအိမ်ထမင်းကောင်းကောင်းမစားရပါပြောရရင်စိတ်မကြပါတတိစာတာမပါဘူးလို့ပြောရမှာဖြစ်တယ်ရုံးအလုံးနဲ့တခြားအလုပ်ကိစ္စတွေမှာဝန်ထမ်းကိစ္စတွေမှာအဆင်ပြေပေမဲ့အိမ်ပေါ်ကိစ္စမှာတော့ဘလို့မှအဆင်မပြေမမေလက်ထက်တုန်းကအပြိုကြီးရလဲခြံစောက်ကားဒရိုက်ဘာနဲ့အိမ်အောင်ကြပြီးတော့နှစ်ယောက်စလုံးအလုပ်ထွက်သွားကြတာမို့လူယုံလူရင်းတွေဆုံရှုံသွားပြီလို့ပြောလို့ရတယ်။အဲဒီနောက်ရောက်လာတာတွေကတယောက်မှအချုံမပြေပါ။ကိုရီကမိမသားနှစ်ဦးရဲမို့မာလီလဲမထားရဲပါ။အိမ်မော်ရီလဲပွဲစားနဲ့ပေါင်းပြီးတော့အိမ်ရှင်ကိုနှိပ်စက်ကြလေတဲ့အခါမောင်ကအခုလောလောဆယ်မှာတော့တကူးရှင်တယောက်ကသာကိုယ့်ကိုဘာဆူတောင်းမလဲမေးလာမယ်ဆိုရင်တော့သက်စာရှိပြီးတော့ကျိုးနော်နဲ့အချက်ပြုတ်အင်မတန်ကောင်းတဲ့အိမ်ပေါ်တယောက်လောက်သာလိုချင်ပါတယ်လို့တောင်းမိမှအမှန်ပဲဖြစ်တော့တယ်။မနေ့ပြန်တော့အန်တီလေးရုံမလိုက်တော့ပါဘူးမောင်ရဲ့အိမ်မှာပဲတကားတွေတေချာပိတ်ပြီးတော့နေခဲ့ပါမယ်နော်အန်တီလေးကတောင်းတမမှန်လေးပြောလာတဲ့အခါမောင်ကတပြင်းတစ်ချက်ရှိုင်းမိတယ်မောင်ရဲ့ဒီဇိုင်နာရုံကန်းနဲ့ဖက်ရှင်ဆိုင်ကမျိုးရဲမှတည်ရှိတာမို့လူဝင်လူထွက်များတာကြောင့်အေးအေးဆေးဆေးနေလို့တဲ့အန်တီလေးကရုံကန်းကိုလည်းမလိုက်လို့ပါဒါကြောင့်လဲမောင်ကနားလဲပါတယ်မောင်တဘောမောင်ဆန္ဒအရဆိုရင်တော့ဝင်းတမီယာတွေကဒီအိမ်နဲ့ဒီချမ်းမှာမနေလို့တော့ပါလူနှစ်ယောက်နဲ့ခြံကအကျေလုံးနဲ့လို့ထင်မိတယ်။ဒါပေမဲ့အန်တီလေးကခြံနဲ့ပဲလွတ်လွတ်လပ်လပ်နေချင်တယ်။မြက်ခင်းပေါ်လမ်းလျှောက်ရတာတစ်ပင်ပန်းပင်နေနေရတာသူ့အတွက်ကျမ်းမာရေးပိုကောင်းစေတယ်လို့ယူဆတာကြောင့်မောင်ကအကွန်တိုတကန်းဝယ်ဖို့အစီအစဉ်ကိုဖျက်လိုက်ရတယ်။အန်တီလေးအဆင်ပြေတယ်ဆိုရင်လည်းသဘောပါပဲ။မောင်လည်းနီးစက်ရအောင်အိမ်ပေါ်လေးပါလေးရလို့ရညာအကူအညီတောင်းအောင်ပါ။စိန်များတင်ရန်လက်ထွက်တရားမဟမ်းပါဘူး။ကဲကဲမောင်ရေသွားချိုးအောင်မယ်ညစာဘာရှိလဲ။ဘာမှမရှိဘူးလေ။ဒါဆိုလည်းအပြင်းမဲ့ထွက်စားကြတာပေါ့။မောင်ကစိတ်ပြက်လက်ပြက်နဲ့ပြန်ပြောပြီးတော့ထိုင်ရာကထပြီးအိမ်အပေါ်ဓာတ်ကိုခက်ဖြည်းဖြည်းပဲတက်လာခဲ့ပါတယ်။မောင်ရဲ့အိမ်ပေါ်ပြဿနာကအဆင်မပြေသေးပါ။ပွဲစားကအိမ်ပေါ်လာပို့တယ်။အိမ်မူကိစ္စတွေလုပ်တာတော့အာမန်ပဲဖြစ်ပေမဲ့ထမင်းဟင်းချက်တာကတော့ခြာတူးလန့်ညံ့နေဘလို့မှစားမဖြစ်ပါ။နှလုံးရောဂါသမားစားမဲ့ဟင်းတွေကအယောင်စီရဲပထောင်ထပြီးတော့ဟင်းသားရငန့်နေတယ်။ပြောရင်လည်းမကြိုက်နှက်ခဲကိုတထောင်လောက်ထော်ထားတာတို့အိုးခွက်ပကံလေးကိုစောင်းအောင်ချတာတွေလုပ်တတ်တယ်။ဒါမျိုးအသီးမခံနိုင်တဲ့မောင်နဲ့ပြဿနာတက်ပြီးတော့အဲ့ဒီအိမ်ပေါ်ကိုပွဲစားအလားပြန်ခေါ်သွားတယ်။နောက်တစ်ယောက်ကြပြန်တော့ကျိုးကျိုးနုံနုံရှိတယ်ခိုင်းသမျှလုပ်တယ်။ထမင်းဟင်းချက်တဲ့လက်ရကတော့မကောင်းမောင်ကလည်းမကြိုက်အန်တီလေးကလည်းမကြိုက်ပါဖြစ်နိုင်ရင်မောင်တို့ကအစားကောင်းချိုက်သူတွေပြီးပြီးတန်ရှင်အရသာရှိတဲ့အိမ်ဟင်းအိမ်ထမင်းကောင်းကောင်းကိုသာစားလို့သူတွေဖြစ်ကြတယ်။မမေရှိစဉ်တုန်းကထမင်းချက်ကအင်မတန်တော်တယ်။ရာသီစာဟင်းလျာတွေကိုဖွဲ့ဖွဲ့ရစီစဉ်တက်ပြီးတော့အချိုပွဲရအစခန်းထားတာမို့ဒီလိုထမင်းဝိုင်းနေနဲ့ကြည်ပြင်းကြရတဲ့မောင်အတွက်ကတော့ထမင်းကောင်းဟင်းကောင်းမစားရတဲ့ဒုက္ခဆိုးလာပါတယ်။ရှင်တို့လူတွေကလည်းထမင်းဟင်းကောင်းကောင်းကိုမချက်တတ်ကြဘူးလား။ဒီကလေးမှလည်းကြက်ဥတောင်ဖျောက်ဖျောက်မကြော်တတ်ဘူး။မောင်ရဲ့အဖြစ်တင်စကားကိုပွဲစားမကမဲ့ရွယ်ပြီးတော့ဒီခေတ်ထဲမှာအဲ့လောက်ပဲစုံတော်တဲ့အိမ်ပေါ်မျိုးမရှိတော့ဘူးမိသားစုများတဲ့အိမ်ဆိုအကြီးနဲ့အငယ်နှစ်ယောက်လောက်တော့ထားတာကြီးပဲအကြီးကထမင်းဟင်းချက်အငယ်ကအိမ်ရဲ့ဘာကြီးရလို့ဒီလိုလုပ်ရတာထမင်းဟင်းချက်တဲ့လူကအစစ်မြင့်နေအဝိရှော်ကြမ်းတိုင်မလုပ်ဘူးအမလီကျမတို့အိမ်မှာပြေးကြီးမှကျမနဲ့ကျမအတော်နှစ်ယောက်တည်းရှိတာအိမ်ပေါ်နှစ်ယောက်ကဘာကိစ္စခေါ်ရမှာလဲရှင်တို့ကအဲ့လိုကောင်းတဲ့လူတွေကြတော့တခြားအိမ်ပို့ပြီးတော့သုံးစားမရတဲ့ဟာတွေကြမှာဒီအိမ်ပို့ပေါ့ဟုတ်လားတိတ်ကောင်းတယ်နော်ဟွန်းဒီကောင်မလေးကလည်းလောက်တာပဲမလားဟင်းကောင်ကောင်ချက်တက်ဖို့ကတော့အင်ရှင်တွေကတင်ပေါ့သူတို့ကရွာမှာကောင်ကောင်စားလာခဲ့ရတာမှမဟုတ်တာငပီးပုံနဲ့ချက်မောင်ဟင်းလောက်ပဲကောင်ကောင်ချက်တက်မှာပေါ့အမတို့စားတဲ့အရသာမျိုးရအောင်တော့ကို့ဟာကိုတင်ယူရမှာပဲဟုတ်သားပဲမောင်ရဲ့ဒီကောင်မလေးကလှုပ်ချင်စီလေးရှိတာပဲတော်လာပါပြီအရင်ဟာရီဆိုသူ့လောက်တောင်စေတနာပါတာမဟုတ်ဘူးအန်တီလေးကပါဝင်ပြောတာကြောင့်မောင်ဒီလည်းဘာမှမပြောတာတော့ပါဘွေးစားမကတော့သူ့အကြံစီအောင်သွားတာကြောင့်ဂျင်းနဲ့စော်နဲ့ပြန်သွားတယ်ပွဲစားမပြန်သွားတာနဲ့အန်တီလေးကမောင်ကိုနားချတဲ့မျက်လုံးလေးနဲ့ကြည့်ပြီးတော့အခုမော်ဆန်းလဲတိတ်တော်မဆိုးပါဘူးအန်တီလေးလည်းသင်ပေးပါမယ်အတိကလှုပ်ချင်တဲ့စိတ်ပါပဲဒါတော့ဒါပေါ့အန်တီလေးရဲ့ဒါပေမဲ့ပုံစံကြည့်ရတဲ့ထဲလက်မရှိတာသိတာပါတယ်အဲ့ဒါသူ့ကိုသင်ရင်လည်းအန်တီလေးပဲပင်ပန်းအောင်မယ်မဟုတ်မယ်လကလည်းလိုချင်တဲ့လောက်နှင့်နေအောင်ပေးထားပြီးတော့မှသင်လဲသင်ချင်မနေတော့ပါဘူးအန်တီလေးရဲ့ဩသမီးကလည်းသမီးလိုချင်တဲ့ပြန်လည်နေအောင်ချက်တက်တဲ့လူမျိုးကပွဲစားပြောသလိုရှားသွားပြီကွရှိလည်းပဲငယ်မွေးချံပေါက်တွေမှသာရမှာလေဒေါ်လေးရဲ့စကားကြောင့်မောင်ကနှာခေါင်းရှုံ့ပြနေတော့မှာပဲမောင်ရဲ့ဖုန်းကမြည်တံထွက်ပေါ်လာတာမို့ဖွင့်ကန်လိုက်ပါတယ်ဟယ်လိုမာဟိတန်
အေးသမီးမဂဇင်းအတွက်လေမော်ရယ်ကိုတက်ဖို့ရိုက်ဖို့အဝတ်စားရရောသမီးဆိုင်ရာစပွန်ဆာပေးမလားလို့လေမိကကမာဟိတန်လိမ်မှာမဂဇင်းကဘာအတွက်လေအော်ရပါတယ်လွတ်လိုက်လေအဲ့ဒါရေးမကြည့်ပါဘူးဆိုပါအောင်ဘယ်ရအရေးကြီးနေပြန်လာလေမာဟိတန်ရဲ့အတိအကျနဲ့မှာထမင်းဟင်းကောင်းကောင်းချက်တဲ့သူမရှိဘူးလားယင် မိုင်တန်မိတ်ပေါ်တော့နေစရာတွေမှာမေးကြည့်ပါလားသမီးတကယ်အခက်အခဲဖြစ်နေလို့ပါမိုင်တန်လည်းသမီးတို့အိမ်တွင်ရဲ့အကြောင်းသိပါတယ်အခုရှိတဲ့ကောင်မလေးကလည်းအိမ်တန်ရှင်းနဲ့အဝိရှော်ရာလောက်ပဲရရလေအဲ့ဒါโอเคโอเคမောင်ပြောချင်တာမိုင်တန်သဘောပေါက်ပြီရှာထားပေးမယ်လေထမင်းဟင်းကောင်းကောင်းချက်တဲ့လူကိုလိုချင်တာမလားဟုတ်တယ်ဘာမှပြန်တင်စရာမလိုတဲ့လူပေါ့မောင်လိုချင်တဲ့ပုံစံသိပါပြီအေးပါအေးပါမိ
မားလေမိုင်းတောင်းနှုတ်ဆက်ပြီးတော့ဖုန်းချလိုက်တယ်အရက်ကူပါလူဝိုင်းပါဖြစ်နေရဲ့မောင်အဖြစ်ကိုအန်တီလီရလည်းစာနာနားလဲစွာကြည့်နေရုံမှာအပါပါမမတန်နိုင်ပါအရင်ညနေကအိမ်ဖို့ကောင်းမလေးချက်ထားတဲ့ဟင်းလေးကိုကြည့်ပြီးတော့ညနေစာကိုအထူးတလဲလျှော့စားစရာတောင်မလိုတော့ပါစိတ်ရှုပ်ရှုပ်နဲ့ထမင်းချက်ကောင်ကောင်တယောက်အလိုရှိတယ်လို့သတင်းစာတွေကနေပြီးတော့ထည့်ကြော်ညာရင်ကောင်းမလားလို့တွေးမိတယ
ဒီနေ့ကျွန်တော်တို့ရဲ့အားလုံးပဲမင်္ဂလာပါရှင်။ဒီနေ့ကျွန်တော်တို့ရဲ့အားလုံးပဲမင်္ဂလာပါရှင်။ဒီနေ့ကျွန်တော်တို့ရဲ့အားလုံးပဲမင်္ဂလာပါရှင်။ဒီနေ့ကျွန်တော်တို့ရဲ့အားလုံးပဲမင်္ဂလာပါရှင်။ဒီနေ့ကျွန်တော်တို့ရဲ့အားလုံးပဲမင်္ဂလာပါရှင်။ဒီနေ့ကျွန်တော်တို့ရဲ့အားလုံးပဲမင်္ဂလာပါရှင်။ဒီနေ့ကျွန်တော်တို့ရဲ့အားလုံးပဲမင်္ဂလာပါရှင်။ဒီနေ့ကျွန်တော်တို့ရ
zon de yoko doam yene, eri de zon de yoga, de tadu mahoba, de zin nene tu yashin go, to tin pop yot to wenge, mount bed das or make a leap de day, mount bed daga, do mamma, sine a tolarane, napuoma pinted tare yamango, outalai biro, tumaga yatarani ao shalan lare, tumaga, lamboga, do up la fambo amo, tumaro do mamma, biro tumo diara, but do malegu sai boma boba. And I can boma, and the young appointed Jeff Jenny at Gawain Doline, two matu on strains at La Paniago, two ha, three la look nimoni mire, two the leve, jango mulega, time when my team in Labio, Singapore down town to attack you, Piede, a lavagiri suram in Buram Hopa, Tabi me, Mount Betago, a Miamaro, Palupia Torres Ram of your deba, she is a Lube Pioame Temari, two laylang nimoni at Mount Betaga, to my at Matu Ganoni Ambo, Tabio Mount Tatori. သူကမြင်ကွင်းထဲကသူမပျောက်သွားလိမ့်မှာမာဟီတန်ရဲ့ဆိုင်ထဲဝင်လာခဲ့တယ်။သူလာတဲ့အချိန်ကနေခင်းတနားရီခန့်မို့အလုံးများတဲ့မာဟီတန်ကအခုမှထမင်းစားဖို့ပြင်ဆင်တော့မှာအာနာစရာမလိုတဲ့သူကမာဟီတန်ရဲ့ဘီမှာဝင်ထိုင်ရင်းနဲ့လက်ထဲကကြောက်ကြောက်ပူကိုချပေးပြီးတော့ကဲမာဟီတန်နဲ့တမိညာစားစေတည်းရော့ဘာရီတော့ဟဲ့ဒီဆောင်ကြောက်ကြောက်ရှယ်မိုက်တယ်မာဟီတန်ကသူဖွင့်ပြတဲ့ကြောက်ကြောက်
让些不要眼里没的。马一登姑娘把我别，见到马一登记住没没把我。嘿，我把姑娘骂来嘿，别等那位，都话要家属看看弟弟忙哪呢？连都那多个路了，地看嘛呗。俺那里个又没塞包别，再闹着老多孙子嘛不？孙子进来，那么孙子嘿。老老在咯，你这个在路线都转，他们现刚刚出的这路子要老下背来，都苦不得偏要下背你呀，他们才刚刚这要回来。啊，他们呀，别啦，说说跑步，都也懒得站里头，买一点面龙标记笔哦。罢了，你弟弟嘛，他们现刚刚出的这路线路啦，得是呀不，微微长啥子样么喽？好啦，嘿，这出来明明靠哪个话嘿，毛我熬自己站里呀，都我都照要啥到刚刚啥路没呀路嘞。都啊，三亚三道里走了嘞，这么一年没人有路么？啥景物嘞？都都啊，没下班，那龙腰卡的哩。阿拉讲，嘿，你出门在干嘛嘞？那天考拉路亚么啦？啊，苦我考拉路亚嘞，不读嘞，怎么哩？对哇，都没拿到，来牛奶抽下来的干嘛？买一单啊，很个难收没嘞？哼，那么你怎么呢？难道也？我阿刚表你啊？哈，这侬还来阿刚表你啊呗？这侬来出门前刚刚吃的吧嘞？这侬都出门在路没哩？没讲啦。第一用来我看你比，我话要咱那批的你又不能漏看嘛嘞，这看来巴掌才漏来我们。哈，妈一等嘞，第六两有一张照片多么嘞，爸嘞，你看那个呢，妈咪先漏我们漏啦，对吗？哎呀，有先嘿，阿爹妈不漏嘛漏漏没有，我话来来着嘛，好巴掌弄的耶，照片那大爷，你看你意思是你吧？家里啊刚进弄弄，对啊，妈一等我看到看到塞进眼里，还看到表演来比哦。妈一等耶，这侬哎老辈呢搞么好包呀？都要咋用毛呢？说要咋么老多用包？
သူ့စကားကိုမာရီတန်ကမျက်လုံးပြူးမျက်စံပြူးနဲ့ရှင်ဘက်ကိုဖိပြီးတော့ဘာရဲ့နင်ကယောက်ျားမလုပ်တော့ဘူးဆိုတော့သူကမာရီတန်ရဲ့အလန့်တကြားပုံစံကိုစစ်စနိုးဖြစ်သွားပြီးတော့မျက်လုံးပြူးပြပြီးတော့ပြုံးလဲပြုံးပြလိုက်တယ်။နှစ်ဖူးကိုလက်ညှိုးလေးနဲ့တွန်းထုတ်လိုက်ပြီးတော့မာရီတန်တို့လိုပေါ့ဟဲ့ကောင်းလေးနင်ဘာရီပောက်တက်ကြီးကရှောက်ပြောနေရလဲပောက်တက်ကြီးကရှောက်ပြောတာမဟုတ်ဘူးတကယ်ပြောနေရမိုင်းတန်းပြောပြလို့သိရတဲ့သူ့ဘဝလေးကိုကျွန်တော်စနာရဲဗျာတနာလဲတနာရဲထမင်းကောင်ဟင်းကောင်မစားရတဲ့သူ့ဘဝလေးကိုအစားကောင်းကောင်းချက်ကျွေးကြတယ်ဒါကြောင့်မိုင်းတန်းပြောပေးဗျာကျွန်တော်သူ့စီမှာစဖို့မှုလုပ်မယ်ယောက်ျားတွေဆိုမုန်းနေတဲ့လက်မခံကျင်တဲ့သူ့စီကိုမိမရှာပုံစံနဲ့ဝင်မယ်လေဗျာမိုင်းတန်းကဒါကျွန်တော်အပြည့်အသက်ထောက်ခံပေးရင် तू လက်ခံပါပါနော်သူရဲ့အားတက်တရောပုံစံကိုမာရီတန်ကစိတ်တကြသလိုကြည့်ပြီးတော့တက်ပြင်းချရီပြီးတော့မှခေါင်းတရရရနဲ့မဖြစ်ပါဘူးဟဲ့ဘယ်လိုလုပ်ဖြစ်နိုင်မှာလဲတခုခုပေါ်သွားရင်ငါလည်းမကောင်းငါအချောက်ဆိုပေမဲ့ဒီလောကမှာတိတ်ခါရှိရှိနဲ့ရက်တည်နေတဲ့အချောက်ဟဲ့ဘယ်တော့မှသူများပြောစရာဖြစ်အောင်နေခဲ့တာမဟုတ်ဘူးဟုတ်ပါတယ်အဲ့ဒါကြောင့်လဲမာရီတန်ရဲ့ပါဝါကိုတုံးတာပေါ့လုပ်ပါမာရီတန်ရဲ့ကျွန်တော်တနာရင်ခုညီပါဗျာနော်ကျွန်တော်နူးညစ်ကိုတောင်းပန်ပါတယ်ခက်တာပဲနေကဘလို့အချောက်လုပ်မှာတော့ဟဲ့ဟာဒါများလွယ်လွယ်လေးအချောက်ဆိုပေမဲ့မိတ်ကပ်တွေလိမ်နှကန်းတွေစိုးနေတဲ့ခေါင်းဝင်တွေစကတ်တွေဝင်နေတဲ့အချောက်မလုပ်ပါဘူးဝင်နေကြအတိုင်းနည်းနည်းနုနုရွရလေးတွေပို့ဝစ်ပြီးတော့နှွေးပြလိုက်ုံလေးပဲလေကျွန်တော်တက်ပါရဲ့မာရီတန်ရဲ့နော်ကျွန်တော်ကူညီပါသူ့ကိုလည်းကူညီလိုက်ပါဗျာနော်အမလီငါတော့တေးသာတေးလိုက်ချင်တော့တာပဲနင်အဲ့လိုလုပ်ရင်နင်မိပါတွေဘယ်လိုပြောမှလဲပြီးတော့နင်မဲသူ့ကိုကြိုက်နေတာဆိုဒီပုံစံနဲ့ဘယ်လိုဆက်ပြီးတော့စကန်းသွားမှလဲကဲအဲ့ဒါတွေကငွေရောင်ဖန်သားပြင်ပေါ်မှာဆက်လက်ရှုစားပါဗျာမိုင်းတန်းရဲ့ပြောလိုက်ပါဗျာနော်ကျွန်တော်အကောင်းဆုံးကြိုးစားပါမယ်မိုင်းတန်းရဲ့မျက်နှာကိုလည်းထောက်ပါမယ်နော်မိုင်းတန်းကူညီပါဗျာနော်ကျွန်တော်တို့ကလေသူ့နားမှာနေဖို့ကဒီတလန်းပဲရှိလို့ပါဗျာသူ့စကားအဆုံးမှာတော့မိုင်းတန်းကတွေ့တွေ့ငေးကြည့်ပြီးတော့နောက်ဆုံးမှာတော့ခေါင်းတစ်ချက်ငြိမ်ပြလိုက်တယ်သူကဟေးကနေអော်ပြီးတော့မာရီတန်းကိုထပီးပွေဖက်တော့မဲ့ဟန်ပြုတ်လိုက်တယ်။မာရီတန်းကလန့်ပြီးတော့ရှောင်းတိန်နဲ့တဒံပြုတ်လုပ်လိုက်တဲ့အခါမှာတော့သူကသဘောတကျနဲ့တဟားអော်ရင်မိတယ်။မာရီတန်းကတော့သူ့ကိုလှပတဲ့မျက်စောင်းကြီးတစ်ချက်ထိုးပါတယ်။ကဲမောင်ဘက်ကြာရေးမင်းနဲ့အနီးဆုံးနေရာကိုကိုရောက်လာခဲ့ပါတော့မယ်။မောင်ကမာကြီးတန်းရဲ့နှက်ပေးဆိုဖာပေါ်မှာခါမမက်ထားပြီးတော့တင်ကိုနောက်ပြစ်ပြီးတော့မပြုံးတုံးတုံးပြုံးတုံးတုံးလုံးနေတဲ့မိမရှာကောင်လေးတယောက်ကိုတစ်ချက်မြတ်စိုက်ကြည့်ပြီးတဲ့အခါရင်ထဲမှာအီလေးလေးကြီးဖြစ်သွားတယ်။ကိုကခေါ်ချင်တာကမိမထမင်းချက်မိုင်းတန်းရှာပေးထားတာကမိမရှာနည်းနည်းတော့ဆန်လွဲနေရလို့ထင်နေ။ဒါပေမဲ့လည်းမိုင်းတန်းရဲ့အညွန်အရာတော့ဒီအချောင်းလေးကထမင်းဟင်းချက်အလွန်ကောင်းတဲ့ဆိုပဲ။ပြီးတော့အခုမြင်တွေ့ရတဲ့လောက်လေတန်တန်ပြပြတတရရရှိလာတယ်။ပြောမယ်ဆိုရင်တော့မိကောင်ဖခင်သားသမီးပုံစံမျိုးဖြစ်ပြီးတော့အယံမြင့်မြင့်အသားဝင်းဝဝနဲ့ယောက်ျားပြပြတတနေမယ်ဆိုရင်တော်တော်အဖိုးတံမဲ့သူမျိုးဖြစ်တယ်။သူမိဘတွေကတော့ဘလောက်များနှမျောလိုက်မလဲနော်။ကဲမောင်ဘတ်တာဘလို့များဆုံးဖြတ်မလဲကွယ်။မိုင်းတန်းဆွတ်တော်မတိုက်တွန်းလို့ပါဘူး။မောင်ကလည်းထမင်းဟင်းကောင်းကောင်းချက်တဲ့လူလိုချင်တယ်။ဒီတယောက်ကလည်းသူ့အိမ်နဲ့အဆင်မပြေတော့အလုပ်တစ်ခုလောက်လိုချင်တာ။သူ့ပုံစံနဲ့လည်းကုမ္ပဏီတို့ဘာလို့မှအဆင်မပြေလို့တော့အခက်အခဲဖြစ်နေတာ။မိုင်းတန်းစီမှာအလုပ်ထည့်ပေးဖို့ကြပြန်တော့လေဒီအချောက်ကအချောက်ထဲမှာရှားမှရှားတဲ့စဖို့မှုအချောက်လေ။သူကမိတ်ကပ်ပြင်တာကိုဝါသနာမပါဘူး။မောင်ကမာရီတန်းရဲ့စကားကိုခေါင်းတစ်ချက်ငြိမ်ပြပေးတဲ့နောက်နန္တာအမြေကျွန်နဲ့အချောင်းလေးကိုတစ်ချက်ငဲကြည့်လိုက်တဲ့အခါမှာတော့အဲဒီအချောင်းလေးကမောင်ကိုမျက်လုံးလေးပေးကလေးပေးကလေးနဲ့ကြည့်နေတယ်။မာရီတန်းရဲ့ပြောပြချက်အရတော့ဒီအချောင်းလေးကဝန်တန်းမိဘနှစ်ပါးပေါက်ဖွာလာပြီးတော့အကူနှစ်ယောက်ရှိတဲ့ညီအငယ်ဆုံးဖြစ်တယ်တဲ့။ဒီလိုအချောင်းဘဝကိုပြပြပြင်ခံယူလိုက်တာကြောင့်ဖခင်နဲ့အကိုတွေကအင်အားနှင်ချထားတာကြောင့်စာဝင်နေရေးအခက်အခဲဖြစ်နေတယ်။နေစရာအပီးစီးပါတဲ့အလုပ်တစ်ခုကိုအပူတပြင်းလိုချင်နေတာတဲ့။ဒီကိစ္စကိုမောင်လေးဘလို့တောင်ဆုံးဖြတ်ရမလဲမပြောတတ်တော့ပါ။မောင်ဘတ်တာအနေနဲ့စမ်းသပ်ခန့်ကျင်တယ်ဆိုရင်လည်းရပါတယ်ရှင့်။အချောက်လေးထန်နေပြီးတော့စကားထွက်လာတဲ့အခါမောင်ကမာရီတန်းကိုတစ်ချက်ပြန်ကြည့်ပြီးတော့"အွန်းလေးမောင်အနေနဲ့အခုလိုအဖြစ်မျိုးတခါမှမကြုံဘူးတော့ပြောရမှာတစ်မျိုးကြီးဖြစ်နေတယ်။ तू ကထမင်းဟင်းကောင်းကောင်းချက်တက်တယ်ဆိုတော့စိတ်တော်လေးဝင်စားပါရယ်။အဓိကထမင်းဟင်းကောင်းကောင်းချက်တက်ဖို့ပါပဲ။အဝိရှော်အိမ်မူကိစ္စပါညာတွေကလုံးမဲ့သူအိမ်မှာကောင်းမလေးတသက်တယောက်ရှိပါရယ်။အဓိကမိဖို့ကြောင့်နိုင်နေလို့ပါပဲ။ဟုတ်ကဲ့နန္ဒလက်ရောက်စမ်းကြည့်ပါ။စိတ်မသုံးပါ။အချောင်းလေးကခန်းနွဲ့နွဲ့လေးနဲ့ရိုးရိုးကျိုးကျိုးလေးထပ်ပြောတယ်။မောင်ကသူ့ကိုတစ်ချက်ပြန်ဆိုင်ကြည့်ပြီးတော့"အွန်းလေးဒါဆိုလေလုံးကြည့်အောင်ပေါ့။မောင်ဖြစ်စီချင်တာအင်ရှင်မဘာချက်ဘာချက်လို့မစီမံပေးဘူး။တလားစာမိဖို့ချောင်စီကိုထုတ်ပေးထားမယ်။နန္ဒာကြိုက်တယ်လို့ဟင်းအတွဲဆက်ကိုစီမံပေါ့။အိမ်မှာအသားအားလုံးစားတယ်။တို့ကဘာမှလဲကြည့်မှာမဟုတ်ဘူး။အချိန်တိုင်းမိသားစုထမင်းဝိုင်းလိုမျိုးဖွဲ့ဖွဲ့ရရပဲစားကြတာ။ဘလို့လဲဖြစ်နိုင်မှာမလား"
Achao ga yin sa sa le pyon pi lo phit nai ma de lo kha ei li be pyin phi de. Hou pi le, da so yin be ro law a lou sa wen nai ma le. She la san ti yan ni ma wen ma me. O, dan na le, a mi wo twa pyan ka do kwen le, ein khana pyan kwen le do da bat ko ta yan law do pe ba no. A law ga ro ya ba de. Maung yin sa ga wo achao le ya a ba ta ya pyon pya pi lo kaung ta sat sat nyin pya de. Maung no ni ya ko a pyan lan ji shu ni de ma yi tan ga, la na phat ko phyaung nei chai lai pi lo. Kege, that's why no una pet sin di dwaza ribo. Moundre, Nantai layout, Nisan, I would, Horima Sadon, Jazan, Joe. Oh, Nibazi, Dobari. Mawat Ninsan be made to our Kayu Li Wintory. Sadwaba, Dini Mambata lames radilu, the means on Araba, Sadwaba no. Tegeo, Makota yo bones and linep yoni yamo, Mawa, and Enge Yomi Dobby or Ganyi Piala Yari. A no, my then sang out to means Aganema, do lay up your dead Jazando, Nisan Quenyare. Jazandoa, Namedi Sanima, shouted it lay amu Pippio, but a modern Zale Pite. No, see fool in it Jazando Sabi and out. Men and answer it, Mimi Shali at Layago, a two the boat at Nitite Doyare. Blule, a simpia lying. My women yet a tealine, let me need men and ago. Mama, a two thousand pumpia libio, the mother set town the light day. Jean Calmare, Saya Jazan Joe, Sanyari at Dime, till I'll come with Amatil. To my abio, do up, be deep yawi at Yaloni net, Yonzini be made, my dinner or maybe Piavio. Arajan Purabo, the Etora Gauga, the Tatora Gallo, Mahopa, Ulo, may get dinner, Wadanama Barine, Chata Buda, Wadana Bania, does out the Yote, Ganguebio, Pedan Gam and the Piani Ali. A cook can make and drip Babino, my denualo, lee, to meow so Piobozube. Nanda, my idol, Kessa Saline, maybe Gala Bigala Pian Pionio, Padam Matibe, my tangaro, Eriposango, Taha or Inibari, Moundi Leve, they may yeni runs out, herb about Majimi be made, the borrowed Johnny Gay, Babe Pipi, then Shishinet, Semine, and you did Sagan Taupo Yarigo, Santa Yaro Mamo, Tinani Gay, and Dilet Tin and Livari May, Menandaga, Mashima Pony at Tuyo Tingo TPO, Higanet Sajimi. Do with Taraga, bang out dish at Jelly Pippio, Jemami de Cheda, Pippi Mele, a wizard a digam hope, lay you laying at hand bangada, diga piazango, a child do did not sit and yat the shibi piate, that out do up make a lilin's yamalo, Nakani le so yamaloa, to get Tony to the yoga, may malo whistle and tam up my hope, bones at Muyanet Sagapio Suraro, Tibio, a town man tita ziraz out, do a town I dingo, papa libe shutare. That's only to a dragon, Mampataro Ema, Lolo Yara, Sinti Vare, to Omegoro, to the Nizan Sadu, Piazza and Asia Wentaramo, Sima Tota and Piamelo at Town Piatara, a pound in Made to Zaole, to Mia Shone, Mampataro Enga, Wentamiarema, Dishipiro, New Reasons I got Tantala to Relo Camelo Jare, Dodo, Simuia in our town in Zingaro, Nepala to Lipipiro, the Elone de Tello, Pietiroma, Nalo Yoga de Adobu Ita Yane, Mampataro Nayo da Shire. Let all let down Kainzibo called Tare in Polinema, Don Yau Shibio, Lonzo Yaro Dritiane down Angebo Gaulari. A dog of Yuiso we may attack Don Sanga to Zolaupe, she debio, Zemai Yaro, Bama de Melona Nova, Mambatagada, and yes, Sibaigo Usania do Pipio, Tigeran Driti at Kama, to my Ebowaliga, the Nabu Gaulone. She's a lady out of your knowledge, this are probably all. Dumyan and Yarek Naisa Pietoris or Mamba Dian Yakona Pega, a sim yet don't so need at all, a sam hold over. Erin Yakon lady to Pipin at Pilame at single law. Do I say she let she never saw a map today? Do so Yaro, go to Net Jayago, account I'm Piercy Yames Rabbit today. Erin Adrina do, do ga, do to a bit her at a cane at Tulagere. Do a cane, Ambo Gamali at Kanga, out of Marshi, eh? Do a Manina ma diengo yalarazin tedazao, dienya tao de matidi, tazamo, breakfast go rock, kayu with intalite, coffee, so have rine, bamo mikino pibio, nalo yoga the ma adreto, nano to quet season talite, shenai maro, do I in yon salon, tamisaganeo yashilare, do a manaso soma, mambata in nalio miara lao, say tenza wo gauna machi bulu timi, eh? Bama lane same attire devi mele, mambata in yanaliga, fusing on yane. A you want a tirad out, choosing Wimmo be hot, tinting in Lintiani, eh? Send when you union ego, be go to town at Bintin Tabi hot, to maga breakfast wine on 80 day. A domabe, to a towny at noted at Lidan, eh? Sagan satin, your eh? Tinero, a mashi, Halley, never breakfast go as in the unseats and tabare, mount a car coffee, and delete to a car nova, shy lying.
ရရတော်သေးရပေါ့အန်တီလေးကကော်ဖီတောက်လို့မရဘူးကွနန္ဒာကသိတာပဲဟုတ်နန္ဒာကိုလေမမပြောထားပါတယ်သူကအခက်ပူပူလေးပဲလက်ကလေးကိုပါရမ်းပြီးတော့ပြောလိုက်တဲ့အခါအန်တီလေးကပြုံးစီစီနဲ့တစ်ဖက်ကိုလှည့်သွားတယ်သူမကတော့သူပြောထားတဲ့ကော်ဖီကိုတန်ကုန်မြေးကြည့်ပြီးတော့မျက်ခုံးပင်လေကော်ဖီကဆက်နဲ့ပြောထားရလားဟုတ်အစဉ်ပြေးလိုက်ရင်ပြေးပါတယ်ဒီအိမ်မှာကော်ဖီကြိတ်ဆက်တို့ကော်ဖီဖြော်တဲ့ဆက်တို့ရှိပေမဲ့အချိန်ပေးပြီးတော့တကူးတကားမလုပ်နိုင်တော့မသုံးဖြစ်ဘူးနန္ဒာကကော်ဖီကောင်းကောင်းဖြော်တတ်တယ်နဲ့တူရဲ့ဟုတ်သူကသူမကိုရှွန်းရှွန်းလေးလေးကြည့်ပြီးတော့ခန်းနှွက်နှွက်လေးပြန်ဖြေလိုက်တဲ့အခါသူမကသူ့ကိုတေချာပြန်စိုက်ကြည့်ပြီးရဲ့နောက်ဘာမှမပြောတော့ဘဲကော်ဖီကိုငုံတောင်းနေတယ်ပြီးတော့မှအိမ်အတွက်ဘာတွေဝယ်ဖို့ရှိလဲနန္ဒာလိုအပ်မယ်ထင်တာရေပေါ့ပြီးလို့ရှိရင်ပတ်စံထုတ်ပေးမယ်အေးရွှေနဲ့အတူတူသွားဝယ်လိုက်ကြပေါ့ဟွန်းမောင်ကသွားမဝယ်ဘူးလားသူရဲ့ခန်းဆူဆူဆောင်းဆောင်းအပြောကိုမောင်ကဖြတ်ခနဲမော့ကြည့်ပြီးတော့ကျောဘာတော့ဝယ်စရာလို့လဲအဲ့ဒါရှင့်လို့လေဟုတ်တော့ဟုတ်တာပေါ့လို့ဒါပေမဲ့မောင်နဲ့အတူတူလိုရာလေးကြီးညှိနှိုင်းပြီးဝယ်တော့ပိုကောင်းလားလို့သူကအကဲပူပူနဲ့မေးလေးဆက်ပြီးတော့ပြောလိုက်တဲ့အခါသူမကမျက်စောင်းတစ်ချက်ကိုမထုံယုံတမဲနဲ့ပေါင်မုတ်တစ်ချက်ကိုကင်ဝါပြီးတော့မကောင်းကျမဈေးဝယ်တာဝါသနာမပါဘူးချက်တာပြုတ်တာလည်းဝါသနာမပါဘူးအော်တော်တော်မိမပီတာပဲဘာရဲ့အော်မိမမဆန်လိုက်တာလို့ဆိုလိုချင်တာပါယောက်ျားဆန်တာပေါ့နော်ဘယ်လိုပြောရမလဲအဲ့လိုမျိုးလားသူကမျက်စာမျက်နှာတွေကိုပါပြစ်ပြီးတော့လက်ချောင်းလေးတွေကိုလှုပ်ပြီးတော့ခက်ခါနဲ့ပြောလိုက်တဲ့အခါသူမကမျက်မှောင်ကုတ်ပြီးတော့ကြည့်ရင်သူမဘေးကအပြိုကြီးရတော့ပြုံးကျင်တဲ့မျက်နှာပြင်းနဲ့ရှိနေတယ်ဒီအပြိုကြီးကိုကြည့်ရတာအချောက်တောင်ကောင်းကောင်းကင်ကင်မြင်ဘူးပုံမပေါ်ပါဒါကြောင့်သူပြောသမျှဆိုသမျှတွေကိုဒင်းကိုဖြောဖြောနေတဲ့အလားဗစက်အဟောင်းသားနဲ့လိုက်ကြည့်နေတာဖြစ်တယ်ဒီမဲ့မင်းနဲ့တာဒီအိမ်မှာနေရင်စကားအဖို့တိတ်မပြောပါနဲ့စကားအဖို့ပြောတာကျမမကြိုက်ဘူး။အော်နန္ဒာကတော့ဗစက်ပိတ်ကြည့်နေမနေတတ်ပါဘူးရှင်။ဆွဆွနေနေပြပြောဆွဆွ family တိုက်ပေါ့။ဟုတ်ပါရဲ့မောင်ရဲ့။သူပြောတာတွေကနားထောင်လို့ကောင်းပါရဲ့။အန်တီလေးမှတနေ့တနေ့တယောက်တည်းပဲစာဖတ် TV ကြည့်လုပ်နေတော့ဒီလိုပြပြောဆွဆွလေးရှိမှစိတ်အပန်းဖြစ်တာပေါ့။ကဲနန္ဒာမောင်ပြောတာတွေခေါင်းနဲ့မထင်နဲ့။မောင်ကအဲ့လိုပဲ။သူကတနေ့တနေ့တိတ်အလို့များတော့ stress တွေပြီးပြီးတော့စိတ်အလို့မကြရဖြစ်နေရ။အရာရာတိုင်းကကိုယ့်သဘောအတိုင်းကြီးပဲဖြစ်မလဲကွယ်။ဟုတ်ပါဟုတ်ပါမောင်တဘောကြီးရောဘယ်ဖြစ်မလဲနော်သူကအကဲပူပူလေးဝင်ပြောလိုက်တဲ့အခါသူမထံကလာပါတဲ့မျက်ဆောင်ကြီးတစ်ခုကဒိုင်းကနေဝဲပြန်ပြီးတော့ရှောက်လာတယ်အဲ့ဒီမျက်ဆောင်ကအင်မတန်လှပတာကြောင့်သူ့ရင်ထဲမှာတောင်တစ်ချက်ဆောင်းခုံလို့သွားလိမ့်တယ်အန်တီလေးကတော့သူ့အပြော်သဘောတကျနဲ့ဟဲပပက်ရှီလုံးနေတယ်သူမကအတော်ဖြစ်သူကိုပါမျက်ဆောင်တစ်ချက်ကဲကြည့်ပြီးတော့အန်တီလေးနော်ဒီမမီရှင်းကိုတော်တော်သဘောကျနေရတဲ့သူရဲ့ပြောသမျှအဟိလိုက်လို့လာတာပဲအော်အန်တီလေးကလည်းအခုမှရည်စရာပြုံးစရာတွေ့တော့တာလေကွယ်။မောင်ကတနေ့တနေ့အလုပ်များလုံးအားကြီးတော့အန်တီလေးနဲ့လည်းဒီလိုဟဲပပစကားပြောနိုင်တာမှမဟုတ်တာ။ဘာပဲဖြစ်ဖြစ်သူရောက်လာတော့အန်တီလေးတို့အိမ်စူစူပြေပြေရှိတာပေါ့။ဟုတ်ပါဟုတ်ပါ။နောက်ဆိုရင်လည်းလေစိုးပြေယုံတင်မကောက်ဘူးစိုးရွှဲအောင်မှတိလား။ဝင်ပြောလိုက်တဲ့သူစကားကိုလည်းအန်တီလေးကဟဲပပရှိတယ်။နောက်တော့သူမကပဲစိတ်မရှိဟန်နဲ့စကားဝိုင်းကိုဖြတ်တော့တယ်။ကဲကဲတော်ကြတော့နန္ဒာရှင်လဲဈေးဝယ်စရာရှိတာတော့ဝယ်ဘာတွေဝယ်မှလဲဘလောက်ကုန်ကြနိုင်လဲကျွတ်သွန်နေကျွတ်သွန်ဖြူများများဝယ်ထားကြတယ်စီဝယ်ထားမယ်ငချောက်တို့ဘာလို့ဝယ်ထားမယ်တခြားလိုအပ်တဲ့ကုန်ကြောက်တွေဝယ်ထားမယ်ဟင်းတီဟင်းရွက်နဲ့အသားငါတော့နှစ်ရက်သုံးရက်တစ်ခါဝယ်လို့ရပါတယ်ကောင်းပြီဒါဆိုအခုလောလောဆယ်ဝယ်ဖို့9,000ပေးလိုက်မယ်တသိန်းရတလားစာမိဖို့ကြောင့်ဈေးအဖြစ်သတ်မှတ်ထားပြီးတော့ပေးထားမယ်စင်းရင်လောက်ထားပေါ့လာကုန်တာနဲ့စင်းရှင်းနှန်းလောက်ကြမယ်အဆင်ပြေလားသူကသူမကိုခက်အီအကြည့်လေးနဲ့မခုမခက်ဆိုက်ပြီးတော့ပြုံးပြလိုက်တယ်။မောင်အစဉ်ပြင်တို့များလည်းအစဉ်ပြေရမှာပေါ့ကွယ်။သူမကပေးဆောင်ဆောင်နဲ့တစ်ချက်ကြည့်ပြီးတော့ဘာမှဆက်မပြောတော့ပါ။စားစရာရှိတာကိုသာငုံစားနေတယ်။သူမတယောက်သူပြင်ဆင်ပေးထားတဲ့ breakfast ကိုနှစ်သက်စွာစားနေပုံကြည့်ပြီးတော့နေတိုင်းမှာဘလို့ကောင်းချက်ကြွရမလဲဆိုတဲ့အတွေးစိတ်ကိုယ်တွေကသူ့ကောင်းတဲ့ကိုတန်းစီပြီးတော့ဝင်ရောက်လာတယ်။ယောက်ျားတို့ရဲ့နှလုံးအိမ်စီကိုအချက်ကအဆိုင်ဦးလန်းချောင်းအနေနဲ့တဆင့်စီစဉ်သွားတယ်လို့သူကြားပူးတယ်။ဒါဟာယောက်ျားတွေကြီးပဲလို့တော့အတက်ပြောလို့မရနိုင်ပါ။အစာကောင်ကြိုက်တဲ့မိန်းကလေးတွေမှလည်းအချက်ကအစာအိမ်ကတဆင့်နှလုံးသားကိုရှောက်မသွားဘူးလို့ဘယ်သူမှမပြောနိုင်ပါ။ဒေကြတာကတော့ဟုတ်မဟုတ်ကိုသူကလက်တွေ့ဆန်းသက်ကြည့်တော့မှဖြစ်ပါရဲ့။အိမ်အပေါ်တက်ကဆင်းလိုက်ပြီးတော့ထမင်းစားကန်းတွေကိုဝင်လိုက်တာနဲ့မောင်ရဲ့နှာခေါင်းဝါကိုတင်းပြန်းတဲ့ဝင်းငါးရင်နဲ့ကတိုးဝင်လာတယ်။မောင်ကဇပွဲမှာရက်ပြီးတော့ကြည့်လိုက်တဲ့အခါကျေပကံလုံးကြီးထဲမှာအငွေတထောင်ထောင်ထနေတဲ့ဘဲဥစိတ်လေးတွေ၊အိုဘဲဥဖြစ်ရန်တူပါတယ်။မိုဟင်္ဂါဟင်းကြီးတွေကိုမြင်တွေ့လိုက်ရတဲ့အခါမှာချက်ချင်းပဲအာကောင်းမတောင်ဆူဆွလာကလေးခံစားရတယ်။စားတော့မယ်မဟုတ်လားမောင်ကြီး။ပြန်လိုက်တော့မယ်နော်။အန်တီလေးရဲ့အမေကိုမောင်ကခေါင်းတစ်ချက်ငိမ့်ပြပေးတဲ့နောက်စပွဲမှာဝင်ထိုင်လိုက်တယ်။
And Ilia Way Mao Mohinga to Way Pin Bay, Mao Mohinga or the Song Kasanji Bioma, Ajada Shilarago, the Ripumi Bio. Tim Mohinga, Kang Lida, Besan Tawilale. Where am Hobu Mangi, Aranada Tadali? Hola, Blue Taladale. Araro and Ilia Matthew, and Ilinola Mohinga Jenny, Arima Mount to a coffee lap your tire. A Taulia hinted at a balloon in Matthew, no, Mohinga layar of a Tamaran Zabe. Honey, I doubt ma, bama, piamapiomiba, mowing out a gum of positive sunny mini. Doyon dayon tamehinga, lurine set at the day, mowing out, tamehin set at the rhyme at set about. Dilo patamaranza, mowing out, set at be so maro, tamehinga rob yoni bumalo bullet the bob holiday. Do come ya, you just silly that's way, palau po damelino, do me bury me up, palau nam your lamele. Tam you are the case, bala, banema, tammy owly, but I'll be good against Rolly if you told me of you. Logama, your dance is a lunny bureau, a top de yalama, say them a mimet a yal tamu let the voter count she away. Tetime, Dodari Trapiro, say to be Shushira Pilari Mongo, and Iliga, Mata the Loti Bureau. Pinai, are you, Mongonia, Totawa, go name a titan, Dori, Mabba, do net head and a mingle with two yadora with Mala. How bar, eh? Mawale, a yal tamu test saloche, a top gama mimet the yellow pionia. Di itaule tido jomatano, and ili, dime, maitan amakan tarasro, a tinsari da bayaro sita bari, the disuraro pure beshimile. Iwa goe, babe vidu shio piosia gomare. Hey, velule mambadai, salu dalu asentiella. Eri itansa saga, men and asore at tauli tan piede, mibu gane anibio, taminsa ganeo, atansa sane wayo laramo, mawa, and ilium yasa de tep de piala bio. Duro gaunin piala yare, dua mauno bima la yepio. Dine breakfast garo mohinga lili, menepianza in mentally micheloma, breakfast you, tenita mu miju on tensa domeno, or mau yon dolution table to taminsa send the meno. Bahine season tale, dinila, dinia tatahi, napeto, a saint on it, tamai hintoli, alun tababi, shon doagani lotion, ishiru, tabu matare, or Mount Sartin and Hinishin, a bioli, Nana Tabby Marble, Ma Barry Tatalay. Mawa, Shunshun, we are bioni at Tango, Cutty Dibi, and Yalon to Tet Lanzi be all. A gone die barry, a Saint Pietalura, a Saha de on Tepa. Okay, Nanda Ali, Mano do why you don't need a new Major Yali on Tet to your Mantilla. A Tauga, the Gilway, shall the Savia Yoni at La, I didn't a few nep yoni up to Dad out. Mawa, Savia Levia Matimata, Nikon show me day. And Iliaro, Araway, the border tap your beer, the young yonet in Amazon Piloni, eh? Nada, the time me shilo, make it a labina banyanzaro, was an amabau lagwe. Nada, a laro jaded, I met, a labian beer, was an amabau. Nanda Ali, a tauti de maswain, line down a taulu, joluyare, hint at away was an abare. Line down a little of yolumiabau, the two yaldali, a tattoo was an abare, she bare, Sada Sanimaso, mutas for Muri, she abelli. Ho. Time, Nanda Aro, a total account support movie. Oh, and delay. Breakfast up in Taupo Sino. Do art the car thousand up the entire Sibic and Jaligo, and delay she would down to be like a camaro, and delay got Tina Swan like an ure, and delay and a be marsh at BP and out, say Taupo JT Beijing, tissue boo you beijing, South of Jay, gave the site low in Yago, Mama Tita Swan again can ye? Tita, a sender she sheet new gown, shoe gown, me gown parking, that the meat than when they got sent the line atop your phone yarn, eh? Look, Ma Kamene, but feel less or all, do your personality got and your name a hope on? Be all, do we bone Savonale, Dambo Didi, Nunu Yamuri Pippi, or she win a little thing thing alley, we be any day, eh? Sabin Bonsan, a son, Dambo Didi baby, or the tapi and time and the dare, Mahogany Yampi, Lenny Pippi, or Nama got platinum and a quilling it, being sing our all, but a modern sorry up your day. Go Magale, Louetta down the lake and lay away me. Manga, Dilu home out, Dimmy out, Lumio go out, Dame McKenton Lava. Yalta so in means I down my good name, Manga. A town to Yogale, Yalta Bemo, Loma Kaluba. Tabimele, Kumale, Lu any deep hit out, Machetole, Anga Nayare Bones and Tinney. Mangos and Ebons and Ma, Dibons and Ube Pietamo, Dikitema, Damuale, don't I, Mamma Shia. A man up here so in all. Ancient Marty Yoga, the Nipa Tet by Tessura Lauda season Piama Pippi or Mawa Aram Yugo being Lotan to Mahoba. Mibu Jamzi, the Lanza Toby Tabri or attained Diane to me why Ma Tibi or Taming on Hingang Sartin to live today. Mawa, the Itago the Botari Lemaho, the Bomatabu Yelem Hope in it. Tamuro to Muti, Lukansani Yaraga, two rot to Zamari.
Malu apa je, anda lihat orang kau sayap maya ome, mawa, nanti anak saya pun doa nih. Anda lihat, di cakap tadi dapat cakap yang sama ni nih, no, paman mai kau nih. Iba mawa ye, mawa le tu anak saya pun sayang tadi biar masa sama nih, tu kau niat nasi agak mana he. Mawa paman sasa na, si si tu soin paman mai kau nih. Di mana anda lihat le tu, hehe, isu ya le hehe nih, hendak kuar si macam mana? Luriu mengunci nih anda lihat, nenek cipu sasa nara itu dia dah nak jauh dah nih tua dia. Tadi apa nih nih mac doa zaman, kekak mau yang tua bukan nama, kau sayang dia. Iba kau eh, mau sendiri nih pelan pun tak dalam lah we. Mawa bapa tempat pelan we, abah tak kau dalam pelan ye curi. Pelan mac yang tua buat dua pensen pelan, atau kau pensen nara ikan. Body go out mama yang kau sendiri ya tak baby dah tu la yari. Tolong lah mau, isu ye, mau yang yang jenjuk ero he. Mau kau di nama betul lah ya tak le, andi le. Oh, nanda apa kau? Mau sendiri dah mau lu cakap lu le tu suci betara. Hmph, di cakap le siu siu. Oh, tuah si dah nane apa kau? Kau isu cium kau apa jenoh? Kau andi le, mau tolong mana? Tadi uli ane ni. Ha, mau yang tolong mana? Drive safety no. Mau kau kau saya mandi lah, pilih mau no. Tongsan ada itu mabalik mabiri acauka. Body go ama kananre layan ini mau datang biar biar no sedih. Mau apa mau biar biar robin ini. Nak kau jenjen sih tahu biar kau mau jadi biar mau terlalu kiri. Biar ini jenjen biar senjenoga mau ye kebawa mau biar sony kira cawe biar bari. Mena naga mibu re mau cuci apa biar siang siar ego season biar eka. Esok kan sih go macam mana net terlalu kiri. Acau maro andi liu segaya poyon ini. Mau baca ini acau ni ia malu web sedih. Andi liar o mau baca ni mukai so, seni lontar nunyan bongsari. Tuma garo tni gong nilu terkarang pion nama nyambu bang. Dah le tu cang ne tu siwa le me. Andi liar ensi ma magazine tu ogo Holland di lantau ni. Tuah andi liar anago macam mana tu ke tua biro. Andi liar, oh, papiom nule ne rap joli. Oh, yang ni sah le, pe itu bang ye jam san hinju ye cawen tu ye nabi o. Besok kenyo joye si jantar eh, anak asenti ye lah paham nyata sahaja nasi lelu ba. Mesti bau gue, cai tang pisang loni bawi. Oh, mama o cai paham lam ting. Oh, cai bae, mali. Tua le, besok bangso tay cai dah. Jam saya le tu cai be. Mama sahaja ujian macam le, tu mesti ruang so tu amnya yang kangkang sahaja lah. Tapi jauh ujian impor itu cai le yari so beroh masih dah macau. Sah le macau. Aku mahu tu sana piwa tua lor ali. Tu sana piwa ni dah piwa ni ya tu apa? Nanti apa mahu tay sini apa? Tu ye susu awak muna ni apa jago? Andi lega atau yari mau piro? Mawa air lo beni dah lo ba? Piwa ni no mahu tanah aku kau mai? Hola, apa piwa lo leh? Tuah, mianong ni pikele ni apa milai dek aku? Andi lega kau dah cakap piwa aku piwa piari? Mau pini mian mau sedang lau gaya kue tua cara aku? Mau piya, nak inau ni nengen sama. Nau jaro mau mah jisah dia yare. Yau jari so, apa yang sabio mayong kere mawa. Air dia gule, sisa sisi wicai kere abe. Tu umiya dah jomu ille para pokoe. Aranewe sisa pi tua bio. Letak pu tong nak luma. Hua tu cah jodong ye bio. Jodong leh kau mali dia ne kupi tua yole. Air mama yang sedia, lomba gu katan jensha tua lora abe. Yau jari so le, jangan mung tua le. Nego rea le sedu sisa jodah pi lere tu ba. Tu ye tau kan ane yau jari so le share le. Macam apa anda lihat? Tuh dah aku kencing lalu be, tuh unah orang orang lagi dah tu baru setiap jual ini. Hau pare le, anda lihat jual tu soalnya mahu tanah siapa kau ni tu be? Hau deh gue, mahu seni orang dekai kau ni. Tapi orang sekarang jual aku pilih pilih me, tuh lama awam ni apa? Siwa itu desa cuita ni macam la, tuh aku kat di kat pilih be, tapi me, tapi itu nak jual le, sejauh ni mana kerja dia? Biar yang jual itu lama desa, tuh si malu aje ni tu ya, wang wang ni apa? Anda lihat dia ramah untuk cerita ni tu ya, tuh tu mah jangan jual ramyam ni nak jual lo. Oh, anda lihat buat mah kentut dia solo tu bersih ali gue. Tu kalau ini jangan berpihak sungguh sih apa yang cina awa, air lo lo pinai macam tu sih, tiga orang mabe. Si barai, anda lihat, nanda ali, nanda, nanda ali, luar itu berpihak saja nanti lah. Pihak orang kuni dada, nanda jang luar sih cinta dua orang soalnya nanda berpihak sama, ke mampir lah kan ini beti lah, oh nanda tapi ada dua pihak lagi omeh. Anda lihat, pasal hang dah pun berpihak jangan kecik malah, tuah, mibu jang ni pun berpihak tapi ada ego kurang pihak ni. Esok di lepas jam berapa? Tukar tu mah aje. Sejak nak berapa ni? Kau orang kau cakap berapa ni?
အကျိုးအစားကြနာစွာဖျော့ဆက်တာမို့မိကြီးရဲ့အကောင်သူပင်လင်ရှာလေသွားရတယ်။ရေကဲတော့လေးတွေထက်နေတော့မှာပဲအင်ရှီကကာရဲ့တန်ကြရာကြောင့်သူကခွက်ကိုမပြီးတော့ပြေးလာခဲ့တယ်။မောင်ပြန်လာပြီလား။ဒီမှာလေးအမောပြေးတမ်းမြရဲ့အေးအေးလေးတောက်လိုက်ပါဦး။သူမကသူ့ကိုတစ်ချက်မြအခဲခက်တယ်လို့ကြည့်ပြီးတော့သူ့လက်ထက်ကတမ်းမြရဲ့ကိုယ်ကိုလမ်းယူပြီးတော့ကျေးဇူးပဲလို့ခက်ထိုးထိုးဆိုရယ်။အိုးကျေ
อ๋อเปล่าเปล่าเปล่านั่นทำไม่เอาเช่าบ่าวทำไมไม่เอาทับอยู่คนดาวน่าบ่าสันติใจนั่นทำยังไงเนาะอะไรสันติเนี่ยเองเปลี่ยนเองเปลี่ยวสันติเนี่ยนี่จะมาเวียนละไม่รู้ก็มีเลยทำไมรู้อะไรรอไอ้ชิวเปล่าไปเก็บบ่ใช่จ้าใช่จ้าเปล่าใจเสียก็เปล่าเก็บมาไปเอ๋อมองเปล่าเลยรู้อะไรอยู่เปล่าละวะมองรู้สันติเอาเห็นนี่ว่าชอบไปตัวบ่าวไหม ชาวบ้านเลยก็เฮ้ยเจ้าจะรีบไปเอาซะแสงเวสาเลยชาวบ้านเลยใครเลยพี่ตุลุสานี่อะไรไปจะไปจะขายเลยไม่เห็นเปลี่ยนอะไรเสียเปล่ามาเขาอันดีเลยอ๋อมองทำไมใส่เปล่าเนาะสาวบ้านนี่มาจะเป็นตัวมาโมลีเขาบ่าววีตัวลุงเลยชาวบ้านวีตัวมาอ่ะตัวจะเฉดเลยเทียนอะไรสกุลเวนี่ท่องนี่อาจจะตัวเฮงกันเนี่ยไปเจ้าสาวไปอยู่ทะเลกันอะไร จะเกิดอะไรมาไม่ใช่สิไม่ใช่เวเน่ชาวปงเซนเราอยากรักกันมันเลยบ้างแต่การเรียนเจ้าเลยที่เราไม่พอใจเราไม่ต้องอะไรสักว่ากูก็เซนซ่าไม่ยาวบ้างจะไปเมื่อตู้เจเน่ไปจะนี่จะนี่ปูปูทูบิโอชนิดไม่พิเศษตัวมันเองที่เราอันนี้แกนี่ก็อยากรักกูก็ตัวจะเจเน่พอดีแบบเช่นเดียวน้องสาวน้องตัวมาอุปสรรคอยากรักกูก็ตัวมาเอ็มมาหาเช่นเด็กคู่แบบเช่นเดียวเลยอเมริกาจีซูเช่ปอลาดีเนาะงามารอนเนี่ยไม่ใช่เป้าขังเว็บิชาวลามาละ มองไปจากเวงเอาไปนี่ล่ะเซมเลยจะที่ที่เนี่ยเศร้าเนี่ยอะไรฮึแต่ที่มาจากบ้านมาจากเนี่ยจะต้องโอเคเนี่ยพอเลยเฮาล่ะโอสเกเนี่ยพอเลยเฮาล่ะเปล่าเปล่าที่เนี่ยใจไม่เพียดเลยไม่อยากจะจ้าวิเพียดไม่แต่ยังรับเพียงสังกูชาวตัวนี้ไม่แต่ยังเอาเหตุสังกูสาเทนใจอะไรตัวไม่แต่ใจสเปเชียลอะไรไปเก่งกูอาว่าจะอยากกันเปล่าเปล่าเฮงเนี่ยเนี่ยจะตัวยานี้มาโอสเกที่บ้านไม่แต่ยังกูไม่อยู่เนี่ยไม่ได้ยานี้อะวะ ฉันเอาออฟการ์ดนี่มาเลยอะไรจะเอาไม้แดงสีอบีเลยล่ะแกอ่ะฮึเปล่าเลยเนาะเส้นสีอบีเว้ฟังว่าเลยมีสเปย์ทาร์เอาไปหัวเสื้อตัวยาวแมวมาติวฟังว่าบ้านจังสันนี่ยาดีไปทาร์อะไรอ๋อตัวนี้ไอ้มาทำไมจะตัวเราได้ตัวเฮ้ยฟังอีกทางกันเลยส่วนเป็ดที่กำมาเลยแต่จังฟังจะมีสเปย์ทาร์อะไรเสื้อสีชิมาเว้ยเพื่อนเสื้อตัวนี้อ่ะฮึอาจารย์เบียร์จะการเราห้องนี้เว้ยเก็บไปลุเลยเช่นนี้ผ้าทุ่งจ้าเลยผ้าทุ่งจ้ามาเลย
သူ့တော်ကတော့သဘောကောင်းပါတယ်ဟုတ်တယ်ဟေ့မသိရင်တော့ဘက်တာရဲ့စတိုင်ကတလောကလုံးသူရှာကျွေးနေရတဲ့အတိုင်းပဲနေပေါင်းမင်းနဲ့တားရဲ့မြို့ငါမေးစမ်းပြရစီအောင်နင်သူ့တကယ်ချက်တယ်ဆိုရင်ဒီလိုပုံစံနဲ့ရှေ့ဆက်ဘလို့စကန်းသွားမလဲဟဲ့သူအဲ့ဒါကိုပဲတိတ်တိတ်ကျနေရဲ့ကဲပါအဲ့လောက်တိတ်ကျနေတော့လေပြောပြရတာပေါ့ကျွန်တော်သူ့ကိုလေးလာခံမှန်းကြည့်ရတဲ့လောက်တော့ तू ကစိတ်တန်ရာရနေတဲ့သဘောပဲဗျလက်ရှိဘဝကိုစိတ်ကုန်နေရစိတ်ပြတ်နေရမဟုတ်ပဲနဲ့လက်ရှိမှာစိတ်တန်ရာရနေတဲ့သဘောပဲဟိုဒံရဆိုတဲ့အတိုင်းအဲ့ဒါကိုပြအောင်ကုစားဖို့ကအချိန်တစ်ခုလိုတယ်စေးဝါးလဲလိုတယ်ကျွန်တော်ကသူ့အနားမှာနေပြီးတော့သူ့ဒံရတွေကိုပျော်ရွှင်ခြင်းစေးဝါးနဲ့ကုသပေးကြတာပျော်ရွှင်တာပဲဖြစ်ဖြစ်ဝမ်းနည်းတာပဲဖြစ်ဖြစ်အဲ့ဒီအရာတွေက virus လိုပဲအနာအလူကိုကူးစက်ပြန့်နှံ့တဲ့သဘောရှိရယ်ကျွန်တော်ကပျော်နေပြီးတော့ဟာတာတွေရှောက်လို့ပြတော့အခုပထမဆုံးသူ့တော်အန်တီလေးကိုပျော်စီရယ်လေနောက်သူ့ပါပျော်လာလိမ့်မယ်အဲလူအားပျော်ရွှင်နေတဲ့အခါမှာအကောင်းမြင်စေတဲ့ရှိလာတယ်လောကကြီးကိုလည်းကျင်းတဲ့စိတ်နဲ့အကောင်းဘက်ကမြင်တတ်လာတယ်အဲ့ဒီခါကျရင်ကျန်တဲ့အရာတော်တော်များကို okay အောင်လုပ်လို့ရပါတယ်ဟွန်းနေ့ဟာနဲ့နေရတော့ဟုတ်နေရပဲပြီးတော့မှသာဘာလို့ဖြစ်မယ်မသိရငါကတော့နေ့အစာရင်လေးရပဲတိလားရှင်လေးမှာပေါ့မိုင်းတန်စိတ်ထုတ်ထတာကိုဟဲ့နင်ဘာလို့ရှောက်ပြောနေလဲကောင်လေးနော်တည်တော့မှာပဲဒီကောင်လေးကတော့ဟွန်းမဟုတ်ဘူးလားမတိရချာနေရပဲဒေါ်စမ်းမငါထိတ်ခေါက်လို့တည်တော့မယ်နေတော့အပြင်မှာပြောင်ဆက်ဆက်လုပ်နေရရေးမကြည့်ဘူးဟိုအိမ်ုံသွားပြီးတော့ဒီလိုပေါက်တက်ခဲ့ရချိုးတွေသွားချိုးလို့ကတော့ကွမ်းမယ်သာမှန်နော်မကွမ်းပါဘူးတို့များကတော့လမ်းအောင်မှာတည်လားသူ့ရဲ့ပြောင်ဆက်ဆက်အချောက်စတိုင်ကိုမိုင်းတန်ကနှာခေါင်းတစ်ချက်ရှုံပြီးတော့ဟွန်းအေးလမ်းမဲလမ်းမလားခွမ်းမဲခွမ်းမလားတော့ကြည်ရသေးရပေါ့နေရတော့မနိုင်ဘူးဟေးတကုံမဲတိလားဟွန်းကျွန်တော်ကတော့တိတ်ဆိတ်မပူပါဘူးကျွန်တော်ကသူ့ကိုချက်တာအပြင်စေတနာတစ်ခုပါအစ်စ်ပါတာဗျအဆအဆအရာရာကောင်းစီခြင်းနဲ့စေတနာတစ်ခုပေါ့အဲ့ဒီစေတနာကြောင့်ကျွန်တော်ဘယ်အရာပဲလာလာမကြောက်ပါဘူးဘာဖြစ်လို့လဲဆိုတော့စေတနာဒီသူ့တော့အချိုးပေးတယ်အဲ့ဒါကြောင့်လေအေးပါအေးပါနင်းစက်နဲ့နင်းနိုင်အောင်ကနိုင်ပြီးရပဲနေ့ကိုရွှေချူရတောင်မင်းနေသေးတယ်ဟ
ตัวมันเปลี่ยนเลยตัวมันเปลี่ยนเลยเนาะไม่ได้ตัวชอบชีเอ๋เบเกอรี่มีอยู่เปลี่ยนเลยไปมาอีกแต่เนี่ยน่าจะไปจ่ายเลยไม่ได้จ่ายก็จะไปเอาเงินไหมเนาะไม่น่าเอาให้จะเก่าไหมจะเก่าไหมจะเก็บเยอะอ่ะเก๋ๆอะไรสุดเลยจะเอาเรื่องไหมเปล่าจ้าจ้าตัวมาอีกแต่เอาโน้ตสับเปลี่ยนทั้งหลายเกย์ทีนี้จะนิ่งเลยเนี่ยพี่จ้าจ้าตัวมองไปทางรถเองกูยันนี่แบบเปลี่ยนวันยามไหม จ่ายมาเฉยๆดีกว่าจ้าตัวเป็นเพื่อนชิยานเนี่ยชอบไปมอเตอร์ชอบไปฟุตซ้อมเพียงไรเดย์ทีจวดแท็กซี่จะอยู่ทางไปอ๋อจะกงสันดาวมองใครไรเดย์จะกงสันดาวยอดได้ขามาหรอโหดีดีชอบที่นี่รู้มาไปชอบจะนั่งดูเน็ตจะได้อยู่ดูว่าไรเฮ้ยอามาลีไปเล่าจบเหมือนเป๋พี่มาเลยไม่ช่วยเตะเฮ้ยเอามาตัวอามยังงับอยู่อ่ะเพียงนี่ดีงับอยู่อันนี้เราตีอะไรเด็กสันนี่เป๋พี่อย่างนี้เลยพี่เอาซะนี่ฟงสันดาวเลยฟงว่าเอฟันสับไปทางเลยเป๋
ဟာဟာနင်ကဘယ်ရလာတာလဲမတွေ့ရကြလို့လားမသိဘူးနော်ရွှေချူမနင်ပို့ပြီးတော့ရုပ်ဆိုးလာတယ်လို့ပဲတေးအောင်မယ်နော်လာခဲ့လာခဲ့လားနင်ကိုတွေ့တော့နှင်းစေရမယ်ဟဲ့အောင်နေတကယ်တွေ့ပြီဟေးချီတက်ဂိုးတူဂျေတို့နဲ့ရွှေချူကသူ့လက်မောင်းဆွဲပြီးတော့အာပါတရားနဲ့ခေါ်သွားတာကြောင့်သူကရက်ကန်ရက်ကန်နဲ့ပါသွားရတယ်။တာလိကာမအုပ်စုနဲ့ဂျေတို့နဲ့ဆိုင်ထဲမှာကြွက်ကြက်ညံတဲ့ဒုက္ခကိုခံရတယ်။ဟိုဟာသွားယူဒီဟာသွားယူနဲ့ဆုံအောင်ယူပြီးတော့မှဆလာစီလာလှုပ်ကြတယ်။ကဲပြောစမ်းမအောင်နင်ကဘယ်ရီပြောင်နေရလဲ။ဘဲမမပြောက်ဘူးပူလို့ပြင်မထွက်တာနင်တို့ကရောဒီလိုပါလာလှုပ်ကြရလဲ။ဒီမှာရှူတင်ရှိတယ်ဟဲ့အခုခဏနာတော့အေးသွားတော့မယ်ဆိုပြီးတော့ထွက်လာတာနင်ကန်ဆိုးကျင်တော့နင်ကိုတွေ့ရပဲလေ။ရပါတယ်ဒီလောက်ကတော့အတိအဖွဲပါစားကြတောက်ကြညိုကြဆို့ကြအဟုံးမဒါကြုံလို့ဆွဲတာနော်ဟေးဟေးမကြုံရင်မဆွဲဘူးပေါ့တကူတကဆိုမဆွဲချင်ဘူးပေါ့လေတိတ်ဆန်းနေရာလေးစကားပြောရင်အနှောက်မလို့အသွမ်းမလို့နဲ့ဟဲ့တော်ကပြောလို့ကျုပ်ကပြောရတာလေဒီစကားကိုတော်ကစပြောတာပါနော်တော်ပဲကြုံလို့ဆွဲတာလို့စပြောတာလေဟွမဟုတ်ဘူးလားအဲ့ဒီစကားတွေကို तू ကလက်ဝါးနှစ်ဖက်ရိုက်ပြီးတော့အချောက်ပုံစံခါရီပါရီပါထောက်ပြီးတော့အရှုံးဖောက်ပြောလိုက်တဲ့အခါမှာရွှေချူတို့တအုပ်စုလုံးကတဝဝတဟားနဲ့ပွဲချသွားတယ်။သူကလည်းသူပဲဖြစ်တယ်။လူချောင်းသူကြရဲတွေပါတယ်တိတ်နာမလဲ။သူ့စိတ်ကူပေါ်လာရင်ပေါ်လာတယ်လို့ပဲဘာပဲဖြစ်ဖြစ်ပေါ်ပြလိုက်တာပဲဖြစ်တော့တယ်။ဟုတ်ပါတယ်။သမီးတို့ကစပြောတာဟုတ်ပေမဲ့အဲ့လိုရောမပြောနဲ့ပေါ့လို့နန္ဒာကတိတ်ဆိတ်နေအောင်ဘာလဲအသက်တွေ့နေရလားပြောစမ်း။တွေ့စီရလား။ဟွတွေ့စီရလားပြောပါဦး။တီဦးလေအစင်လေးပါလိမ့်များတွေ့နေပြီလားလို့တိတ်ဆန်းမျာတို့ကအစံလေးမကြိုက်ဘူးအကိတ်ကြီးရေမှန်ကြိုက်တာဟဲအကိတ်ကြီးဆိုပါလားအကိတ်ကြီးဆိုဘယ်လိုဟာမျိုးလဲရင်အကိတ်ကြီးဆိုလားအကိတ်ကြီးဆိုတာသူကအာရပါရပြောတော့မယ်ဟန်လုပ်ပြီးတော့မှဟင်းကနေဖြစ်သွားရတယ်အเจ้าမှသူ့ကိုဆူရဲတဲ့မျက်ဝန်းတစ်စုံကလှမ်းပြီးတော့အခဲခန့်နေရာအကြောင်းဖြစ်တယ်သူလုံးဝမျောလင့်မထားတဲ့မောင်ဘတ်တာကကောင်တာနာမှရက်ပြီးတော့သူ့ကိုလှမ်းကြည့်နေတယ်သူကအေကနေဖြစ်သွားပြီးတော့စပင်မိုးရေထောင်သွားသလိုဖီလီယုံခန်းစားပြီးတော့မှယူချီအောင်ဆောင်ပြီးတော့ဟေကနေသွားဖြဲပြလက်တစ်ဖက်ကိုထောင်ပြီးတော့နှုတ်ဆက်လိုက်ရတယ်။သူမကတော့ဘာမှမပြောတော့ဘဲနှာခမ်းကိုတင်းတင်းဆေးပြီးတော့တစ်ဖက်ကိုပြန်လဲသွားတယ်။သူမသူ့ကိုဘယ်အချိန်ကလေးကများစားတွေ့နေကြတာပါလဲ။ဖြစ်နိုင်တာကတော့သူတို့ထိုင်ပြီးတော့မှပဲဖြစ်နိုင်ပါလိမ့်မယ်။သူတို့ကောင်တာမှာမုန်နေအေးအေးတွေသွားဝယ်တော့ကိုသူမမရောက်သေးပါ။သူကသူမကိုသွားနှုတ်ဆက်ရကောင်းတော့မကောင်းတော့စဉ်းစားနေတော့မှပဲ။သူမကပါဆယ်ဝယ်ထားတဲ့အထုပ်တွေကိုဆွဲပြီးတော့ပြန်ထွက်သွားတယ်။ဟဲ့ပြောလေဘလို့ဖြစ်တာလဲအကိတ်ကြီးဆိုတာဘာပြောတာလဲလို့အကိတ်ကြီးဆိုတာလားနင်းဖေလိုဟာမျိုးတွေကိုပြောတာဟဲ့ဟွန်းမိုက်ရိုင်းနေနင်းနော်ငါတို့ကိုအချောက်အိုက်တင်လို့ပြရင်လည်းတကယ်ပဲအချောက်စိတ်ဝင်သွားပြီလားဝင်လာတယ်လို့လို့ပဲနောက်ဆိုမိုင်းတန်းစီမှာတပည့်ခံတော်မလို့စဉ်းစားနေရဟဲ့ကောင်းတယ်ကောင်းတယ်ခံလိုက်ပြီးရင်ငါနောက်ကိုလိုက်ပေးပါဟွန်းညာတို့ကဒီလိုစူပါမဟုတ်တဲ့ခက်ပေါ်ပေါ်မင်းသမီးတွေနောက်ကိုမလိုက်ဘူးနော်အော်မမိုက်ရိုင်းလိုက်တာဟဲ့အခုနောက်စကားဆက်ပြောအောင်မယ်ဒီဂျေရိုနက်ကကြုံဆွဲလို့ပြောပြီးသားနော်ငါတို့ကိုဆိုင်ကောင်းကောင်းမှလိုက်ကြည့်အောင်မယ်ဟုတ်ပါနေရငါ့ကိုဘယ်နှပြဖို့ရှာပေးထားအမှတ်လို့လဲဟွန်းသူစကားကတိတ်ရည်စရာမဟုတ်ပါဘဲနဲ့ကောင်မလေးတစ်တိုက်ကဝါကနေရည်ကြပြန်နေအခုနောက်လေးတင်ဒီဆိုင်ထဲမှာမောင်းကိုတွေးကြရတဲ့အတွက်နောက်ကျောကတိတ်မလုံးကျင်တော့ပါဒါကြောင့်မစ်ရှိတ်ကိုမြ мян မောတော့ပြီးတော့ထိုင်နေရကနေထားပြီးတော့နှုတ်ဆက်လိုက်တယ်ကဲရွှေချူးမငါကိစ္စရှိသေးလို့လစ်တော်မယ်တတဟာဟဲ့နေအောင်လေငါတို့ဘယ်နဲ့ကြွေးမှလဲပြောခဲ့အောင်သူကအလဲကိုမကြည့်တော့ဘဲနဲ့လစ်ထွက်လာခဲ့တယ်အဲဒီနောက်သူဝယ်နေကြအင်ကြီးဆိုင်မှာခြေသားအပွင့်နေအခက်တွေပါတယ်အစင်သုံးတယ်ကိုရွေးချယ်ဝယ်ယူပြီးတော့အိမ်ကိုပြန်လာခဲ့တယ်သူအိမ်ပြန်ရောက်တဲ့အချိန်သူမကပြန်မရောက်သေးပါညနေဆောင်ပိုင်းကျမှပြန်ရောက်လာတယ်သူကထုံးစံအတိုင်းပဲသူမရှိရာကိုအချောက်ဆိုင်လေးနဲ့မူးနှနဲ့ပြေးသွားပြီးတော့သူမလွှဲထားတဲ့အိတ်ကိုလွှဲပြောင်းယူဖို့ဟန်ပြန်နေမောင်ပြန်လာပြီလားအပြင်ကဘာတွေစားခဲ့လဲတံမြိုင်တောက်မလားယင်သူမကအဲ့ကိုမပေးပဲလက်နဲ့အသာဖယ်ပြီးတော့မတော့ဘူးဒါနဲ့နေပါအောင်ရှင့်ကိုတကုံစင်တာမှာတွေ့လိုက်တယ်
How deli? Mau down to a lepia di ave. Mau moni wear do amala, pemalem paula. A pau, nisa mau. Share a tow dab yo we made tiny or a labaki mingaline bala. Pale share and a petola. Mau pau, de petetonava. Fire? Dua, then you only tumble your lepia like the yamo. To maga, neonia meet out to abio, do lay or eh? Diole, do a tatime yuzian sambio. Mahobuli. Nepetona la Milo, Nepetona Mahobu de Petetona Valu Purava, Mahole, Sati Beta Gome. Nebao, de Petetona Sora, Pati Bele. Do Mar on Yibi, do the Minta that town be meet up today. Do a lay a time you reach on a beta to Bibi, Nitatem and a binet ye me. Nepetona Sora, Mountain, de Petona Sora, Timapo, Papilla Miniale. Hm, Jesus, Shintavas Gabiole. Pasagama Buram Hopau. Mawan sub yolo do up your rabba. Mam yolo do up your alley. Do ye a chee di a town stango, to maga a minka hane, the chessai di pioma. Nakount and then see be, tagane letra dore. Araga, to get together, ma, do ne yin sign be up your yere at two tamo. Do a hackanashi may be up, yoni tapons at a die. Bazaka look an age out to a dore. Hm, Pantu look yuko. Pinch o yome, shima bom and yawe, eh? Arizagada, Duma, Taganapi and Letra Lari. A dig and Daikaidome Afganga, Taliban Situitori and Yakuanumio, Duga, Neneta Majotanduari. Dumane Duga, Tetemala Yeti. Lay on good Jack K. on Lepia Indiga, a Jepia Bio. Brazia, Sumbaganda, Momani, Shrien Songa, do you benedit Domido Malo, Neneta Lurori? Dumagaro, do a town sitting Yada, Omasabi me. Duaro Agani Tauti Bio, Jenny won't I take Konayari? Tumayanaga, Tumyanao, do Gabio, the Pipine, she do Lalili, do not know so dolly lips a day. A top so below do shambasagabiole. Tumaga, Tuazaria tolare lead an eh, do and say be your meeting. Tumaga, the Pipi she do galarazan, do you bago, la dore a detriga, do not know thou by Yamada Piazide. Shinko no antira down, Zagari tibio, tomorrow, don't shalona down today, look telling me. But Tuma, do a carry me itinate, your money may seem to be all. Now, so no ma do not pull and you let sound don't be all. Maybe be pure, eh? Tidome. Tumaga, I'm a peanut alone in Pipin and it, your be your tagane, pian letradori. Did a caro, do a bathem at Tamatrava? Shinko yaluna down, a summer damp, bogway to domet to yimbago, pibio, polite, ten ye kere. Hello, where did he dint it? Diggily Maliha, Shinko lime away gambio, tipo gaunao, paluma, yellumiava. Duale, talali, putelali, webjete. Dibon diso in all, namely, as you yelly da, piaparome. Tinia, mauye ala yepjete. Diggis in all, Nameria, fashion designer do, fashion sangue bound don't sign it. A tato sayon de curigo, who see your locani and mountain dread. Debema, she yet being dama, a tame lava. Dabi mele, muye dito, a loya dito, a pillory manga. Tinuni dia guru, ala yepjete, digita the mabio, pa loco mamaloba. A yuan, a day, sabumu gangong shira down, a sang gangong sari, sapede, dbd day, and dilina sagas a mi piore. Tawinia a penigo, say Lay up bound the name, the quarry will give him be a Sather Pit, but a little dumb at Missin Zawa. Let I phone down, beat her up today. A cool lady go in it on be all, a new music and I you be oma, Nyan Lara down, ten eels and lagiri. Mawa, two town lap at Santiare, music, Jola Benio, Ninet Camaro. Any Jolago, Oque be put down so tired, Saint Gonde, and you wingo, Dria do be all. New Barbie will say good lady. Any now, O the little long ye, look at the city of you be all. Oque be needle, Mabe. Mawa. Now, Nama, cheat out then to Kugu Jalayare. Mount, by Loniale. Do me a lidanga, a jinket a carsiga, Nimali by Lonely Lesser, a couple book catches a lid than you pity. Mawa, lebe matibe, tones and dine, kept your bed up till I day. Nina dime. Oh, Nina Romina, bo, ho do di swat, ho to di to, ho night di night, eh. Do Bionny Romave, Mawa second a lady like a camaro, Sabio met a tauga, Sam of Yonai novene, egane, ingane, piadori. Mawa do cut it in a cut in a tibi or. Dima, shan't the ayanilla, eh? Shan't loma shiola. Oh, aro adobi, Sharo meyabao, bakanjalole, eh? Let have a lobby amle. Shan't lobby in a so not, Jama and I, Nenzo Todawe. Hm, toad a mau, Mount and McQuen and Lodon, and you need a yaba, aim at them, pa? Eh,
Now shut up, hobo, mong ye. Molly, they say nabe. To our mount, chill it today, tell it to ye. Does our mount as a guy lip yo dene. Moundy loy, a margin, pinny all, and matia bow. Homa, oma, theome, ba a margin, ale. Oh, hotelly. Mama, a tea mama holder, ero, tea them holder, a margin apple. Mount elo, mong go go soup, oh my, mapsitin, mong ye. Sweep it and then aline, and here, pony, I'm in the name. Smile is many, so I mean, I'm in the middle of my pyramid, hobo. မောင်ပြောနေဒီချက်ပေါ်လာပြီးတော့လူချစ်လူခင်တော်ဒီချက်ပို့ပေါ်မှာမောင်ကမိသားမင်းရေခင်ပြနေတဲ့အချောင်းကိုမဲပြုံးတစ်ချက်နဲ့ခလုံးခနဲ့ပြုံးဆိုင်ကြည့်ပြီးတော့မှာဒီမှာဆီအိုင်လာမလုံးနဲ့ကျမနေတဲ့တလို့ကျမနေတာရှင်နဲ့ဘာမှမဆိုင်ဘူးအဲ့တော့မောင်ဘက်ကမဆိုင်တာလေဒိုးဘက်ကတော့ဆိုင်နေတိလားမောင်ကရှူတူတူပေါ်တော်တော်ပုံစံနဲ့ပြောနေတဲ့အချောင်းကိုစိတ်ကုန်တယ်လို့တစ်ချက်ကြည့်
ဝင်ဖြစ်နေရယ်ဒီအချောက်ကအစားအသောက်ချက်ပြုတ်တဲ့နေရာမှာမန်းလောက်စရာတော့တယ်မောင်အန်တီလီရောဘာမှအလဲကြည့်စရာမလိုပါအချိန်တန်ရင်စားကောင်းတောက်ဖွဲ့တွေကကိုရှိမောက်ကိုအစင်သိရောက်လာတယ်သူ့ကိုကြည့်ရတာလေအချောက်ဝတ်ဒီအရသာစကားများဟောင်းပွားနေတတ်တာလွဲလို့တခြားအကျဉ်းစာရိတ်တာကတော့ဘာမှပြောစရာမရှိပါသူနဲ့မျိုးနဲ့တူတခြားမိမရှာတွေအိမ်လာလေတာတို့အပြင်ခဏထွက်တာတို့မရှိတာကလည်းတမျိုးစိတ်ကျင်နေရတယ်ဒါကြောင့်ဒီလိုစကားများတဲ့တန်ကိုတော့မောင်ကမချစ်ပေမဲ့အောင့်ကမနဲ့ဘူးပေါက်ပြန်ပြောခြင်းနဲ့သာခံရလေတယ်ဒါပေမဲ့လည်းဒီအချောက်ကဘလောက်ပြောအမှတ်သေးချင်ရှိပုံလည်းမပေါ်ပါမောင်ဘာရေးစဉ်းစားနေရလဲမင်းနဲ့တာရှင်ဟာလေအချောက်ထဲမှာတတော်စကားများတဲ့အချောက်ပဲဖြစ်ရမယ်။မောင်စကားကိုသူကဟဲ့ပပက်ရှီမောတယ်။တကယ်လို့သဘောတရားပုံစံမျိုးမို့မောင်ကပြုံးမမဲနဲ့လှည့်ပတ်ကြည့်ပြီးတော့လုံးလက်ဆအလုပ်ကိုဆက်လုပ်တယ်။မောင်ရှင်အပြုတ်ကြီးလုံးမလား။ယောက်ျားယူဖို့မစင်စားတော့လားဟင်။မောင်ကဘာမှပြန်မဖြေမိပါ။စိတ်တူမန်းသိအောင်လို့လက်ထက်ခရင်ကိုပဲခြွံကနေနေအောင်ချပြလိုက်တယ်။ဒီတော့မှသူ့အတန်ကတမျိုးပြောင်းပြီးတော့ထွက်လာတယ်။ဟိုယောက်ျားယူတာနည်းနည်းဝေးပါသေးရဲ့ရီစာမထားတော့ဘူးလားယင်ချစ်သူပေါ့အဲ့ဒါရှင်စိတ်ဝင်စားမယ်ကိစ္စမဟုတ်ပါဘူးအာဘယ်နဲ့ပြောလိုက်ပါလဲစိတ်ဝင်စားတာပေါ့တိတ်စိတ်ဝင်စားတာပေါ့မောင်ရဲ့တစ်ပင်နေမှာအမျက်ရှိသလိုလူမှလည်းအချစ်ရှိရတယ်အချစ်မရှိရင်ဘဝမပြည့်စုံမဆုပ်ပြေဘူးတခုခုတော့လုံနေရဲ့အချစ်ရှိမှဆုပ်ပြေတာအချစ်ရှိမှဘဝရအတိတ်ပဲရှိရတို့ကတော့လေအချစ်မရှိပဲမနေနိုင်ပါဘူးမောင်ကခြေရန်လက်ဟန်ပြင်းနေပြောင်းနေတဲ့မင်းထန်တာကိုကြည့်ပြီးတော့လက်ခနဲပြုံးမိသွားတယ်။အရန်ကိုစိတ်ကုံစိတ်ပြည့်ရင်လေလူဟာစိတ်ပြက်လက်ပြက်နဲ့ပြုံးမိသလားလို့ပါ။တခါတလေမှကိုယ်သဘောမချသူဖြစ်ပေမဲ့စိတ်ပြက်လက်ပြက်နဲ့ကိုစကားပြန်ပြောခြင်းစိတ်ဖြစ်လာတာမျိုးလေတချို့တချို့တွေဖြစ်ဖူးပါလိမ့်မယ်။မောင်ကအပိသက်သွားတဲ့အပင်ငယ်လေးကိုထေချာပြုစုပြီးတော့မှလက်စည်းပြီးတော့နေပေါင်းတဖြစ်ရင်ရှင့်မှလည်းအချစ်ရှိရပေါ့။ဟိုတိတ်ရှိရပေါ့။မောင်ကနှက်ခဲကိုတစ်ချက်မဲ့ပြီးတော့ပခုံးကိုဆုံးတွန့်ပြီးပြုံးလိုက်ရတယ်။ဟုတ်လားဘသူလဲ။မပြောပါဘူးတက်ရင်တက်လိုက်။မောင်ကအကဲပေါ်နေမှဆိုရကြောင့်ဆက်မမေးတော့ပဲနှုတ်ဆက်နေလိုက်တယ်။အဲဒီတော့သူ့ထံကအတန်ထွက်လာတယ်။မောင်မှချစ်သူမရှိဘူးလား။နေစမ်းမောင်ရီးစားလို့မတုံတုံပဲဘာဖြစ်လို့ချစ်သူလို့တုံတုံရတာလဲ။ရီးစားနဲ့ချစ်သူကဘာကွာလို့လဲ။ကွာတာပေါ့။ရီးစားဆိုတာ၁၀ကျော်တဲ့အရွယ်မှာထားတာ။ချက်သူဆိုတာ20ကျော်အရွယ်မှာထားတာမောင်ရွယ်ကရီးစားထားရုံနဲ့အရွယ်မှာမဟုတ်တာချက်သူတောင်တိတ်မထားသင့်တော့အိမ်တော်ပြုတ်ရတော့မယ်ရွယ်ကိုရောက်နေပြီအောင်မလုံးလိုက်ရတိတ်တော့မယ်မောင်ကသူ့ကိုလက်သီးနဲ့ချိန်ရွယ်တဲ့အခါသူကစိတ်မဆိုးတဲ့အပြင်မောင်ကိုလက်ညှိုးပြန်ထိုးပြီးတော့တဟားနဲ့អော်ရင်နေတယ်မိန်းကလေးများအသက်နဲ့ပတ်သက်ရင်တော့စာနောက်တာတောင်မခံနိုင်ကြဘူးဟေ့အလကားနောက်တာပါတော့မောင်ဘတ်တာရဲ့မောင်ကိုလှပချုံမှောက်ပြီးတော့စီပွားရေးနဲ့လုံနိုင်တဲ့မင်းကလေးတယောက်ကအချက်ဆိုတာကိုပြင်းထိတွေ့ခံစားဘူးတင်တာပေါ့သူတကအောင်မြင်အောင်မလုံနိုင်တဲ့အလုပ်ကိစ္စတွေစီပွားရေးကိစ္စတွေမှာတောင်အောင်မြင်အောင်လုံနိုင်ရတဲ့တာနဲ့အချက်ကိုမှကြတော့နောက်ောက်ကြပြီးတော့ကြံ့ရင့်မယ်ဆိုရင်ညံ့ရကြသွားမယ်ပေပေါ့မဟုတ်ဘူးလားဟမ်ပါဆိုင်လဲအချက်ဆိုတာလူတိုင်းတွေ့နိုင်တဲ့အရာပဲအချက်ကိုပိုင်ဆိုင်ထားရလို့လည်းအထင်ကြီးစရာမရှိပါဘူးဟုတ်ပါရဲ့အိုကေတဲ့မဆလာဘန်းရွက်တဲ့ပညာသမားလေးမှလည်းအချက်ကိုပိုင်ဆိုင်နေတဲ့အခွင့်အရေးရှိတယ်လို့ကျောင်းဆရာမလေးတယောက်ကုမ္ပဏီဝန်ထမ်းကောင်မလေးတယောက်ကိုလည်းအချက်ကပိုင်ဆိုင်ဝတ်ပေးပါရဲ့ဒီလိုပဲတထေးသမီးအရာရှိရဲ့သမီးဘသူမဆိုအချက်ကိုပိုင်ဆိုင်နိုင်တယ်လူရန်စားမရွေးပိုင်ဆိုင်နေတဲ့အချက်ကိုမောင်းချမလက်လွတ်ဆုံးရှုံးရမယ်ဆိုရင်မဟုတ်သေးဘူးလောကကြီးမှာလူတွေပိုင်ဆိုင်ခွင့်ရှိတဲ့ထဲမှာအချက်လဲပါတယ်အင်္ဂလိပ်စကားမုံတစ်ခုရှိရလေဖျားသခင်ဟာဆွေမျိုးမောင်နှမတွေကိုရွေးချယ်ခွင့်ပေးထားပေမဲ့တဘွားလုံးလက်တွေ့ရမဲ့တငယ်ချင်းမိဆွေချစ်သူစရာတွေကိုတော့ရွေးချယ်ခွင့်ပေးထားတာဝမ်းသာစရာအကောင်းဆုံးကိစ္စပဲတဲ့
မောင်အားအဲ့ဒီစကားတွေကိုဟန်ကြားပန်ကြားချန်နယ်လက်နဲ့ပြောနေတဲ့မင်းနေတာကိုမယုံနိုင်စွာငေးမောနေမိတယ်ပြောရရင်တော့မင်းမရှောင်တွေကိုတော်တန်ရုံအထင်မကြီးတဲ့မောင်အတွက်မင်းနေတာရဲ့စကားတွေကအံ့ဩပြီးတော့ထူးဆန်းဖို့ကောင်းနေတယ်ပြီးတော့မောင်ထင်မထားအောင်လဲသူ့စကားတွေကမှတ်သားစရာကောင်းနေပါတယ်ကို့အပေါ်မှာတကယ်ချစ်နိုင်တဲ့ခွင့်လွတ်တီးခဏနဲ့ချစ်သူမျိုးရှာနိုင်တဲ့ရွှေနိုင်တဲ့အခွင
ကိုယ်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 
တပိမဲ့တလက်စားရဲတွေးမိသွားတာကလူရရဲ့အမြင်လူရရဲ့အပြောမှာမောင်ကတနာစရာများဖြစ်နေသလားလို့ပါမောင်ကမောင်တော့တနာစရာလို့မထင်မိပါယောက်ျားတွေကမုံတီးလုံးလို့သာယောက်ျားတွေနဲ့မပတ်သက်ပဲနေတာဖြစ်ပေမဲ့လူတွေကအဲ့လိုမထင်ပဲဘလို့ထင်နေကြတယ်တော့မသိပါဘာလဲရှင်အဲ့ဒီအကြောင်းတွေကိုမိုင်းတန်းစရာကြားရမလား ဒီလိုပါပဲကြားတာတော့အဆုံးပဲပေါ့နော်အိုးပြောချင်တာပြောကြပါစေကျမတော့ထုံခဲပဲထုံခဲဆိုရည်စားထားလေယောက်ျားယူလေနေစမ်းမအောင်ရှင်ကဘာကိစ္စနဲ့ကျမကိုစွတ်ပဲရည်စားချယောက်ျားယူခိုင်းနေရတာလဲဟမ်ဘာသဘောလဲဘာသဘောမှမဟုတ်ပါဘူးမောင်ကိုစားဘေးပတ်ဝင်ကြရပြောတဲ့စကားတွေကိုမခံနိုင်လို့ပါမောင်စဉ်းစားကြည့်လေမောင်အပေါ်မှာမကောင်းခဲ့တဲ့ယောက်ျားတစ်ယောက်ထဲကျန်တဲ့ယောက်ျားတွေကိုပါတင်ကြုံပြီးတော့မောင်ကမုန်းနေဖို့မှမလိုတော့ဟာမောင်ပတ်ဝင်ကျမသူတို့ချစ်သူတွေသူတို့မိန်းမတွေကိုအင်မတန်ချစ်တဲ့ဂရုစိုက်တဲ့ယောက်ျားမျိုးတွေလည်းမောင်တွေ့ဘူးတာပဲမလားအဲ့လိုမျိုးယောက်ျားတစ်ယောက်ကိုပတ်မှန်နိုင်လက်ချင်းချိန်ပြီးတော့ပဝင်းကြရလူတွေရှိမှမောင်မော်ချီနေရမှာလေပါဆိုင်လေကျမတယောက်ထင်းနေကြလို့နေရဘသူ့မှာဂယူမဆိုင်ဘူးတို့တော့ဖြစ်ရင်ဘာဖြစ်လို့ယောက်ျားတွေကိုစိတ်နာနေရလဲမုန်းနေရလဲယောက်ျားတွေကိုဂယူမဆိုင်ရင်တွဲပြလိုက်စမ်းပါအခုတော့လူတွေကမောင်းဘက်တာယောက်ျားတယောက်အတွက်နဲ့အခုထိနလန်မထူနိုင်သေးလို့ထင်နေကြတော့မယ်လေအဲ့ဒါကြောင့်အိုးတော်ပြီဆက်မပြောနဲ့တော့တို့ဟာတို့ဘာပဲထင်နေဂယူမဆိုင်ဘူးလူတွေကိုဂယူဆိုင်နေတိကျပါမှနေစရာနေရာတောင်ရှိမှမဟုတ်တော့ဘူးဒါပေမဲ့လောကမှာကိုကုတ်ကိုညာတာအဆိုးဆုံးပဲလေမောင်ဘတာရဲ့မောင်ရဲ့စိတ်ထဲမှာရှိနေတဲ့မမှန်ကန်တဲ့အထွေးခေါ်ရဲ့အရင်ဆုံးဖျောက်ပြက်ပြရမှာပြောမတော်ပြီဆက်မပြောရင်ကောင်းမယ်မောင်ကစကားကိုပိတ်ပြောပြီးတဲ့နောက်နေရာကနေခြာကနေလှည့်ထွက်လာခဲ့တယ်ဒီလိုလှည့်ထွက်လာခဲ့တာကတကယ်ဆက်မပြောချင်တာလားအမှန်တရားကိုရင်မဆိုင်ရဲတာလားဆိုတော့ကိုတော့မောင်ကိုယ်တိုင်ပဲအသိဆုံးဖြစ်တော့မယ်ဒါပေမဲ့ဒီအကြောင်းအရာကမောင်စဉ်းစားရမယ့်ကိစ္စဖြစ်တယ်မစင်စားစင်သေးပေမဲ့လည်းစင်စားတွေးတော့ရမယ့်ကိစ္စဖြစ်တယ်ဆိုတော့တော့ကောင်းကောင်းသဘောပေါက်ထားလိုက်ပါရင်အန်တီလေးရေဟော်ရီမာစတော်ဘယ်ရီချစ်သေးရှင်လေးကိုတောက်လိုက်ပါဦးသူကအခုဆိုရင်စင်သားရနေပြီဖြစ်တဲ့အချောက်တန်အောချွချိုလေးနဲ့စတော်ဘယ်ရီခွက်လေးကိုအေကန်ထဲမှာစာထိုင်ဖက်နေတဲ့အန်တီလေးရဲ့အနာကိုယူဆောင်လာတဲ့အခါမှာအန်တီလေးကကျေးဇူးတင်တဲ့အပြုံးနဲ့မော်ကြည့်တယ်ပြီးတော့တန်ကုန်ယူတော့ပြီးတော့အရသာရှိလိုက်တာကွယ်ရွှေပစံကအတိုင်းပဲကောင်းရမယ်လေအန်တီလေးရဲ့စေတနာရဲ့အပြည့်ပါတော့ပို့ချို့တာပေါ့လာထိုင်လေးနန္ဒာရဲ့အန်တီလေးနဲ့စကားစမြည်လေးပါလေပြောရတာပေါ့သူကအကြိုက်ပဲဖြစ်သွားပြီးတော့အန်တီလေးရဲ့ဘေးကဆိုဖာမှာဆွေကနေဝင်ထိုင်လိုက်တယ်ဟိုခင်ကြီးကျယ်ရှင်တော့ဒီလိုထိုင်ဝင်မရပါသူမကကြီးကျယ်တာလားမောက်မာတာလားမယောနှောတက်တာလားဘာမှတော့မသိပါသူတို့နဲ့ဆိုရင်တိတ်ကိုဟဲ့ပပတ်စကားပြောချင်ပုံမရပါသူ့ကိုဆိုရင်တော့ငယ်နိုင်တဲ့ဖွဲ့ပိတ်ပိတ်ပြီးတော့ဟောက်တက်တာဆိုတော့တယ်အန်တီလေးတို့လည်းနန္ဒာရှိနေလို့ဒီလိုကောင်းကောင်းမွန်မွန်စားတောက်နေရတာနော်နန္ဒာမရှိရင်တော့ဘလို့များရှိဆက်စကန်းသွားကြမလဲမပြောတတ်ဘူးဩဒါများလွယ်လွယ်လေးနန္ဒာကိုတစ်သလုံးခေါ်ထားလိုက်ပေါ့အန်တီလေးရဲ့သူကသူ့အထံထဲသူပြောတာဖြစ်ပေမဲ့အန်တီလေးကတော့သဘောပေါက်ပုံမပေါ်ပါသူ့စကားကိုပဲသဘောတကျနဲ့ပြုံးပြီးတော့တကယ်လားနန္ဒာသာနေလို့ကတော့တစ်သလုံးခေါ်ထားတာပေါ့ကွယ်နေချင်တာပေါ့လို့ဒါပေမဲ့မောင်ကထားချင်မှမသိမထားချင်မှမသိမောင်ကလည်းထားချင်ပါရဲ့မောင်ကလည်းနန္ဒလက်ရာတွေကိုသဘောချတာပဲဟာ။အော်မောင်ဆိုလို့မနှက်ပြန်တော့မောင်ရဲ့မွေးနေပဲ။ကြည်စံသူတောင်တတိမရအောင်နဲ့တူတယ်။ဘာမှတော့ပြောစမ်းမကြောက်။ဟွန်းမောင်တယောက်လည်းတနေ့တနေ့အလုံးနဲ့ပဲအချိန်ကုန်နေရပဲ။တော်သေးရပေါ့စန်တီတရက်လေးနားပြီလို့ပဲ။မနှက်ပြန်မောင်ရဲ့ဘတ်တီလား။ဟာအတော်ပဲ။ဒါဆိုရင်သူ့ကိုဘတ်တီကိတ်ဖုတ်ပေးရမယ်ပြီးတော့ surprise လုပ်ရမယ်။ဒါဆိုသူဝမ်းသာသွားမှာပဲ။နင်းနေအန်တီလေးသူမိနေရင်သွားမပြောနဲ့နော်။မနှက်ပြန်ကြမှာသူ့ကို surprise လုပ်မလို့တကယ်လားကောင်းတယ်ကောင်းတယ်နန္ဒာကိုကြည့်ရတာမောင်တော်တော်ခင်မုံမဲနော်ခင်တာမဟုတ်ဘူးချစ်တာချစ်တာအမလီပြောရတာအရသာရှိချက်ကြတော့များအန်တီလေးကတော့သူ့ကိုမယိမ်းမိရှာသူမို့တပြုံးပြုံးနဲ့ခြေနဲ့မဆုံးဖြစ်နေရှာတယ်မောင်ကလေ
โอ้สวิปมันเล่าบูได้ไหมที่ดินนั่นนี่นะข้างล่างเต็นเซนี่อาวะตีเฉพาะกาวเนาะตัวเอลโลเทนี่เป็นแม่ตัวประตูอ่ะมันมันอยู่เนี่ยแม่เนี่ยเช่นนี่อาวะตัวกลางกาวหน้าเว้ยอ่ะจุ้งใส่กาวพิวเรนี่ตัวอะไรตัวเปียวแอนดิลี่อ่ะกาวตัวนี้เนี่ยเท่าแค่นี้เข้าใจมองยังเสียงอะไรจะเกี่ยวพิวเซมาเลยก๋วยมองมาละใช่น่าใช่น่ามีรู้ไม่ใช่เปล่าหูนักกูเรียกตัวเปียวจังเสียงยังยังนี่ตัวตัวนี่เล่าทำไมยาวจ้าเลยเอลโลเล่าตัวเ
ราเปียวราบ่อนันดาตู่อะราเมียวผิดสีจิงหูเลยไอ้หลอผิดตันช่องไปเนี่ยมาล่ะตู่อุปมาตะเกียวน้าเลยปิ๊อเส้นแม่แม่เนี่ยฉิดแต่ยอกจาเมียวตู่ถัดปิ๊อยื้อเฉ็ดตินเนอะราอันดีลีก็เลยน้าชะบ่อบ่าเลยอันดีลีก็เลยตู่อันดีลีโหลไปอยู่อีลุเสียจินเนี่ยล่ะမဟုတ်ပါဘူးကွယ်အန်တီလေးကလည်းသူ့ကိုအိမ်အောင်ပြုစီချင်ပါတယ်ပြောရမယ်ဆိုရင်အန်တီလေးကတဆိုးရှိမယ်လို့မဟုတ်ပါဘူးဒီတော့လောကကြီးထဲမှာသူ့ကိုတယောက်တည်းမချန်ခဲ့စီချင်ဘူးဒါပေမဲ့သူ့ကခါးခါးတီးတီးဖြစ်နေရောလဲဘာမှမပြောတော့ဘူးပေါ့နန္ဒာလည်းတက်နိုင်ဖြောက်ပြီးပေါ့ကွယ်ဖြောင်းပြပြီးပေါ့နော်ဖြောင်းပြနိုင်ဖို့ကိုယ်စကားအောင်ဖို့ဆိုတော့နန္ဒာကိုသူ့ကခင်မဖြစ်တာခင်နာတောင်မင်းသမီးရင်းနဲ့သူတို့ရဲ့မိတ်ကက်စရာမိတ်မရှာအချော်တကောက်တီပေါင်းတယ်လို့ပေါင်းမှဖြစ်မှာအန်တီလေးရဲ့ဒါကြောင့်သူ့မွေးနေ့ကို surprise လုပ်ပြီးတော့ခင်မမှုလေးကိုချွေယူလိုက်မယ်လေအန်တီလေးနဲ့လက်ဆောင်စဉ်းစားထား okay သူကလက်ဖဝါးထောင်ပေးလိုက်တဲ့အခါမှာတော့အန်တီလေးကသဘောတကျနဲ့ချိန်မောပြီးတော့ okay ဆိုတဲ့သဘောနဲ့သူ့လက်ဖဝါးကိုလာရိုက်တယ်သူ့ကောင်းထဲမှာတော့မောင်ရဲ့မွေးနေ့အတွက်ဘလို့ပျော်ရွှင်အောင်လုပ်ပေးရမလဲဆိုတဲ့အစီအစဉ်လေးဆွဲပြီးတော့အာယုံနေများနေပါတယ်အုံမကြီးအဲ့ဒီ sequence တွေကိုနည်းနည်းဆွေပြီးတော့ထုံးမယ်နော်အတက်မသွားဘူးမှောင်းအောင်မယ်တိလားတေချာကယူဆိုင်လုံးနော်မနေ့ပြန်မနေ့9နာရီ customer လာယူမှာသူလာတာနဲ့ fit in ချိန်ပေးမယ်နော်လိုရာပိုရာကိုယူဆိုင်ပြီးတော့လုပ်ပေးလိုက်ကြလားဟုတ်မမမောင်ကလက်ချောက်တစ်ယောက်ကိုကိုယ်တိုင်ဒီဇိုင်းဆွဲပြီးတော့ချုပ်ထားတဲ့အကောင်ဝင်ရှိတဲ့ထဲကို sequence ထိုးပြီးတော့ပြနေတော့မှာပဲအပေါက်ကမှ cotton တစ်ခုထွက်ပေါ်လာတယ်မောင်ကြီးဒီမှာဧည့်သည်ရောက်နေတယ်မောင်ကမတ်သွေးရဲ့နောက်ပါလူတွေကိုကြည့်လိုက်တဲ့အခါမှာမောင်မတိရဲ့ကောင်လေးနှစ်ယောက်ကိုတွေ့လိုက်ရတယ်တယောက်ကစက်ကူချက်ဘူးဖြူကြီးကိုကင်ဆောင်လာပြီးတော့မောင်ရှိမှလိုက်ရတဲ့မောင်ကဘာကိစ္စလဲဆိုတော့မေးစရာမလိုတော့ပါမျက်မှောင်တစ်ချက်ကုတ်ကြည့်လိုက်တာနဲ့ကောင်လေးကချက်ချင်းသဘောပေါက်ပြီးတော့စကားဆပြောတယ်မမ်မောင်ဘတ်တာရဲ့မိတ်ဆွေတယောက်ကအမအထွက်ဘတ်ဒေးကိတ်ပို့ခိုင်းလို့ပါဒီရေခဲပူရီယာဟာရီယာအိုက်စခရီးတွေပါရုံးဝင်တဲ့အနေနဲ့အမအထွက်မွေးနေ့ပွဲလေးလုပ်စီချင်လို့ပါတဲ့လက်ခံပေးပါရခင်ဗျမောင်ရဲ့မွေးနေ့တဲ့မောင်ကစပွဲပေါ်မှာတင်ထားတဲ့ပြက်ကလေးလေးကိုအလန်တစားကြည့်မိတဲ့အခါမှာတော့အော်ဂိုလာရှီယန်နီကိုညွန်ပြနေရင်ဟုတ်သားပဲဒီနေ့ကမောင်ရဲ့မွေးနေ့ဖြစ်တယ်ဒါပေမဲ့အန်ဩစရာကောင်းစွာပဲမောင်ကဒီနေ့ကိုလုံးဝမေ့လျော့နေခဲ့တာပါမွေးနေ့ရဲ့ဘာရီညာရီမောင်မှဘာအမတ်တရားမှမရှိပါအခုတော့မောင်ရဲ့မွေးနေ့ကိုသတိတရားရှိတဲ့လူတယောက်ကအမတ်တရားဖြစ်စေခဲ့ပြီဘယ်သူလဲဘသူများဖြစ်မလဲလောလောဆယ်မှာတော့မောင်ကိုအဲ့ဒီလောက်အလေးနဲ့ထားသူကဘသူဖြစ်နိုင်တယ်ဆိုတဲ့အတွေ့မျိုးအုံနောက်ထဲမှာဖြတ်ခနဲပေါ်မလာပါဘသူကပို့ခိုင်းတာလဲဟုတ်ကဲ့သူကပြီးမှပဲအမကိုဆက်သွယ်ပါမယ်တဲ့အခုတော့အန်အောသွားအောင် surprise လုပ်ချင်ပါတယ်တဲ့အမဒီဘတ်ဒေးကိတ်ကိုလက်ခံလိုက်ပါနော်မောင်ကဘာပြန်ပြောမှမသိစွာနဲ့ကိတ်မုံဘူးကိုလက်ခံယူထားလိုက်တယ်ခေါင်းလေးတွေကကိတ်နဲ့ရေခဲမုံဘူးကိုအနံပေးထားတဲ့အခါပြန်လည်ထွက်ခွာသွားကြတယ်မောင်ကဆက်ကူဘူးကိုဖွင့်လိုက်တဲ့အခါမှာတော့အင်မတန်လှပတဲ့ကိတ်မုံအဖြူကြီးကိုအန်အားသင့်စရာထွင်ပြလိုက်ရတယ်ဘေးကခေါင်းမလေးတွေကမောင်ကိုစားဝမ်းသာအားရနဲ့ထားအော်ကြတယ်ဟဲ့ကြည့်ပါဦးကိတ်မုံရလှလိုက်တာစားကျင်စရာကြီးနော်ဟုတ်ပါတော်တော်အရသာရှိမဲ့ပုံမဲမမရဲ့မွေးနေ့ကဒီနေ့လာရင် sorry သူစားတော့မသိလို့ပါသိရင် present ယူလာပါတယ်အော်တို့ကိုတို့တောင်သိမှမသိရဟာပဲကျန်ဆိုဘသူကများအမတရားရှိနေလဲမသိဘူးနော်ဟိမိုက်လိုက်တာ ice cream ကတို့ရစားဖို့အတွက်တဲ့ဟုတ်တယ်ဟိုပြီးတဲ့သူကတော်တော်သိတတ်တာပဲနော် A to Z အကုန်ပါတယ်ဟဲ့အေကန်ကတော့ကဲတော့စားကြစားကြအဲ့ဒီရေကဲမုံတွေကြိုက်တဲ့လောက်တာစားကြတော့မောင်ကဂျင်းနဲ့စွာနဲ့ခွင့်ပြုလိုက်ပေးမယ်။မောင်တို့ရုံရဲ့အကောင့်တင်းဝင်တဲ့အပြူကြီးမဝေကတော့အဲ့လိုမလုပ်ဖို့တားတယ်။မောင်ရေအဲ့လိုမလုပ်နဲ့လေကွယ်။တို့ရီက Happy Birthday သချင်းဆိုပေးမှာပေါ့။မောင်ကဘတ်ဒေးကိတ်ကြီးကိုလိလေပြီးမှကိတ်နဲ့ရေကဲမုံနဲ့စားကြမယ်။ဒါမှမွေးနေ့ပါတီလေးဖြစ်သွားမှာပေါ့။ဟုတ်တယ်ဟုတ်တယ်။မိုင်းဝေပြောတဲ့အတိုင်းပဲလုပ်မယ်။မမကိုဘတ်ဒေးသချင်းဆိုပေးမယ်။ကဲကဲလာကြဟေးလူစုမယ်။မောင်ရဲ့ဝန်ထမ်းမင်းကလေးတွေကဝင်းနေကိတဲ့မောင်ကိုပက်ချလဲဝိုင်းလိုက်ပြီးတဲ့အခါမှာတော့ Happy Birthday သချင်းကိုအတန်မြန်မြန်နဲ့စတင်တည်ဆိုတယ်။ဘသူကပို့ပေးလိုက်မှမသိပေမဲ့လှပကောင်းမွန်တဲ့ဝင်းနေကိကြီးရဲ့ဝန်ထမ်းတွေရဲ့ဝမ်းသာပျော်ရွှင်မှုတွေရဲ့ကမောင်ကိုတမျိုးစိတ်ချမ်းသာစေတယ်။ဒီကဘာကြီးပေါ်မှာမောင်ကိုဂေယုဒီဇိုင်းနဲ့ချစ်ခင်တော်သူရှိပါလားဆိုတဲ့အသည့်ကတမျိုးတစ်ပုံရင်းကိုချမ်းမြေ့စေလိမ့်တယ်။မွေးနေ့ကိတ်လီးပြီးတဲ့အခါဝန်ထမ်းတွေကကိတ်နဲ့ရေကဲမုတ်ကိုပျော်ရွှင်စွာစားကြတယ်။ကိတ်က cheese cake အမျိုးအစားဖြစ်တာကြောင့်အရသာကအထူးကိုကောင်းမွန်နေ
မြောင်းလေးမဲဝန်ထမ်းတွေပါပြောရှင်သွားတဲ့အတွက်မောင်လေးတမျိုးစိတ်ကြည်နေရသလိုကိုမွေးနေမှာဘသူအများထူးထူးခြားခြားဆောင်ရွက်ပေးလိုက်တယ်လို့ဆိုပြီးရောလဲစိတ်ဝင်စားရှိရတယ်။ဘလို့ပဲဖြစ်ဖြစ်မောင်ရဲ့စိတ်တွေကတမေယူကြမဆန်မဲကျင်းတဲ့ပျော်ရှင်တယ်လို့ဖြစ်နေရတော့အမှန်ပဲဖြစ်တယ်။ဒီကဘာပေါ်မှာကိုယ့်ကိုယူဆိုင်တဲ့လူတယောက်ရှိနေတယ်ဆိုတဲ့အသေးကစိတ်ကိုခွန်အားတမျိုးတ
ပြီးတော့မိမရှာမင်းတန်တာကမောင်ပန်းစီကြီးတစ်စီးနဲ့စုံစုံနေခြင်းဖြစ်ပါတယ်။မောင်ရဲ့ဟက်ပီဘတ်ဒေးပါ။လာရာကိုကအချောက်တန်မုန်းနေကြီးရဲ့မို့မောင်ကနှာခေါင်းတင်းတင်းဆိပ်ပြီးတော့လက်ဆောင်တစ်ချက်ချိန်ရမိပေမဲ့ဂျီနူးနေရဲ့တက်ခံကြောင့်သူကံပေးတဲ့ပန်းစီကိုတော့အသာတကြီးပဲလက်ခံယူလိုက်တယ်။ရှင်ကကြောက်မွေးနေကိုဘလို့လုပ်သိရတာလဲ။အော်ဒီလောက်ကတော့အပြော့ပေါ့။မောင်ရဲ့ဟက
ကိုအသာချပြီးတော့အန်တီလေးကိုအံ့ဩစွာကြည့်မိတယ်။အံ့ဩနေရလားဘယ်လိုလဲ။ကိတ်နဲ့ရေခဲမုန်းကောစားကောက်နေမလား။ဟင်အဲ့ဒါအန်တီလေးပို့ရလား။အန်တီလေးမဟုတ်ပါဘူးကွယ်။မောင်ရဲ့မွေးနေ့ကဒီနေ့ဆိုတော့အန်တီလေးကနန္ဒကိုပြောပြလိုက်မိတာ။ကိတ်မုန်းပုတ်တာအိုင်စခရီးလောက်တာတွေကနန္ဒလက်ရာတွေပေါ့။သူကိုယ်တိုင်လောက်တာတွေလေ။မောင်ကမင်းနဲ့တောင်အံ့ဩစွာလဲကြည့်လိုက်တဲ့အခါဒင်ကမောင်ကိုဆက်ဖြဲဖြဲပြုံးပြနေတယ်။သူ့ကိုတခုခုပြောဖို့ကြိုးစားပေမဲ့မောင်တို့ဖျားစကားတွေကရုတ်တရက်ထွက်မလာပါ။ဒီနေ့ညလဲမောင်မွေးနေ့ရှိရအတွက်ညဆောင်အထူးစပယ်ရှယ်အနေနဲ့ဟော့ပေါ်နဲ့အသားခင်တွေစီစဉ်ထားတယ်။မောင်ဖိတ်ချင်တဲ့သူတွေလည်းရှိလို့ရှင်ဖိတ်လိုက်ပါ။အန်တီလေးကတော့အရင်ဥဆုံးမိတ်ဆွေ၄-၅ယောက်ကိုဖိတ်ထားတယ်တဲ့။ channel မှာပဲပြပြပပစကြတော့ကြမလို့လေ။ကောင်းပါတယ်။မောင်တော့မဖိတ်တော့ဘူး။โอเคဒါဖြင့်မောင်ရေချုပ်လိုက်တော့လေလက်လက်လေးပြင်ပြီးတော့ပြန်ဆင်းခဲ့နော်သိလားမောင်ကစကားဝင်ရှင်နေတဲ့မင်းနန္ဒာကိုမျက်စောင်းတစ်ချက်ထိုးပြီးတော့မှခြာကနေလှည့်ထွက်လာခဲ့တယ်ဒါပေမဲ့မောင်ရဲ့မျက်စောင်းကဒေါသမပါတဲ့မျက်စောင်းခင်မမှုမျက်စောင်းဆိုတော့ကိုတော့မင်းနန္ဒာလည်းရှိမိပါလိမ့်မယ်သူကမောင်ကိုတော့ဘယ်ဘဝရေစံမှမသိပဲအတော့ကိုခင်မင်းစွာနဲ့ဂယုဆိုင်ရှာတယ်အန်တီလေးဆိုရင်လေနန္ဒာမနန္ဒာတဖွားဖွားနဲ့ပါဇက်ကောက်ကိုမချတော့ပါဒီလောက်အလိုက်သိပြီးတော့မျက်နှာလွှဲရတဲ့သူကိုမောင်ကိုရိုင်းလည်းအတိမတ်ပြုထားတာဖြစ်တယ်အခုလည်းပဲသူကအမတ်တရားနဲ့အစီအစဉ်ပေးတာကြောင့်မောင်ရဲ့မွေးနေ့လေးကတန်ဝင်လှပအတိတ်ပဲရှိခဲ့တယ်အဲ့ဒီအတွက်ဇီးစုတင်စကားကိုတော့တနည်းနည်းချမှပဲပြောတော့မယ်လို့မောင်ကအကြွေးချန်ထားလိုက်ပါတယ်စုံညာပေါက်ခွဲနေတဲ့ဒေဂီတာတန်နေကြတဲ့မှာသူကမျက်နှာလေးတစ်ခုကိုဖြတ်ခနဲမြင်မိတယ်လို့ရှိလာတဲ့အခါမှာတော့အလန်တကြားလိုက်ကြည့်မိတယ်မွေအောင်ပေါ်ကြရီပြည့်သိစွာထိုးထားတဲ့ရှင်ရှားကာဝင်တို့တစ်ထင်းနဲ့ဆွဲမဆရာကောင်းတဲ့မောင်ကိုသူကအာတက်တရောပဲသွားခေါ်မိတယ်။မောင်မောင်ပတ်တာမလား။လှည့်ကြည့်လိုက်တော့တစုံတယောက်ကသူ့ကိုလောင်ပြုံးပြုံးပြပြီးတော့ယူမူးနေမိနေတူတယ်။ Sorry ယူမိတ်ဆွေမဟုတ်ဘူး။တကယ်လဲမောင်မဟုတ်ခဲ့ပါ။အဝေးကလမ်းကြီးရဲ့အခါမြင်ရတဲ့ပုံစံနဲ့ဆွဲလန်းစိတ်တွေကြောင့်အချောင်းပြုတ်ပြီးရနောက်မောင်တို့ထင်မှားသွားမိခြင်းဖြစ်တယ်။တကယ်လည်းပြောရမယ်ဆိုရင်တော့မောင်ကဒီလိုနေရာမျိုးကိုရောက်နေစရာအကြောင်းမရှိပါဘူး။ဒီအချိန်ဆိုရင်မောင်ကနင်းနေချက်ချိုက်တောင်အိမ်မောကျနေလောက်ပြီ။သူကသတိရသွားတဲ့အခါမှာတော့မောင်ကိုအယံမဲလွန်းလာတယ်။ဒါကြောင့်ကလပ်ထဲကနေချက်ချင်းပဲထွက်လာပြီးတော့ကားမောင်ပြေးရနောက်မောင်နေတဲ့အိမ်ရှိရာကိုဦးတည်လာခဲ့တယ်။ညနေနာရီခန့်ရှိပြီမို့ရန်ကုန်မြို့ရဲ့လမ်းမတွေကကားတွေရှင်းနေပြီးတော့ကားမောင်လို့ကောင်းနေတယ်။ဒီနေ့ကစနေနေ့ညမို့သူ့ရဲ့ off ဖြစ်တယ်။အိမ်ပြန်အိမ်မယ်ဆိုတဲ့အကြောင်းပြချက်နဲ့ထွက်လာခဲ့ပြီးမြန်မာပိုင်းကသာသူ့အမေစီကိုရောက်ပြီးတော့ညဘက်မှာတော့မရောက်တာကြပြီဖြစ်တဲ့ club ကိုစနေနေ့ဘုတ်ထွက်ခဲ့တယ်။ဒါပေမဲ့လည်းမောင်နဲ့တူတဲ့မိန်းကလေးတယောက်ကိုအမြင်မှာတော့မောင်ကိုတတိယတဲ့စိတ်တွေကဘလို့မှချုပ်ထင်းလို့မရတော့ပါဘူး။မောင်ကိုချစ်တဲ့အချစ်စိတ်တွေကတနေ့တစ်တနေ့ရင့်တန်လာခဲ့တာကိုလည်းသိမြင်လာလေခဲ့ရတယ်။အခုဆိုရင်သူ့အုပ်ပေါ်မှာတိတ်တခိုးခင်မင်စပြုလာတဲ့မောင်ရဲ့မျက်ဝန်းရိပ်တွေကြောင့်လည်းအတိုင်းမသိပျော်ရွှင်ခဲ့ရပြီ။မောင်ရဲ့အချက်ကိုရပြီးတော့မောင်နဲ့အတူတူဘဝတစ်ခုကိုအတူတူရှောင်လန်းရမယ်ဆိုရင်တော့ပြောဖွယ်ရမရှိတော့ပါသူကအတွင်းနဲ့အတူခြေနဲ့စွာပြုံးပြီးတော့မောင်တို့ခြံရှိမှာကားကိုရပ်ပြီးရင်တော့မောင်ရဲ့အခန်းလေးကိုရှက်ငေးပြီးတော့တယောက်တည်းကြီးကြီးနုနုပြုံးနေမိတယ်မောင်ကလည်းနှစ်ချိတ်စွာအိပ်ပျော်နေမှာလားအဲ့ဒီအချိန်မှာပဲမောင်အခန်းလေးထဲမှာအခြေအနေတစ်မျိုးဖြစ်နေတာကိုသတိပြုမိသွားတယ်မောင်ရဲ့အခန်းမှာလူရိတ်တွေကဟိုဖြက်ဒီဖြက်ဟိုသွားဒီသွားဘာရီမမသိလွဲနေတာကိုသူကအသင်္ကာမကင်းဖြစ်သွားတယ်တေချာစိုက်ကြည့်လေသူ့စိတ်မှာတမျိုးဖြစ်လာလေဖြစ်တယ်တခုခုတော့လွဲနေပြီဒီလိုအချိန်မောင်ရဲ့အခန်းထဲမှာလူရိတ်တွေကဒီလိုဖြတ်တန်းလာစရာအကြောင်းမှမရှိတော့သူကတနှုံနှုံဖြစ်လာတဲ့စိတ်နဲ့အတူအိမ်ထဲကိုခုန်ကျော်ပြီးတော့ဝင်လာခဲ့တယ်အိမ်နောက်ဘေးဘက်ကပတ်လာခဲ့ပြီးတော့အိမ်နောက်ဖေးမိဖို့ကြောင့်တကကအသာဟနေရမို့တခုတဝက်ဓမြအန်တီရဲ့ရင်ဆိုင်နေရပြီဆိုတာသိကြသွားခဲ့တယ်
သူကအောက်ထပ်ကနေတုတ်တချောင်းကိုကင်ပြီးတော့အပေါ်ထပ်ကိုခြေဖွာနေပြီးတော့တက်လာခဲ့တယ်။ပြီးတော့မှသတိရပြီးတော့ဘောင်းမီအေဂျင့်ကဖုန်းကိုထုတ်ပြီးတဲ့နောက်199ကိုဖုန်းဆက်ပြီးတော့အကြောင်းကြားလိုက်တယ်။ပြီးတော့မှအပေါ်ထပ်ကိုတက်ပြီးတော့မောင်ရဲ့အခန်းနာကိုတဖြည်းဖြည်းတိုးကပ်လာခဲ့တယ်။အခန်းဝါးကပ်ပြီးတော့နားထောင်လိုက်တဲ့အခါမှာသူထင်တာမမှားတဲ့အတန်လေးကိုကြားလိုက်ရတယ်။ဒါရီတင်မဲလားမကောက်တော့ထုတ်ဆန်းဒါအကုန်မဲလို့ပြောပြီးပြီပဲမယုံလည်းမတတ်နိုင်ဘူး။အေးမထုတ်လို့ရတော့မင်းတော်နှလုံးယောဂသည်စီကိုပါသွားပြီးတော့လည်းပဲညံ့ရလိမ့်မယ်ရှင်တို့မယုံမှကြနဲ့နော်ဒီမှာလည်းအများကြီးပေးထားပြီးသားဘာတွေထက်လို့ကျင်သေးရလဲရှိသလောက်ကိုလိုချင်တာကဲ့ထုတ်ဟိုးဘာမှမရှိတော့ဘူးအဲ့ဒီအချိန်မှာပဲသူကဆုံးဖြတ်ချက်တစ်ခုကိုခြားပြီးတော့မောက်အခန်းရဲ့တကားလက်ကင်ကိုအပြင်ဘက်ကလောချပစ်ပြီးတော့အခန်းထဲကိုဖြတ်ခနဲလှည့်ဝင်ကတကားကိုပိတ်ချပစ်လိုက်တယ်အခန်းတကားကိုအပြင်ဘက်ကလောချပြီးသားဖြတ်သွားတယ်မောက်အပါဝင်အခန်းထဲကလူနှစ်ယောက်ကသူ့ကိုအံ့အားသင့်စွာလှည့်ကြည့်ကြတယ်ဓမြတိုက်တဲ့လူနှစ်ယောက်ကပထမတော့အကြောင်းနေကြပြီးတော့မှပြီးတော့သူ့ကိုဒေါသတကြီးအော်ဟင်မိတယ်။အတန်သာကြားရပြီမဲ့ရုပ်တရားတော့မျက်နှာဖုံးဆွတ်ထားတာမို့မမြင်ရပါဘူး။ဟေးအောင်မင်းဘယ်သူလဲဘာကောင်လဲတေသွားကြင်လား။တေကြမအိုးဟဲ့အကောင်နေနင်တို့လက်ထက်ကအထုပ်ကိုပြန်ချထားစမ်း။နင်တို့မိန်းမတွေအားလုံးမုံဆုံးမဖြစ်ကုန်မယ်နော်။ဟောင်းမအချောက်ကများဟေးအောင်ဘာလုပ်နေရလဲဒီအချောက်ကိုရှင်းလိုက်စမ်း။လာလေဘယ်သူကရှင်းမလဲကြည့်လိုက်ရအောင်။သူကကိုယ့်ကိုအထင်သေးအောင်မုံနှဲ့အတန်နဲ့ကိုရုပ်ကာယဒီဇိုင်းလုပ်ပြလိုက်တဲ့အခါမှာတော့လူမိုက်တယောက်ကဓာကင်ပြီးတော့ပြေးလာကသူ့ကိုထိုးတယ်။ဟိုဆက်ဆက်ဒီဆက်ရှိတဲ့သူကအခြေခံတိုင်းပညာနဲ့သင်ဖူးထားတာမို့ဆွတ်တရုတ်ဝင်လာတဲ့ဓမြကိုဓာချက်ကိုရှောင်ပြီးတော့ဝိုက်ကလူမိုက်ရဲ့ဂျိုဆောင်ကိုဒုံးနဲ့မိမိရရတွေ့လိုက်တဲ့အခါမှာတော့အုတ်ခနဲဖြစ်ပြီးတော့ပုံလဲသွားတယ်။နောက်တယောက်ကဘာလို့ရမှမသိဖြစ်နေစင်ပါပဲ။သူကဒုံးနဲ့ဝင်ရိုက်တယ်။အဲဒီလူကသူ့ကိုဓာနဲ့ထိုးတယ်။အခန်းထဲမှာတိုက်ပွဲငယ်တစ်ခုဖြစ်နေတဲ့အလားဝုံတိုင်းကျင်းနေပါတယ်။အဲဒီအချိန်မှာပဲနိုးလာဟန်တူရဲ့အန်ဒီလီနဲ့အိမ်ပေါ်ကောင်မလေးရလဲအပြင်ဘက်ကနေပြီးတော့တကားကိုတဝုံထုနေကြတယ်။တချီမှာတော့သူကလည်းဓမြရဲ့ကောင်ကိုမိမိရရအရိုက်ဓမြကလည်းသူ့ကိုဓာနဲ့အရိုက်သူကရှောင်လိုက်ပြီးတော့ဓမြရဲ့ကောင်ကိုရိုက်ချလိုက်တဲ့အခါမှာသူ့လက်မောင်းကိုတော့ဓာကရှက်ထိုးမိသွားတယ်။ဓမြလဲကျသွားတဲ့အခါမှာတော့သူလည်းပဲလက်မောင်းကိုဖိပြီးတော့ဖင်တိုင်းလျက်လဲကျသွားတယ်။မောင်ကသူ့ထံကိုစိုးရိမ်တကြီးနဲ့ပြေးလာပြီးတော့နန္ဒဘယ်နောက်ထိသွားလဲ?တော်တော်များသွားလား?အာရှာရှာပါရဲ့အပြင်မှာအန်တီလေးတို့စိတ်ပူနေလိမ့်မယ်တကားဖွင့်ပြီးတော့အပြင်ထွက်မှဖြစ်မယ်ဒီကောင်လေးကိုဒီထဲမှာပိတ်ထားခဲ့ရမယ်လာလာလာမောင်ကသူ့ကိုလာတွဲခေါ်တဲ့အခါမှာသူကဒီလောက်ပြဿနာတွေဖြစ်နေတဲ့ကြားကရှင်တစ်ချက်စောင့်ကုန်သွားသေးတယ်မောင်ကအခန်းတကားကိုဖွင့်လိုက်တဲ့အခါမှာတော့တကယ်ကိုစိုးရင်တကြီးစောင့်နေကြတဲ့အန်တီလေးနဲ့အင်းရှီကိုတွေ့လိုက်ရတယ်ဘာဖြစ်ကြတာလဲယင်မောင်ဟမ်နန္ဒာကဘယ်လိုလုပ်ရောက်နေရလဲအိုးလက်မောင်းမှလည်းသူ့ရင်နဲ့ဖျားဖျားအာရရတယ်အန်တီလေးအောက်မှာရဲတွေရောက်နေပြီနဲ့တူတယ်အေးရွှေတကားတော့ဖွင့်ပေးလိုက်အောင်သူထင်တဲ့အတိုင်းပဲသူ့ရဲ့ဂျိုတင်ဖုန်းဆက်ထားမှုကြောင့်ဒီရက်ခွန်နာမှာရှိရဲ့အပိုင်ရဲစခန်းရဲဝင်တန်းတွေကရောက်ရှိလာကြပြီးတော့အိမ်ုံဖောက်ထွင်းပြီးအမှုချမ်းစီးဖို့စူးစမ်းတဲ့လူတွေရောက်ကိုဖမ်းဆီးခေါ်ဆောင်သွားလိုက်တယ်သူတို့အိမ်သားတွေကိုစစ်စီးမေးစရာရှိတာမေးမြန်းပြီးတော့မှပြန်သွားကြပြီးတော့သူ့လက်မောင်ကဒဏ်ရာကိုမောင်ကဆေးထည့်ပေးရတယ်အန်တီလေးကတော့အဖြစ်ပြက်တွေကိုမယုံနိုင်ဟန်နဲ့သူ့ကိုမေးမြန်းလာတယ်နန္ဒာနန္ဒာကဘယ်ကနေဘလို့ရောက်လာလဲကွယ်အဲ့ဒါမှတကယ်ကိုကြွားကြတော့တယ်ဒီနေ့ကသူ့အိမ်ပြန်ရတဲ့ရက်ဖြစ်တာကြောင့်ဒီလိုညနေနာရီအချိန်ကြီးမှသူကဒီအိမ်ကိုဘလို့ပြန်ရောက်လာလဲဆိုတာမေးစရာဖြစ်လာတယ်အပြေမတက်ရင်သူ့ဘာအလို့တူလို့ဘာလို့ထင်သွားနိုင်တာမို့သူ့မှာရုတ်တရက်ရှိတဲ့အဖြစ်ကိုအသေးအံစဉ်းစားရတယ်မောင်းကိုလွန်းလွန်းလွန်းလာကြည့်ရဘာလို့ပြောလို့ကတော့မဖြစ်လို့တော်တော်လေးကိုကြွားကြတဲ့ကိစ္စလည်းဖြစ်တယ်ဟိုနန္ဒာလေကလပ်ကိုသွားတာအဲ့ဒီကနေပြီးတော့အိမ်လည်းမပြောင်းကျင်တော့တာနဲ့ဒီလိုပဲလာတော့မယ်ဆိုပြီးတော့လာခဲ့တာနိုးရင်လည်းနှိုးပြီးတော့ဝင်မယ်ပေါ့မနှိုးရင်လည်းအိမ်ပြန်မယ်ဆိုပြီးတော့စဉ်းစားထားတာဒီရောက်တော့မောင်အခန်းမင်းနေပြီးတော့လူရိုက်တွေတွေ့လို့မတင်ကြရနဲ့အထဲဝင်ကြီးရောထင်းတဲ့အတိုင်းဖြစ်နေရနဲ့ဝန်နိုင်အောင်ဖုန်းဆက်လိုက်တာအန်တီလေးရတကယ်ပဲတိလားနတ်နိုးစော်ရယ်ပဲပြောရမလားမတိစိတ်ကစိတ်စော်နေရယ်ပဲပြောရမလားနန္ဒာလေးဒီအိမ်ဝဲပြန်လာခြင်းနေရတကယ်ကိုထူးဆန်းနေတိလားမောင်တို့အန်တီလေးတို့ဒုက္ခရောက်တော့မယ်ဆိုတော့သိလို့နှာခေါင်းနှက်မြက်တရားနန္ဒာကိုနှိုးဆော်နေရနေမှာကလပ်မှာလူကမျက်စိဝင်တော့ခေါင်းတွေကြိုက်လာတာနဲ့ပြန်မဲဆိုပြီးတော့ထွက်ချလာတာဒီရောက်တော့ဒီလိုဖြစ်ပျက်မျိုးတွေနဲ့ကြုံရရောအဲ့ဒီကောင်တွေကဒီအိမ်ရဲ့အတွင်းရေးအခြေအနေကိုချိုသိရပုံပဲမိန်းကလေးကြီးပဲနေတဲ့အိမ်မှန်းသိလို့တမင်အမှုချမ်းစီးရပဲသူ့အပြောကိုမောင်ကခေါင်းတစ်ဆက်ဆက်ညှိပြီးတော့ထောက်ခံနေအန်တီလေးကတော့ရင်ဘက်ဖိပြီးတော့သူ့ကိုအားကိုးတဲ့ယေရှုတင်တဲ့အကြည့်နဲ့ပြောရှာပါတယ်နန္ဒာရဲ့အန်တီလေးတို့မှာနန္ဒာပေးရဲ့အသက်ပဲရှိတော့တယ်တခုခုများဆိုတကယ်ပဲမတွေးဝင်စရာပဲလူဘာမှမဖြစ်ပဲပြစ်စီပါသွားရင်လည်းဘလောက်စိတ်ဆင်းရဲမလဲအလောက်ကရှုံးမယ်အခုလိုအသက်နဲ့ရင်ပြီးတော့ကာကွယ်ပေးရဂျေဆုတင်လိုက်တာနန္ဒာရဲ့ဟုတ်တယ်နန္ဒာရှင့်ကိုတကယ်ဂျေဆုတင်ပါတယ်
သူမကသူ့ကိုအဲ့လိုရိုးရိုးလေးပြောလိုက်တာဖြစ်ပေမဲ့သူ့ရဲ့နေမှာတော့အတိုင်းမသိပြေဆုံးခြင်းကိုရောက်သွားရတယ်။အဲ့လိုတူတူလေးပြောတာကဝတ္တရားကြီးပြောတဲ့စကားမဟုတ်မောင်ဘက်ကြံဆိုတဲ့ကလေးမကစိတ်ထဲမှာပါရင်ပြုံးတော့မပြတတ်တဲ့လူစားမျိုးဆိုတာသူကသိနေတယ်။တကယ်ကျေးဇူးတင်ပါတယ်လို့ပြောလိုက်တဲ့စကားကတူတူလေးဖြစ်ပေမဲ့အဲ့ဒီစကားကိုပြောရမျက်နှာနဲ့လေးတန်းကဘလို့ကျေးဇူးတင်
Mauno kulu akakwe. Heli, akakwe pina inaguwa. Nanda wantani ali. Pepawa yisa maumati umaholi. Nanda ne andilina soin. Teiko chit, chima chit, ai chit. Tu ye, tabubu of your town, tuma chisia gangswa pione. Ari pione ga, pa jama pare, puya pione mo. Tua nigene psetoyare. Mawa te tipo gaune mingali bay. Tuma ha de gayo pusene. Tino mingle diago, sumpia tobio, tuma te pepe kama matare, tami matiago, jutuare, mambataye jizaga. Te gayo tena tena jatora me pietore. Tuaro, ari gaunt de gay tizu timibare. Tane, she and told it up yore. Go can be narrow tetaway, below tetale, time you is on the tabula. Emily, Nandaruali, time you metal, you shall be a maham you attack. Hm, take on the lagar a pure ball. Nanda a cool in any alley. In your honor, a Korea thin be rave. That's all the polar dot any animal ball. Hm, below every bit. Nanda's on the cool do carry a look at a tin yellow tarago, eh, tibao. May marriage in years of your tet a quets up your loader. Rajang and Dilu Pura Vo. Long Joey Barret going to the Kuhuma with Yoni Yang Lusurao, Lamma Kenton, eh? Erizagao, Mama Wimpiori. Tomo Tiara, Dilu Winnet and Angetema, Maymatari Zibenit and Bomapoma. Divide the nine Shibi or Long Joey Lepawine, send it going to the Kuma by Nilu Bongyari. And Diliaro, ten Wintetema, Lulula Nilu Bongyara down. To wine up the data length and the length in Yori. A kuro and iliga, moyes a gao, piamati pananova, then a gelina da shini barori. And ilile go in go tenego, little lenita mavo, a kuro nada shion sita letani bar, and iliro lolly, nada tenele bio kawe sancho bame. Oh, she had told her the lonely bean and a mellow. Arizaga, mawin pure up today, do a mamba go shishimuli lady bio. Tresole mamba da yaja you like bolo. ပြုံးနေတဲ့မောင်မျက်နှာကချက်ချင်းပဲတည်သွားပြီးတော့သူ့အမျက်ဆောင်တစ်ချက်ထိုးတယ်။သို့တော့ဒေါသမပါတဲ့မျက်ဆောင်လေးသာဖြစ်တယ်။သူ့စကားကိုနားထောင်တော့ဝေဝေမကြည့်နဲ့အန်တီလေးကိုပဲကြည့်။အပြိုကြီးဆိုတော့ဘလောက်မျက်နှာငယ်ရလဲ။ဒီလိုဒုက္ခတွေမခံစားရအောင်အရွယ်ရှိအောင်လှုပ်ရှားထားလို့ပြောတာမဟုတ်လို့ကတော့ငါပြောလို့နဲ့နှစ်ပါးသွားနေရမယ်နော်။သူကဟာဟာဟာနဲ့ရှိပြီးတော့စပြီးတော့ပြောလိုက
ဒီနေ့ကျွန်တော်တို့အားလုံးကိုမောင်ရဲ့ခင်မင်မှုအမတ်တရားမျက်စောင်းနေစွာကိုညင်းဆန်နိုင်မှာမဟုတ်ပါဘူး။မောင်ရဲ့ခင်မင်မှုကိုသူရရှိလိုက်ပြီဖြစ်ပါတယ်။လို့စမြည်တဲ့ကြောင့်မောင်လို့လာတဲ့အချိန်ကမနေ့6နာရီရှိပြီဖြစ်တယ်။မျက်နာတက်ကိုလက်တန်းစင်ပြရနေမောင်ကအောက်ထပ်ကို breakfast ပြင်စင်ဖို့အတွက်ဆင်လာခဲ့တယ်။မောင်ကမိဖို့ကောင်းပါလေးကိုစီမံပေးဖို့ထားလာခြင်းဖြစ်တယ်။အန်ဒီလီကတော့နိုးသည့်ဟန်မတူပါ။နိုးလည်းဘုရားရှိခိုးပတိစိတ်ပြီးတော့မှအောက်ထပ်ကိုဆင်လာသူဖြစ်တယ်။မောင်ကမိဖို့ကြောင့်လည်းဝင်လိုက်တာနဲ့လှုပ်ရှားနေတဲ့ပုံရိပ်တစ်ခုကိုမြင်လိုက်ရတယ်။ဟဲ့မင်းနဲ့တာ။အော်မောင်အစိုးရင်းနိုးလာတယ်မောင်နီ။သူကမောင်ကိုမြင်မြင်ချင်းပဲရှင်းရှင်းလင်းလင
ဒီနေ့ကျွန်တော်တို့ကလည်းသူ့ရဲ့စိတ်ရင်းစိတ်ဓာတ်တွေကသူ့ကိုရောင်ပြန်ဟက်စီခဲ့ပြီလို့ချင်ပါတယ်။ဘာလို့လဲလို့နေရလဲ။ရှာရမရတဲ့ဦးမောင်စားပြီလား။မစားပါဘူး။ကျုပ်ကဘရိတ်ဖတ်ပြန်ဖို့စမ်းလာတာ။ရှင်နနာနေနေပါဘာလို့အရာတွေပြန်မှန်းခံပြီးတော့လုပ်နေရတာလဲ။မပြန်မှန်းပါဘူး။နန်တာကပစက်လေးနဲ့ပဲညွှန်ကြားတာပါ။အေးရွှေပဲလောက်ခိုင်းတာ။နော်အေးရွှေမရဲ့။
သူကအေးရွှေကိုလမ်းပြလိုက်တဲ့အခါကောင်မလေးကတဖြည်းလေးနဲ့ကောင်းငင်ပြတယ်။မောင်ကတီရှပ်အဖြူအကျန်းနဲ့ဘက်ကီပေါင်းမီကိုအကွက်ပွားဝတ်ဆင်ထားတယ်။လူရည်တန်းကောင်လေးကိုစဝဲမှာမေးထောင်ရင်နဲ့ငေးကြည့်နေမိတယ်။အရင်မြင်မြင်ကြကြရရနဲ့ချောင်းနေရှာသူလေ။သူသာယောက်ျားစစ်စစ်အေးကန်ဖြစ်ခဲ့ရင်။အိုးငါဘာရီရှောက်သွေးနေမိပါလေ။ဒါပေမဲ့သူ့ပုံစံကပြီးပြီးပြင်းပြင်းမိမရှာဘဝကိုလည
နေနဲ့ဟဲ့ယောက်ျားတွေကကောင်းတာမဟုတ်ဘူးစားပြီးနားမလဲတွေနန္ဒာဟောယောက်ျားမဟုတ်ဘူးလားနိုးပါနော်နိုးပါတို့ကမမီရှင်ကဲကဲကဲစကားများမနေပါနဲ့ပဲမိပါကိုရင်းနှီးဖြောထားတော့ခဏနေအန်တီလေးဆင်းလာရင်မိရှိပွဲတွေပြင်ပေးတော့မယ်ပြီးရင်ညီရဖျားဆွန်းတော့ကက်ဖို့လို့ကြားလားအကွက်ကိုစီနေအောင်နန္ဒာရဲ့စီမံချက်တွေကိုမောင်ကပြုံးပြီးတော့ငေးကြည့်နေမိတယ်။ဒါ ਉਹ သူကစက်သားရီနွားနေရကနေမျက်တောင်ပုတ်ခက်ပုတ်ခက်လှုပ်ပြပြီးတော့မောင်နန္ဒာသိတ်ချောနေလို့လားအဲ့လောက်စိုက်ကြည့်နေရ။မောင်ကအစိပ်ပြက်လက်ပြက်နဲ့ဟက်ခနဲတစ်ချက်ရေးပြပြီးတော့နန္ဒာရှင်ဘဝကိုဘယ်လိုရည်ရွယ်ထားလဲ။ဘာမှရည်ရွယ်မထားပါဘူး။မဟုတ်ဘူးလေလူဆိုတာအနာဂတ်ပလန်တော့ရှိရမှာပဲမလား။ရှင်မှာဘာပလန်တွေရှိလဲ။ရှင်ရဲ့အနာဂတ်အတွက်ဘာတွေစဉ်းစားထားလဲအဲ့ဒါကိုသိချင်တာ။哦မောင်ပတ်တာတို့ခုလိုစိတ်ဝင်စားရတဲ့အတွက်အရင်ဝမ်းသာတာပါပဲကွယ်ဒါပေမဲ့တို့မှလေအခုချထားတဲ့ plan ကတခုပဲရှိရယ်ဗာလဲသူမရဲ့မျက်လုံးလေးကတိလိုစိတ်နဲ့တောက်ပလင်းလက်သွားကြတယ်မောင်ရဲ့အဲ့ဒီ plan ကမင်းရဲ့အနာမနေဖို့မင်းရဲ့အချက်ကိုရဖို့ plan လွဲလို့ဘာများဖြစ်အောင်ပါလဲလေအဲ့လိုများအမှန်တိုင်းဖွင့်ပြောလိုက်ရင်မင်းဘယ်လိုများနေမှာပါလိမ့်နော်ဟွန်းမပြောတဲ့ရင်တက်လိုက်ပေါ့မောင်ကတစ်ချက်တွေ့သွားပြီးတော့မှထုံးစံအတိုင်းအချောင်းတိုင်ဖြစ်သွားတဲ့သူကိုမျက်မှောင်ကုပ်ပြီးတော့ကြည့်ရင်နန္ဒာရှင်ငငယ်လေးတွေကချောက်တာလားငငယ်တော့တော့ဒီလောက်မချောက်ပါဘူးငါဘာဖြစ်လို့လဲမသိပါဘူးရှင်ကိုကြည့်ရတာတစ်ခါတစ်ခါကျချောက်နေတဲ့သူနဲ့တိတ်မတူသလိုပဲတစ်ခါတစ်ခါကျယောက်ျားတန်ဖြစ်ဖြစ်သွားတယ်လေဩမိမမမဟုတ်တာမိမတန်ဘယ်ထွက်မလဲဟဲ့မဟုတ်ဘူးအချောင်းတန်ဆိုတာရှိရဲ့အဲ့ဒီအတန်ကိုမထွက်တာအချောက်တန်တခါတလေမထွက်ဘူးယောက်ျားတန်ကြီးနဲ့ပဲစကားပြောနေရလေသူကမောင်းအံ့ဩတယ်လို့ကြည့်ပြီးတော့တဟာဟာနဲ့ရှိမောနေတယ်ပြီးတော့မှလက်ဟန်ချီဟန်အပြည့်နဲ့မောင်းတို့ကတော့လေတကယ်ကြီးစရာပြောတတ်တယ်မနိုင်ဘူးတကုံပဲရှင်တစ်သက်လုံးဒီလိုပဲနေသွားဖို့စိတ်ကူးရှိလားဟဲ့တို့များတော့ဒီနေ့မနေ့မောင်းပတ်တာရဲ့ဘျူးကန်နဲ့တိုးနေပါရောလားကြည်စမ်းသူတို့အကြောင်းနေတိတ်ပြီးတော့စိတ်ဝင်စားနေရဲ့ကျမမေးရတာဖြေစမ်းမှာရူးချီအောင်စောင့်နေစမ်းမှာ ਨੇ ယူချီအောင်မဆောင်လို့ဘာဆောင်ရမှာလဲအဲမဟုတ်ပါဘူးဒီအတိုင်းမနေလို့ဘလို့နေရမှာလဲလို့စိတ်ညစ်တယ်သူကခြေထောက်တစ်ဖက်ပါဆောင်ပြီးတော့တကယ်စိတ်ညစ်တဲ့ပုံစံနဲ့ပြောတဲ့အခါမောင်ကတက်ပြင်းတစ်ချက်ကိုရှိုက်ပြီးတော့မဟုတ်ပါဘူးကျမဆိုလိုတာတချို့ကဒီလိုမိမရှာဘဝကိုပဲပြင်ခံယူပြီးတော့နေလိုက်တာရှိရယ်သူတို့နဲ့အကန့်ကြီးရဲ့ professional အလုပ်ကိုပဲလုပ်ကင်ပြီးတော့ဒီအဝင်းဝိုင်းတစ်ခုထဲမှာနေကြတာမျိုးရှိရယ်လေတခြားအလုပ်တွေကသူတို့နဲ့အဆင်မပြေကြဘူးမလားရှင်လဲကျမတို့စီမှာတသက်လုံးနေနိုင်ကောင်းပါရဲ့ဒါပေမဲ့ရှင်အခြေအနေကသူများအိမ်မှာဒီလိုလုပ်နေရမယ့်အတန်းစားမျိုးလည်းမဟုတ်ပါဘူးရှင်ရဲ့ပဂတိအခြေအနေကိုရှင်မိဘညီကိုမောင်နှမတွေကလက်ခံပြီးတော့တခုခုစီစဉ်ပြီးရင်ရှင်လဲဒီအိမ်မှာဆက်လုပ်ဖြစ်မှာမဟုတ်တော့ဘူးလေအဲ့ဒါကိုပြောချင်တာပါမောင်ကတရှိတရာရှင်းပြလိုက်တဲ့အခါမှာတော့သူကမောင်ကိုအီးလေးလေးပြည်တီတီနဲ့ပြန်ကြည့်ပြီးတော့အိုးနန္ဒာတို့ကတော့ဖျားဟောတရားဟောအတိုင်းပဲပြစ်စုံပံကိုပဲကြည့်ရဲအနာကအကြောင်းသိမစင်စားဘူးဒါပေမဲ့လုတ်ချင်တဲ့ဆန္ဒတစ်ခုတော့ရှိပါတယ်ဒီအတိုင်းတော့မပြောပြဘူးမောင်စီကစကားတစ်ခွန်းသိရမှပြောပြမယ်မောင်ကသူ့အပြောကြောင့်မျက်ဆောင်ထိုးရင်းကနေជីជីနုနုပြုံးမိပြီးတော့ပြန်မေးမိတယ်ဘာစကားလဲအော်မောင်ပတ်တာတရားအခုချိန်မှာပို့ပို့ပပနေနိုင်ပြီလားလို့မေးချင်တာဘာရှင်မင်းကဘာစကားလဲကျမဘယ်တော့မပေါ့မပါဖြစ်နေခဲ့လို့လဲမွေးပြီးသွားလို့ပေါ့သွားတာအဲဟုတ်ပါဘူး sorry ငါဘာတွေပြောမိပါလဲဟုတ်ပါဘူးနန္ဒာဆိုလိုချင်တာကဟိုမောင်တယောက်စိတ်အလိုမချမှုတွေကနေအားလုံးကိုတန်တရာရှိရှိနဲ့လက်ခံနိုင်မလားအဲ့လိုမေးတာပါတော်တင်းတလောက်ပေါ့ဒါနဲ့တခုမေးရအောင်မယ်ရှင်ရောရှင်ဘဝမှာစိတ်ညစ်စိတ်ပျက်စရာတွေမကြုံခဲ့ဘူးလားကြုံခဲ့ရင်ရောဘလို့ဖြေဖြောက်လဲမောင်ကအတီတက်မေးလိုက်တဲ့အခါသူ့မျက်လုံးတွေကအယောင်ပြောင်းလဲသွားတယ်။မောင်အတွက်ဖြော်ထားတဲ့ကော်ဖီခွက်ကိုမောင်ရှိကိုလာချပေးရင်းနဲ့မောင်နဲ့မျက်နှာချင်းဆိုင်ကုန်းမှာဝင်ထိုင်ပြီးတော့ပြီးရာတွေကိုအလွယ်တကူမမိနိုင်တဲ့သူကမနိုင်ဝင်ကိုတင်နေရဲ့ခီးသွားတယောက်နဲ့တူတယ်တဲ့။ဒီကြုံခဲ့ရတဲ့အဖြစ်အပျက်တွေကိုပြန်တွေးပြီးတော့မပြီးနိုင်မစီးနိုင်ဒါတွေကိုငါခံလိုက်ရတယ်လို့တွေးနေမယ်အစားဘလို့ကြော်လွားဖြစ်ခဲ့ရဲဆိုတာမျိုးတွေးကြည့်ပါလား။အတွေးဆိုတာရှုထောင့်မျိုးမျိုးကတွေးလို့ရတာပဲလေ။မောင်လေဒီယောက်ျားငါ့ကိုဒီလိုလှုပ်သွားတာကြောသွားတာလို့တွေးမယ်အစားဒီကိစ္စကိုအုံမစားဘူးဂရုမစိုက်ဘူးငါနဲ့မတန်လို့သွားရတယ်လို့တွေးရင်ပိုကောင်းမယ်။ဒါပေမဲ့ကျုပ်ကမင်းကလေးလေ
ကျောက်အရှက်တွေတိတ်ခါရီမကြပေဘူးလားဒါမောင်ရဲ့တတ်မှတ်ချက်ပေါ်မှာပဲမဟုတ်တည်ရဲ့လောကမှာကိုပျော်ကကို့အမမပါပဲဆုံးရှုံးနေတာတော့လေလူတွေအများကြီးပဲဒါကိုကိုကန်ဆိုးလိုက်တာလို့ထန်တွင်းနေကိုပဲစတရက်ပြလာမယ်ဒါကြောင့်ရှင်းထုတ်နိုင်ရင်ရှင်းထုတ်အောင်ပါပေါ့ရှင်းထုတ်နိုင်ဖို့လဲကောင်းတယ်ပြောတော့လွယ်လိုက်တာလို့ခံပူးတဲ့သူတွေကပြောကြလိမ့်မယ် အုံနောက်နဲ့နှလုံးသားစက်မဟုတ်တဲ့အတွက်ကွန်ပျူတာဟက်ဒစ်လို့ပြတ်သွားမှာတော့မဟုတ်ဘူးပြီးခဲ့တာတွေကိုမမိနိုင်သလိုပေါ့အုံနောက်ကတန်းပေါင်းများစွာသောအကြောတွေထဲမှာတကြောကတော့ညိနေလိမ့်မယ်ဒါတွေကိုအပြီးမရှင်းနိုင်ဘူးလားဆိုတော့အဲ့ရော်ဖြစ်နေတဲ့အတွက်ပေါ့နော်အကုန်လုံးပြအောင်တော့ဖြည့်ဆည်းနိုင်ရင်တော့အုံနောက်ထဲမှာဖြည့်ဆည်းနေတဲ့စတရက်တွေလည်းရှင်းသွားမယ်လीဒီသဘောပါပဲ တခြားလုံးဟုတ်ဒီပတ်ဒီနဲ့စကားအကောင်းတွေပြောနေရကနေအဆုံးသက်မှာဖောက်သွားတဲ့နန္တာကိုမောင်ကမျက်စောင်းတစ်ချက်ပိတ်ထိုးမိတယ်။ဒါပေမဲ့သူ့စကားတွေကိုတော့မောင်တစိတ်အံ့ဩမိတယ်။မောင်အထင်မကြီးရဲ့မိမရှာတယောက်ထံကစကားတွေကသိပ်ပြီးတော့လက်တွေ့ကြလုံးပြီးတော့အမှန်တရားနဲ့နီးစပ်နေရကြောင်းဖြစ်တယ်။ကဲရှင်မေးရကြုတ်ဖြစ်ပြီးပြီလေ။ကြုံမေးရဖြစ်တော့ရှင်လှုပ်ချင်တဲ့ရည်ရွယ်ချက်က
ယ်လို့ယိုသိမနေပဲသူပြောချင်ရာပြောတဲ့အချောက်ဖြစ်တယ်။ဒါပေမဲ့သူဟာမောင်နှုတ်တူဝါကြီးပေါ်မှာဘလောက်တန်ရုံစင်ရှိရဲဆိုတာကိုသိနေတာကြောင့်လေမောင်မှာစိတ်ဆိုးရအခက်ရန်လောက်ရအခက်ဖြစ်လို့နေတယ်။အဲ့ဒီအချိန်မှာပဲအန်တီလီကထမင်းစားကန်းလေးကိုဝင်ရောက်လာတဲ့အခါမှာတော့သူကမော်နင်းလို့ဟမ်မှုပူပူနှုတ်ဆက်ပြီးရတော့အန်တီလီကိုပြပြတလဲခီးဥကြုံပြူတယ်။အန်တီလီကလည်းဂျင်းနဲ့စွာနဲ့မိမ့်မိန်ပြုံးလို့နေပါတယ်။တီလီဒီနေ့ morning breakfast ကမြှိရှည်တဲ့မြှိရှည်ကြိုက်တယ်ဟုတ်ကြိုက်ပါကြိုက်ပါ okay သုံးဆောင်တော့နော်အေးရွှေမကြီးကြယ်ရိုးဟင်းညိုလေးခက်ခဲရေးတရုံနန်းထဲ့မယ်နော်တို့တီလီသွေးကြအောင်လို့လေအစာလဲစီစီလဲအစာပေါ့တီလီရဲ့မောင်ကရှွန်းရှွန်းနေဝင်နေတဲ့အချောက်ကိုမျက်ဆောင်တစ်ချက်ထိုးပြီးရင်ကကိုရှိမာလာချပေးတဲ့မိရှည်ကိုတူနဲ့အသာနဲ့မိတယ်အနဲ့အရသာနဲ့ပြေဆုံးတဲ့မန္တလေးမိရှည်ကစားကျင်စပွဲအတီးပါသူကအစာအသောက်ချက်ပြုတ်တဲ့နေရာမှာတော့သူမတူအောင်တော်ပါတယ်တီလေးမောင်ကမင်းနေတဲ့နန္ဒာရဲ့ plan ကဘာဖြစ်မလဲတဲ့သူ့ဟာသူတော်မတွေးတတ်ဘူးလားမသိဘူးနော်နန္ဒာဒီမှာမလုပ်တော့ရင်နန္ဒာအဖေနဲ့အကိုရီယာနန္ဒာကိုအရှိတိုင်းနားလည်လက်ခံပေးပြီးတော့အလုပ်တစ်ခုလုပ်ခိုင်းမယ်ဆိုရင်နန္ဒာအလုပ်ကဘာလုပ်ဖြစ်မယ်လို့တီလေးထင်လဲစားတော့ဆိုင်ကောင်းကောင်းတစ်ခုပေါ့ဟိုးတီလေးကသိတ်တော့ဟွန်းသူများတွေများဒါလေးတောင်မစဉ်းစားမိဘူးမောင်ကတီလေးကိုအံ့ဩစွာလဲကြည့်လိုက်တဲ့အခါမှာတော့တီလေးကမိရှေတလုံးကိုဝိုင်းကနေမောင်ကိုဘယ်နဲ့ရှိစားဆိုတဲ့အပြုံမျိုးနဲ့မျက်စာပြပြတယ်မောင်တကယ်ပဲထူးဆန်းပါတယ်အဲ့လိုအတွေ့မျိုးမောင်မစဉ်းစားမိပါသူ့လက်ရာက professionally လို့ကောင်းနေမှာတော့သူဟာကိုယ်ပိုင်စားသောက်ဆိုင်တစ်ဆိုင်ဖွင့်ဖို့နှိစက်တာပေါ့ဟုတ်တယ်ရှင်ကစားသောက်ဆိုင်ဖွင့်မယ်ပေါ့ဟုတ်ပါဒေါ်မောင်ဘတ်တာအဲ့ဒါကြောင့်ရှင်ကိုဝေးတယ်လို့ပြောတာတကုံပဲဟွန်းမောင်ကသူ့ပုံစံကိုသဘောတကျနဲ့ဟက်ခနဲရှိမောမိသွားတယ်ဘလို့ပဲဖြစ်ဖြစ်မောင်ရဲ့မနှက်ခင်လေးကဆူဆူပြပြနဲ့ဝေးဝေးစီစီဖြစ်တော့သွားတယ်ဘာလို့သဘောကျမှန်းမသိသဘောကျပြီးတော့အဲ့ဒီနေ့တနေ့လုံးမောင်ပျော်ရွှင်စွာခြင်းနဲ့နေခဲ့တယ်။တဖြည်းဖြည်းနဲ့မောင်ရဲ့စိတ်တွေတည်ငြိမ်ပြီးတော့လောကယိုတက်တရနဲ့ရှုမြင်ခံစားတက်လာပြီလို့ထင်ပါတယ်။အခုနောက်ပိုင်းမှာတော့သူနဲ့မောင်ဘတ်တာတို့ရဲ့ဆက်ဆံရေးကပိုပြီးတော့ရင်းနှီးပြီးအစေးကပ်လာတယ်လို့ပြောလို့ရတယ်။မောင်ကအရင်လိုတီတီတနေကြီးမဟုတ်တော့ဘဲနဲ့သူ့ကိုဆွေးဆွေးနွေးနွေးပြပြဆိုဆိုရှိလာတယ်။အရင်ကသူ့ကိုထမင်းချက်တယောက်တစ်ဖွဲသာသဘောထားခဲ့တဲ့မောင်ကအခုတော့ဟိုကိစ္စဒီကိစ္စလေးတွေပြောဆိုတိုင်ပင်တာမျိုးလေးတွေရှိလာတယ်။အခုလည်းပဲသူကမောင်ခိုင်းလိုက်တဲ့ကိစ္စတစ်ခုကိုဆောင်ရွက်ပေးပြီးတော့ပြန်အလာအောက်ထပ်မှာအန်တီလေးနဲ့ဆုံနေ။အစဉ်ပြေလာနန္ဒာတွေ့ခဲ့ရလား။တွေ့ခဲ့ပါအမလီဘွားတော်ဟာသူများဟာလည်းငှားဝစ်သေးတယ်။ဆလာဆီလာနဲ့ဟမ်းဆံမရှိအစားကြီးမှရများသူစကားကိုအန်တီလေးကထုံးစံအတိုင်းသဘောကျရီမောပြီးတော့အပေါ်တက်ကိုလက်ညှိုးထိုးပြတယ်။အပေါ်မှာမောင်ရှိရဲ့တက်သွားပြီးတော့ပြောလိုက်အောင်လေ။ဟုတ်တီလေး။သူကအိမ်ပေါ်တက်ကိုတက်လာခဲ့ပြီးတဲ့နောက်မောင်ရဲ့အခန်းရှိကိုရောက်တဲ့အခါမှာတော့တကားခေါက်လိုက်တယ်။ဒီအိမ်ကိုရောက်လာတာက9လနီးပါးရှိတော့မယ်ဖြစ်ပေမဲ့မောင်ရဲ့အခန်းလေးကိုတကားမှမရောက်ဖူးသေးပါ။ရောက်လဲမရောက်ဖူးချင်ခဲ့ပါ။သူကတကားကိုတတောင်းတောင်းနဲ့ခေါက်ပြီးတော့မောင်ကိုအတန်ပြုတ်လိုက်တယ်။မောင်ရဲ့"အိုးဒေါ်မောင်ဘတ်တာ"နန္ဒာလား"ဟုတ်ပါပြန်ရောက်ပြီမောင်ရေဝင်ခဲ့လေဟမ်အခန်းထဲကိုဝင်ခဲ့ရမှာလားအေးဝင်လာခဲ့သူကမျက်လုံးပြူးရှာထုတ်ပြီးတော့မောင်အခန်းရဲ့တကားလက်ကင်ဘူးအသာလှည့်ဖွင့်လိုက်ပြီးတဲ့နောက်အခန်းထဲကိုဝင်လာခဲ့တယ်အခန်းထဲမှာကဆွေးဆွေးလေးလေးညှိဆုံနေတဲ့အင်္ဂလိပ်ဒေသတစ်ခုကပြန့်လွင့်နေပြီးတော့အခန်းရဲ့အပြင်စင်ကရိုမန်တစ်ဆန်စွာကျင်းဝန်းသားနာတယ်နှစ်ယောက်အိတ်ကတဲ့မန်တင်ကုန်ဇပွဲကုန်ပူတေးသေးလေးတစ်ခုနဲ့နှစ်ယောက်ထိုင်ဆိုဖာတစ်လုံးနယံကက် LCD TV sound box တွေနယံကက်အဝိပီရိုကြီးတစ်ခုစသဖြင့်သူ့နေရာနဲ့သူတက်ရက်တန်ရှင်နေတယ်။သို့တော့အခုချိန်ထိမောင်ရဲ့အရေးအယံကိုမမြင်ရသေးပါ။မောင်ရဲ့
သူကအတန်ပြူလိုက်တဲ့အခါမှာရေချိုးခန်းထဲကမောင်းတန်ထွက်လာတယ်။ခဏထိုင်အောင်ပြီးရောမယ်ထွက်လာခဲ့မယ်။သူကမျက်လုံးပြူးပြီးတော့ပခုံးတွန်းမိတယ်။ခဏထိုင်နဲ့ရေချိုးနေရန်တူတဲ့မောင်းပတ်တာကဘယ်လိုပုံစံမျိုးနဲ့ထွက်လာမှာပါလဲ။သူကရင်တဖူဖူနဲ့ပဲဆိုဖာပေါ်မှာဝင်ထိုင်ပြီးတော့စောင့်နေမိတယ်။ဒီလိုမှန်းသိရင်သူအပေါ်တက်ကိုချက်ချင်းတက်မလာခဲ့ပါ။အခုတော့မမြင်သင့်တာတွေမြင်ကုန်ရင်ဒုက္ခ။သူကမဖြစ်သေးတဲ့အခြေအနေကိုတွေးကြည့်ပြီးတော့ရင်တုံပန်းတုံဖြစ်လာတယ်။အဲ့ဒီအချိန်ဒီမှာပဲရေချိုးခန်းတကကခြေကနေပွင့်လာပြီးတော့အထက်ကထွက်လာတဲ့အတန်ကိုစတင်ကြားရတဲ့အခါသူကခါတိုင်းလိုရေရဲမောမကြည့်ရပါတရွေ့ရွေ့နီးကပ်လာတဲ့ခြေတန်းနဲ့အတူသူကပါကေးကျန်းပြင်ကိုစိုက်ကြည့်နေရကမျက်လုံးကိုတဖြည်းဖြည်းချင်းအပေါ်ရွှေ့ကြည့်တဲ့အခါခြေမျက်စိနဲ့ခြေသလုံးသားဖြူဖြူပွေးတို့ကိုပထမဆုံးမြင်တွေ့ရတယ်အဲ့ဒီမှာရင်တစ်ချက်စောင့်ခုံသွားတယ်ရန်ကုန်မြို့ပေါ်မှာတွာလာလှုပ်ရှားနေတဲ့ယောက်ျားတစ်ယောက်အဖို့မိန်းကလေးတစ်ယောက်ရဲ့ခြေသလုံးသားဆိုတာမပြောနဲ့ပောင်လေအနေထားကိုတောင်မမြင်ကြမအဆုံးဖြစ်လျာဒီခြေသလုံးသားတော့အထုတလဲစာဖွင့်နေစရာမလိုပါသို့တော့အဲ့ဒီခြေသလုံးသားကသူ့ချစ်တဲ့မိန်းကလေးတစ်ယောက်ရဲ့ခြေသလုံးသားဖြစ်တယ်ရေချိုးခန်းထဲကထွက်လာပြီးရေချိုးတန်းစင်ပြီးစရေဆက်ဥကလေးတွေတီးနေတဲ့ခြေသလုံးသားလေးကသူ့ရဲ့ရင်ခုန်တန်းလေးကိုရိုးသားစွာအခုံမြန်စေတယ်အန်တီဂျီနဲ့တွေ့ခဲ့လားသူမထံကစကားတန်ထွက်ပေါ်လာတယ်။သူကခြေသလုံးသားကနေပြီးတော့အကြည့်ကိုနည်းနည်းအပေါ်ရွှေ့လိုက်တယ်။အဝတ်ဖြူဝတ်ထားတဲ့အလေပိုင်းကိုပဲတွေ့မြင်ရတယ်။တွေ့ခဲ့ပါ။အဲ့ဒီဘွားတော်ကပစ္စည်းတွေကိုအတူလားအစစ်လားတေချာဆက်သေးတယ်။ငှားဝတ်တာတောင်ကြီးကြီးကျယ်ကျယ်ဟွန်းဒေါခင်ကြီးကျယ်။သူစကားကိုသူမကဟဲပပယ်ရှင်မောတယ်။အဲ့ဒီရေတန်းကြောင့်သူကမဝင့်မရေမောကြည့်လိုက်တဲ့အခါမန်တင်ကုံရှေ့ရောက်လိုရှင်ဘူးကိုယူပြီးတော့သူ့ဘက်ကိုပြန်လျှောက်လာတဲ့အခါကတင်ပေါ်မှာသူမခြေချိတ်ထိုင်တာကိုတွေ့လိုက်ရတယ်။အဝတ်ဖြူကိုရင်ရှားထားပြီးတော့ခေါင်းလျှော်ထားတဲ့စပင်းလေးကိုတပတ်နဲ့ပေါင်းထားတဲ့သူမကသူ့ရှိတတရကတဲ့အစုံမှလာထိုင်ပြီးတော့လိုရှင်လူရင်နဲ့စကားပြောတယ်။သူကအဲ့လိုပဲအထိတ်ပြက်လေအောက်ကလည်းနေသေးတယ်မာနလေးကလည်းမလျှော့ကျင်တဲ့လူစားမျိုးပေါ့မိမိတငယ်ချင်းမှာမိမိရှိစဉ်တုန်းကလေးကပတ်သက်နေကြတာဆိုတော့မျက်နှာမပြက်ချင်ပဲငှားလိုက်ရတဲ့သဘောပါ။သူကခေါင်းတဆက်ဆက်ညင်ရင်သူမကိုငေးကြည့်မိတယ်တပတ်အဖြူရောင်ကိုရင်ရှားထားတဲ့သူမကလုံလုံချုံချုံပဲဖြစ်ပါတယ်။အဲ့ခံပွဲတွေမှာမင်းသမီးတွေဝတ်တယ်လို့မျိုးအပေါ်ရင်ရှားအောက်ပေါင်လေတူလောက်တောင်မှမဆိုးပါ။ခြေသလုံးထိဖုံထားသေးတယ်။ဘာမှ sexy မဖြစ်ပါဒါပေမဲ့အများပြည်သူပြိသက်ပဲစဉ်းစားကြည့်ကြပါဦး။သူကအချောင်ဆစ်စစ်မဟုတ်ပြီးတော့သူရောက်နေတဲ့နေရာကလည်းသူမရဲ့အခန်းပြောရရင်တော့အဖြူကန်းထဲမှာအဖြူတယောက်ကရေချိုးပီးစတန်ရှင်းလက်ဆက်တဲ့အနေထားနဲ့သူ့ကိုတလွတ်တလပ်တရင်တနည်းစကားတွေပြောနေတယ်။ဒီအဖြစ်ပြက်ကိုသူသိပ်ပြီးတော့လိပ်ပြာမတတ်နိုင်ပါ။သူမခေါ်လို့ဒီအခန်းထဲကိုရောက်လာတာဖြစ်ပေမဲ့ဒီထဲမှာထိုင်ပြီးတော့သူမကိုအသားယူပြီးမျက်စိအရသာမခံကြမှာ။သူမကိုချက်လွန်းတာကြောင့်ဒီအိမ်ထဲကိုရောက်လာခဲ့ပေမဲ့သူကအခွင့်အရေးသမားမဟုတ်ပါ။ဒါကြောင့်သူကထိုင်ရကနေထားပြီးတော့မောင်နန္ဒာသွားတော့မယ်။ဒီလေးကိုဆေးတိုက်ရအောင်မို့လေ။အမလီနေစမ်းမအောင်။ရှင်ရလည်းဘလို့ဖြစ်နေရလဲ။ဒီမှာကျုပ်စပင်ကိုဒရယာဆွဲခိုင်းမလို့။သူမကခေါင်းပေါ်ကပဝါကိုဆွဲဖြုတ်ချတဲ့အခါမှာတော့ဆန်နရီကပခုံးနဲ့ကြောပေါ်ကိုဝဲကနေပြုတ်ကျလာတယ်။ရေဆိုဆန်နရီနဲ့အခုမှ sexy ဖြစ်သွားတဲ့သူမပုံစံကိုကြည့်ပြီးတော့သူကတွန့်ကနေဖြစ်သွားရတယ်။ဟိုဒရယာမှုတ်ရမယ်။အေးလေဘာဖြစ်နေရလဲ။ဘာမှမဖြစ်ပါဘူး။ဟိုစပင်ကတိတ်မချောက်သေးဘူးလား။ဩ၆ပါပြီ။ကျုပ်ကခေါင်းအရင်လျှော်ပြီးပေါင်းစင်းနဲ့ပေါင်းထားတာပြီးမှပြန်တုတ်ထားတာ။နောက်ဆုံးမှအော်ဘက်တပ်နဲ့စိတ်နေရလေ6နေပြီခက်ထိုင်းနိုင်မဲ့ရှိတော့တာရော့ဒရယာဆွဲမယ်ရှင်ကမိတ်ကမပြင်တတ်ပေမဲ့ဒရယာဆွဲရတော့တော့ဖြစ်တယ်မလားဖြစ်ပါလေဖြစ်ရတော့မှာပေါ့သူကသူ့အထိတ်ပဲနဲ့သူပြောတာကိုသူမကပြုံးပြီးတော့အသာလဲကြည့်တယ်လဲဝင်းလေးလိမ်ပြီးလဲကြည့်ပုံကအင်မတန်ကျူးဖြစ်တာမို့သူကရင်သက်ရှုံမောဖြစ်သွားရတယ်သူ့ရဲ့စိတ်ကူးရဲ့အိမ်မက်ထဲမှာသူမနဲ့သူကညာကစားဇနီးမောင်နှံဖြစ်သွားရတယ်သူကဇနီးချောလေးရေချိုးခန်းထဲကထွက်လာတာကိုကျင်နာစွာနဲ့စောင့်မျှော်နေပြီးတော့မိမခေါင်းလျှော်လာတာယူရစွာနဲ့ဒရယာမှုတ်ပေးတဲ့ခင်မွန်ဖြစ်သွားတယ်။ဖြစ်ရင်လားဆွဲမယ်။ဘာလို့ဆွဲရမှာလဲ။သူ့အမေကြောင့်သူမကသူ့ကိုလှည့်ကြည့်ပြီးတော့မျက်ဆောင်ထိုးတယ်။အဲ့ဒီမျက်ဆောင်ကြောင့်သူကတက်ပြင်းမောကြီးတစ်ခုကိုလေးဖင်းစွာချမိတယ်။အဲ့ဒီနောက်မန်တင်ကုံပေါ်မှာဟဲကုတ်ဘူးလေးကိုယူပြီးတော့သူမရဲ့ဆန်နရီကိုလိမ့်ချန်ပေးမိတယ်။ဒရယာဆွဲပါဆိုဘာလို့လုပ်နေရလဲ။ဟဲ့ညစ်ပင်ကိုဟဲကုတ်လိမ့်ပေးနေရလေခေါင်းလျှော်ပြီးမချောက်တချောက်စပင်ကိုဟဲကုတ်လိမ့်ပေးတာတိောက်ဆုံးဆိုတာမသိဘူးလားအဲ့ဒါမှဒရယာအဖို့ကိုလည်းခန့်နိုင်မှာပေါ့ဟမ်သိတာပဲတမင်မေးကြည့်ဟာဟွန်းကျုပ်ကများခတ်တုံးတုံးနဲ့လပိန်းတုံးများမှတ်နေသလားဒါဖြစ်ရှင်ကဘယ်လိုလုပ်သိရလဲစာဖတ်တာပေါ့ဟဲ့ကျုပ်ကစာဖတ်တာဝါသနာပါတယ်
သူကဟဲကုတ်လိမ့်ပေးပြီးသွားပြီမို့ဒရယာဘလတ်ထိုးပြီးတော့သူမစပင်လေးကိုမှုတ်ပေးဖို့ပြင်နေအဆက်အပြောင်ရေလို့တစုံတရာမရှိပဲဝင်းမွတ်ချောမွေ့ဖြစ်နေတဲ့ကြောပင်လေးကိုပုတ်သက်နန်းဆိုင်ပြစ်ချင်စိတ်ကတဖွာဖွာပေါ်ပေါက်လာတာမို့သူကအန်တင်းတင်းကြိတ်မိတယ်ဒါကိုသူမအမှန်တရားနေမြင်သွားပြီးတော့ဟဲရှင်ဘာလို့အိမ်ကြိတ်နေရလဲရိုက်ချင်လို့ဟင်ဘာကိုရိုက်ချင်တာလဲမောင်ကျော်ဘောမောင်ကျော်ပြန်အရန်လာတယ်အသားပြေးပြီးတော့ပြင်းပြင်းပြပြလေးဖြစ်နေရအဲ့ဒါကြောင့်မနာလိုလို့ရိုက်ပြစ်ချင်တာမောင်ရဲ့မောင်တိတ်လာတာပဲယောက်ျားတယောက်အတွက်ရှင်အခုံဆုံးနေထားမှရှိရဒါဟိုဒီတိုင်းနေသွားရင်နှမျောစရာကြီးပြင်းစရာကြီးသူမကပူရန်ကောဆိုတဲ့ပုံစံနဲ့နှက်ခမ်းကိုတစ်ချက်ပဲပြတယ်သူကတေမဲဆိုတဲ့သဘောနဲ့ဘီးနဲ့ရွှဲပြလိုက်တဲ့အခါမှာတော့သူမကဟဲပပတ်ကြီးရီမောလေးတယ်ကြာရင်တော့သူယူတော့မယ်ထင်ပါတယ်အေးလေအခုလဲယူနေတာပါပဲတွေ့ကစားကလေးကရှူးသွားခဲ့တာမို့လဲအခုလိုမမမမဲအလုပ်တွေကိုလုပ်ခဲ့ခြင်းဖြစ်တယ်။ကျုပ်ကသာပြောနေရှင်အောင်ယောက်ျားယူမလားမိန်းမယူမလားရတဲ့ဟာယူမှာပေါ့သူအပြောကိုသူမသဘောကျစွာနဲ့ခိုးခိုးခိုးရီမောတယ်။အဲ့ဒီရီမောပုံကချစ်စပွဲကောင်းလွန်တာကြောင့်သူကသူမရဲ့ခေါင်းကိုစိတ်ရှိလက်ရှိကန်ဆောက်ပစ်ချင်လာတယ်။မောင်ပတ်တာဘာရောအမလီထူးတာလဲချိုတာလိုက်တာပျော်ပါပြောမှလဲ။ဩမောင်လဲနန္ဒာနဲ့တွေ့တော့မှာပဲရှင်နိုင်တော့တယ်နော်လို့အောင်မှာအစတော့ငိုနေရကြလို့မငိုပေမဲ့မပြောနိုင်ဘူးလေကိုကိုကိုဂျောင်းပိတ်ထားတဲ့စိတ်နဲ့လူလုံးနေရမိုက်မှမမိုက်တာကိုကမားခဲ့ရဆိုလဲချောင်းကိုကလည်းမားတာမှမဟုတ်တာအဖြစ်ပြက်တစ်ခုပေါ်မှာဝလုံးရှင်နဲ့တင်ကြုံရံပြီးတော့ယောက်ျားမှန်သမျှကိုမျက်လုံးစိမ့်နဲ့ကြည့်နေရင်တနေ့ခမားလေးနောင်တာရနေလိမ့်မယ်နော်ဟွန်းမပြောမရှိနဲ့အမှာကျုပ်ကဘာကိစ္စနောင်တာရရမှာလဲမောင်တိတ်ချစ်ပြီးတော့မောင်အပေါ်လဲတိတ်ကောင်းမဲ့ယောက်ျားတယောက်နဲ့လွဲလို့ဖြစ်ရမယ်နောင်တာပေါ့ဟွန်းသူမကဘာမှပြန်မပြောတဲ့ရင်လုံနေကြပုံစံအတိုင်းဟွန်းကနေနှက်ခမ်းမဲ့တယ်အဲ့ဒီပုံစံလေးကအင်မတန်အသေးရဖို့ကောင်းတယ်သူကဟင်းကနေပဲတက်ပြင်းကိုစောင့်ချပြီးရဲ့နောက်လက်ထဲက trial ကိုပါချလိုက်တော့တယ်ကဲမောင်ဘက်တာအေးလဲပတ်နေအောင်မယ်အင်ညီဝတ်တော့သပင်လဲချောင်းနေပြီနန္ဒာညနေစာသွားပြီးတော့စီစဉ်တော့မယ် Okay thank you ကျုပ်တို့ခုတွေးမိရဲ့တိလားမေသမီးတွေရဲ့တူတူဘောကသူတို့ရဲ့မိတ်ကပညာရှင်တွေတဲ့ကျုပ်ရဲ့တူတူဘောကတော့ကျုပ်ရဲ့စပုံမှုဖြစ်နေမလားမသိဘူးနော်ရှင်ပြောသလိုကျုပ်အပေါ်မှာတိတ်ချစ်ပြီးတော့တိတ်ကောင်းတဲ့ယောက်ျားတစ်ယောက်ကိုတွေ့လာခဲ့ရင်ရှင်ကိုအရင်ဆုံးပြောပြမယ်သိလားသူကဘာမှမဖြစ်တယ်လို့ပုံစံနဲ့ပခုံးတစ်ချက်တွန့်ပြီးတော့မျက်လုံးဖြူပြပြီးထွက်လာခဲ့ပြီးမယ်ရှင်နေမှာတော့တိတ်တိတ်လေးပြောနေမိခဲ့တယ်အဲ့လိုကောင်းတဲ့ယောက်ျားကမင်းကိုထမင်းကောင်းကောင်းချက်ကျွေးနေရလေလို့ပါဒေါ်ထထားသွေဆီယဝင်ကြီးစေကူသားမဲ့အခန်းထဲကနက်စ်ကခေါင်းပြူပြီးတော့ထွက်လာကအန်တီလီရဲ့နာမည်ကိုခေါ်လိုက်တဲ့အခါမှာတော့အန်တီလီကမတ်တက်ထားရတဲ့မောင်နေနေခဲ့လေရပါတယ်အထူးအထွေလည်းဘာမှမဖြစ်တာမို့မောင်ကအတွင်းကိုလိုက်မနေတော့ဘူးလို့ဆုံးဖြတ်လိုက်ပြီးတော့အန်တီလီကိုခေါင်းငိမ့်ပြလိုက်တယ်အန်တီလီကဒီအထူးကုစေကန်းကြီးမှာနှစ်ပတ်တက်ကသူမဟုတ်တလားတခါမြဆီယဝင်ကြီးနဲ့အမြဲမပြတ်လာပြနေရသူဖြစ်တယ်ဆီယဝင်းရဲ့ဂေယုတစိုက်ကုသမှုနဲ့စိတ်အေးသက်သာစွာနေထိုင်ရမှုတွေကြောင့်အန်တီလေးရဲ့နှလုံးရောဂါကသက်သာတယ်လို့ပြောလို့ရတဲ့အနေအထားမှရှိတယ်။မောင်ကအန်တီလေးနောက်လိုက်မသွားတော့ဘဲနဲ့အပြင်ဘက်မှာသာထိုင်ဆောင်ပြီးတော့ကြံ့ရင်နေခဲ့တယ်။စီကန်းထဲမှာဟိုဒီဒီဝဲဝဲကြည့်ရှုနေတော့မှပဲ။အခန်းတစ်ခန်းထဲကထွက်လာတဲ့အမျိုးသမီးတစ်ယောက်ကမောင်ရဲ့အနားကနေဖြတ်သွားမှပဲ။ရိုင်ကနေဖြစ်သွားတာကြောင့်မောင်ကကမန်းကတန်းထပြီးတော့ဖမ်းပြီးထိန်းပစ်ထားလိုက်ရတယ်။အန်တီရရဲ့လားသက်သာရဲ့လားယင်။ရရတယ်သမီးသက်သာပါတယ်ကျေးဇူးပဲခဏထိုင်ပါလားအန်တီကြည့်ရတာမူးနေတယ်လို့ပဲဟုတ်တယ်ခဏထိုင်သားလေးအန်တီအခုမှဆရာဝန်နဲ့ပြလာလားဟုတ်တယ်ကတင်ဘောကရုတ်တရက်ထားလိုက်ကြတဲ့ကမိုက်ခနဲဖြစ်ပြီးတော့မူးသွားတာရပါတယ်လေးဆိုပြီးတော့ထွက်လာခဲ့တာပဲမူးရိပ်မူးရိပ်ဖြစ်နေရလေဩဖြစ်ရလေအန်တီရဲ့အဖို့မပါဘူးလားယင်မပါဘူးသမီးရဲ့ခိုင်းနေဒီလိုပဲလာပြနေကြလေဒီနေ့တော့ရာသီဥတုကပူပူနေလားမသိပါဘူးအန်တီကသွေးလို့ရှိရလေသွေးခဏခဏတက်နေလို့ဩဒီပန်းပေါင်းစုံရှူစည်းလေးရှူလိုက်ပါလားအန်တီခဏလေးထိုင်ပါအောင်နာနာနေနေပေါ့မောင်ကကို့အမေနဲ့ဆင်တလို့လို့ရှိတဲ့အန်တီကြီးကိုဘာကြောင့်မှမသိပဲမြင်မြင်ချင်းပဲခင်မင်ခ ्यु နာတက်သွားပြီးတော့အိတ်ထရနေပြီးအန်တီလေးရဲ့ပန်းပေါင်းစုံရှူစည်းပူကိုထုတ်ပေးမိပြီးတော့အန်တီလေးရဲ့နေသဖြူရက်တောင်နဲ့အသားအရာရက်ခတ်ပေးနေမိတယ်အဲ့ဒီအန်တီကြီးရဲ့ပုံစံကကြွကြွဝဝတွေကပုံစံမျိုးလေးဖြစ်တာမို့ဘာကြောင့်များအဖော်တဟဲမပါပဲတကူရဲရောက်လာရတယ်လဲလို့စဉ်းစားနေမိတယ်။တကယ်ဆိုသမီးလေးဖြစ်ဖြစ်တူမလေးဖြစ်ဖြစ်နောက်ဆုံးအိမ်အကူကောင်မလေးတယောက်နဲ့ပဲဖြစ်ဖြစ်လာတဲ့နယ်လို့မြင်နေ။မောင်ကရက်တောင်နဲ့နတ်သဖြူရင်နဲ့လေးရအောင်ခတ်ပေးနေရနေ။နောက်ဆိုအဖော်နဲ့လာပေါ့အန်တီရဲ့တယောက်တည်းကြတော့တခုခုဆိုမကောင်းပေါ့။အိမ်မကလည်းလူပေါ်မရှိဘူးသမီးရဲ့အမျိုးသားကလည်းယုံတက်နေရတာလေ။
Now do Kalimari de Yakovo say good harabe. Shabi the miyavi, a mupi doavi, tata doavi. Tizuave goe yavavi. Shavavi so we may, Mangale, Shetango suck up bini yave. And dia bemaniale, tamale bobi melli. Oh, Shavare, and dia nivare dinatemave. Amanavane and you diara, gango nigamole maporoli. Toza lemma de cucu pima solova. Tamale and you sigan lapiali. Canani and Ilia sigania tolamava. Eri giant, ma and you ain't you pianai bobi bame. Anavare the me, Javare. The good gaimo, the me a loca and dear pianivame. Papiabau, tingle yavare. Amanavane and di. Tamale, mimishioli. Tilowe gojan sabio, kunijan loba. Oh, tadu gue, tadu, tadu. Mawa, a dump you mean our wine, it is away gone and the young in it on my way. And the liga, see any up gentle lari. And the li, T and the ali, a former barber, the out lara, a raccoon and a mooniane, in the lipo monoli. And the line, Eddie and the diga, see and pine at me man tammy bon bori. The young at the out of your name and Satabio. Lipo lali, Amanana and the tomorrow at Tinyavare, Bell Lipo Amale. Same fusion yetava, Tineso and Eleno, Lipura, Anavare Gue. Amanavane, ke toazaya. Mawa, come on, be all, every and the be my tiny. Go on, sit on it like Puramo, and the digo, Alaba, Talaba, your ten be made. Do a dunk, go down, Pura Mamo, Sasuri Pima, Surajan, of your robber. Every and the digale, they say suave, need the unit like Palari. The tete, Mawa, let it be up, young Pia de. Every and the diga, Mau, Niluwe, gone at the unit, needy in it. The Mibo, Tiara, they go private away. Sasuero, Timaneno. Palo Lole? Designer and the fashions I need a print aware. Oh, come on, Egwe. Designer, so I lay pinash and yababe. Go pinane go, go to the woman, Yadinale, go use at Kubabe. And the early, Tiginik and mute the media, a few web if you ain't out shame if you get long and when Emma, tell me a two to Yamin, take go to Bojarabe. Okay. Manga, a tap yoing gang in Yamide. Inga and Niga, Sintuition Yetan Shego Yado, Kaya Pilate Ekal, and Dia Massendi Rene. Dia the Mio Nyamalio Sinsabau, a name will be your canal out in Tabau, no? Shabare and Di Nivazi Massinobau. Maho Bau Gue, canal out of Sinsaba, Mahoyan Go, the good Gala Boreturio, a netta women Kaya was of your same accompany, eh? Manga, the new pionier and Dizigo, Anna Raja, now Timaniani Bio, and Dilego, Simbo, Tetia Libio, Cabo and San Lazari, and Dizia, Edgar, Dopinga, Wendo Bio, Manugo, Lele Picori, a Yashi Yetamo, the yet tensionary. Tainza, no, the middle, Cora and Pioma Dynami, a Helio, Tatuazabao. Shower and Dia, Malopane, oh, a mob people, Niburo, a Helipali Tawarabo. And Dizia, now tell Wendore a Camaro. Mao and Diliga, they only the young Miss Sabi Yamitari. As they know yet tones that die, a girl who did you wait to shoot me, eh? Every mawe, Mayan Yalonia, Nayama Tatari, where you are tap on the bongo, Domine. Tap on Emma down, Didi Mishibe, Sapia Pyongyani, and Yanada Kum Yene Ekama, Mawa, a Ditebe, and all me Dori. Homa, how ye lazare a drine, be a tap on Zigo, Tati Mia Kamaro. We want to buy a lema when you be your yatare, midazu ton uye, midazu de bonziema, men and ago, a pionet tattoo, and is a song tinted shah dream in layare. And delay, ma? Maune tattoo in, near shama, pieta and deline manga, the young lady of Pianja and Lane, can do call me be your, let go me zare. Do a minute, Amala. And delay tanga, made a yen topolare. Mawa, double data on suicide tibio ma. They hold up, oh, dice a letter, teaser. Da men and arrow in my piame. Eh, does so kuna and the ya men and I and me bo. Then I worry, do come ya see out the yote lalo. Do daro, do sabo double in my tabu niare. Do me yaro, see ya madam mule romulo. Balo lomle ma, nin swim you samala. Mawada, bama piamapio adi, and iziga, lamented tatema, limo in a buye, mombagan ye go tapio, you sound lari. Mano shima tabi yani. Don't sound dabao. A mobby limo illita bao, no? Shaware and ye, anasia, and dia tini gona lem hope in it, nanani ni ba. Shaware, down like dabao, the mido. Ema, and did yaute she, ha? A muta, I shone to Ili. And you know what, do my dear she be me, in on tadoane, do muta nago padoyo. Oh, Zagari da Bionia. The young lady of Zagabio be mimic set da di buno. Adina mea, donada eva. A muta haro uto me. Taro diobe she, men and are. Mount Gaunema, dangin' a pieto be an out.
Andilina Manoga, the Yamiana, the Yakandu Jimmy Day, the Kukuro Lenny Visua, Manganema Alulia Delight Day, Menada Bureau, Nigo di Tonya Day, Akuro, Tata Ure Muitara Are, and the Diaro Lemam Hovulu Tene, Manga, the Dede Conarajan Sone, Andita, a Kubamale, Ta, two things in a Piazza and Puentarao, Shea Wentaro, Ema, Totan Biare, Nai Motoma San Bido, India Malaro, Tabama de Cave Pianara. Dwabi, long war or lunibi. Mauna and Diliga, Tayamiana, Tayotila Javiane. Ta she and Omapiabau, Ta Hinselegano, Emaso Muson Tetuinia. To our hotel management line of Utah, we met the Gay Wadana Barra, Teta built up Piani, eh? To Miasima Lomlo Tele, Kuago, Santa Sangangan to cook Pueno Piotare. Tane, the Muna Melly Piabau. Oh, the Mia Mamba Dava, Diliaro, the Mia at Dobare, Dota Tadueva. นายเอาสลองช้อมอลาบาจะตีชีจาบาวีเออันดี้อยู่เล่นมาทาวานอนาวเล่เองนาเล่บ่าวตอนนี้ทีมพี่อ๋อจะยังเล่าจามาแต่ไม่อยู่ทำไมพี่จุ๊ยจะมาดีเอพี่จุ๊ยจะยังไม่รู้บ่าวอันดี้ตาชัดเจนทำไมเห็นนี่กูเว่จะมาลุนี่ได้สานี่ยาราบ่าวสุริสกาวุโรมาว่าสิเทมาตาเปลี่ยนเปลี่ยวมีอะไรโอเคจีซูจะมาเรื่องอันดี้แต่ไม่รู้คุณพี่บ่าวเนาะก้าวมาวีแต่ไม่เล่นายเอาสลองจีซูย้ายจะมาเนาะมาโนะอันดี้จีโอโน่เสียพี่อ๋อเปลี่ยนทัว
ီးတော့ပြောပါရယ်မောင်ဒါဆိုရင်နန္ဒာကတကယ်မိမရှာမဟုတ်ဘူးနဲ့တူတယ်နော်မောင်မျက်လုံးထဲမှာနှွဲ့တဲ့နှွဲ့တဲ့ဟန်ပန်အမူအရာနဲ့မိမရှာရဲ့ပုံစံအတိုင်းတပုံစံနဲ့ရှိနေတဲ့မင်းနန္ဒာရဲ့ပုံစံကိုမြင်အောင်လာရယ်သူပုံစံကဟန်ဆောင်နေရနဲ့မတူပါတကယ်ကိုမိမစိတ်ဝင်နေတဲ့မိမရှာတယောက်ရဲ့ပုံစံမျိုးဖြစ်တယ်။ဒါပေမဲ့လည်းအခုသူ့အမိပြောလိုက်တဲ့စကားတွေအရဆိုရင်တော့သူပြောထားတာတွေနဲ့တလဲစီဖြစ်နေရဲ့။ဒေဇာတာကတော့သူ့အမိဒေါ်နန္ဒာအေးကမောင်တို့ကိုတော့ဘာတခုမှလိန်ညာမှာမဟုတ်ပါတခုပဲရှိရဲ့။အဲ့ဒါကိုတော့မောင်ကစဉ်းစားပြီးအန်တီလေးကိုပြောလိုက်တယ်။သူ့အမိကတော့လိန်မှာမဟုတ်ဘူး။ဒါပေမဲ့သူ့သား6နေရာကိုတော့လျှို့ဝှက်ချင်လျှို့ဝှက်ထားနိုင်တယ်။ဒီတော့မောင်တို့လောကမှာသူတကယ်6နေရာလား၆ဟန်ဆောင်နေရလားဆိုတော့တိတ်ချစုံစမ်းဖို့ပဲအခုချိန်မှာတော့သူကသူ့အမေကိုကြတော့ဘီယာဆိုင်မှာရှယ်ယာဝင်ထားတယ်လို့လိန်ထားတယ်ဒါကလေသူများအိမ်မှာထမင်းချက်ဝင်လုပ်တယ်လို့ပြောရင်မိဘတွေရင်နာမှာစိုးလို့လိန်ပြောထားတာလားဆိုတော့စဉ်းစားစရာပဲသူပြောတော့သူ့အဖေနဲ့အကိုတွေကအိမ်ကနင်းချထားတယ်တဲ့သူ့အမေကြည့်ရတာတော့ဒါအတွက်ပူးစေးတော့ကရောက်နေပုံမရှိဘူးသူ့သားအကြောင်းပြောနေရလဲအေးစစ်စစ်ပဲတခုခုတော့တခုခုပဲကွာသူ့သားတကယ်မချောက်ဘူးဆိုရင်ရောအဲ့ဒီမိကိုမောင်လည်းအသိစင်ဆုံးပဲတည်လေတကယ်လည်းမချောက်ဘူးမိဘကလည်းအိမ်ကနင်းချတာမဟုတ်ဘူးဆိုရင်သူကမောင်တို့အိမ်မှာဘာကြောင့်ထမင်းဆက်ဝင်လို့ရတာလဲမောင်အရင်သိကျင်တယ်ဖျားဖျားရေရိုးသားသားမှဟုတ်ရဲ့လားတီလေးဖြစ်ရင်းနေတောင်ထိတ်လာလိုက်တာမောင်ရဲ့တီလေးထက်မှပိုထိတ်တယ်သူ့အမောင်ကရေရုံကြည်ကြည်နဲ့ဆက်ဆက်နေတာသူ့ကြောင့်မောင်စိတ်တွေပျော်ရွှင်ခဲ့ရတာလည်းမှန်ပါတယ်ဒါပေမဲ့ဒါရီကမရိုးသားဘူးဆိုရင်တော့ဘာအထိတ်ပဲမှမရှိတော့ဘူးဒီကိစ္စကိုမောင်အမြန်ဆုံးစုံစမ်းတော့မယ်တီလေးလည်းသူ့ရှိမှမူရမပြတ်ပါစေနဲ့ပုံမှန်တိုင်းပဲနေပါတီလေးထံကစကားတစုံတရာထပ်ပြီးတော့ထွက်မလာတော့ပါ။မောင်ကအန်ကိုတင်းတင်းကြိတ်ပြီးတော့ဘလို့စုံစမ်းရမယ်ဆိုတဲ့အခြေအနေတွေကိုစဉ်းစားတွက်ချက်ရင်းနဲ့နေမိပါတော့တယ်။ဟောမောင်နိုးလာပြီ။ဒီနေ့ breakfast ကဒင်ဆန်နဲ့လက်ဖက်ရည်လေဘလို့လဲသဘောကျရဲ့လား။မောင်ကဇပွဲပေါ်မှာလှပစွာစားခြင်းဇပွဲခင်းကျင်းထားတဲ့ဒင်ဆန်လေးကိုကြည့်ပြီးတော့တပြင်းတစ်ချက်ကြိတ်ဆိုင်မိတယ်။ဒီဒင်ဆန်လေးကအိမ်မှာသူကိုယ်တိုင်လုပ်တာမဟုတ်ပါ။ဆိုင်ရနေပြီးတော့မနက်စောစောထပြီးတော့တောင်းဝင်လာခြင်းဖြစ်တယ်။အဲ့လိုပဲမောင်ကြိုက်တဲ့အစားအသောက်တွေဆိုရင်ကာမောင်ပြီးတော့တသောဝယ်လေးရှိတယ်။သူ့အလုပ်ကစပုံမှုအလုပ်တွေမကားတော့ဘဲနဲ့အဝယ်တော်ပါဖြစ်နေတယ်။သူ့ကြောင့်မောင်တို့အိမ်ဟာလူတွေကောင်းကောင်းစားရတာအဆင်ပြေနေပြီမဲ့သူ့အမေကတော့တယောက်တည်းအထီးကျန်စွာအဖော်မဲနေရှာတယ်။ရှင့်အိမ်ထဲရောအဆင်ပြေရဲ့လား။မောင်ဘောင်မေးရလဲ။ရှင်းရှင်းလေးပါ။ရှင့်အဖေရှင့်အကိုတွေနဲ့အဆင်မပြေဘူးဆိုတာအခုတဖြည်းဖြည်းနဲ့အဆင်ပြေသွားပြီလား။အဲ့ဒါကိုမေးတာ။ဒီလိုပါပဲ။သူကတိတိကျကျမပြေပဲလှီလွဲသွားတယ်။မောင်ကသူ့ကိုတတင်းဆိုင်ကြည့်ရင်းနဲ့မှလက်ဖက်ရည်ကိုတချမ်းငုံပြီးတော့ရှင်ဒီအိမ်မှာဘယ်အချိန်ထိလှုပ်ဖို့စိတ်ကူးထားလဲ။မောင်ကအလုံးမထုတ်မချင်းပါပဲ။ဒါနဲ့ရှင်မိပါတွေကဘယ်မှနေကြရလဲ။ဟဲမောင်တို့အခုမှပဲအင်တာဗျူးဝင်နေတော့ပါလား။ဘာရင်းများစိတ်ဝင်စားစရာတွေ့နေလို့လဲ။ကျုပ်ရှင်တခါမှမမေးဘူးလို့ပါ။အဖေတို့ကတောင်းတကုံမှနေရပါ။မောင်စိတ်ထဲမှာအော်ဂနဲဖြစ်သွားတယ်။ဘာမှအဆင်မမေတော့ပါသို့တော့သူကပဲဆက်ပြောတယ်မောင်နန္ဒာလေးဒီဘက်တောက်ကြနေကြတဲ့အိမ်ပြန်ကျင်နေအမေသိနေမကောင်းလို့တဲ့အဲ့ဒါတွားကြည့်ကြလို့ပါတွားလေဘယ်ချိန်ပြန်လာမှာလဲညနေ၄နာရီလောက်ပေါ့โอเคဖြစ်တယ်ကျေးဇူးပဲနော်မောင် thank you ပါအ
Hey, thank you, Baga. To be only tapons and die. So saying it to be pitch a day. Mawa, Bama Sama Mirobe, Tim Sanio, Daisy Sawe, Sunny Mide, Mousy Tema, Taujani and Elina Igoda, so soon metal I barry. Men and Adaya, Enga Tomalami, Nanny Lina, Madengare Gabi, Mawa, Lentima, Do, Garnet La Sani Apsia, Do Tralabi, Dexing Abirane, Mawa, Dexing Algani, Kakakwali Bagere, Do Yaga Udiaga, Do Impiade, Simfusion Yeta Pierbio, Erishimawe, Simbiano, Do Akadamo, Pesanto Shambio, Jetare, Wendore Eka, Mawa, Dita Lightibioma, Kao Piane Lagere, Do di Emania Tisa Tobimo, Aragaro Maluerova, Tini Pole, two mini Maganaza, a Pientra Mamma Hodoraza, Mawa Levianazin Piede, Mawa, but tomorrow, my dancio Tobio, Tinigo Sanina Umlova, Dodo, my dancy male, a down to Mamma Hodaza, Leshobio, Eo Piangere, now the name Anaso Somaro, Dilube, two ina, Tosanya Viane, Timetava, Garzio to Gurai Mambio Tolaraza, Mawa Malamagani Lade, Mangao, do a Tiniamo, Gabriole Malaipa, do Gaga, Ocean Shopping Center Bago Doniamo, a dwello at a yakari doaway is rather poare, Mountain at a time, do Ga Ocean Bago to quit Doraza, Mawa Kakawa Lagere, Gaya be shopping more winole, Mawa, do now gani beyo, do Matian Lapa Donane. Arizamawe, Mawa, do ye bingo zati yogo, when we dream yaro rap te party? Do bozanga, low what mimisha bozama bangba, yao zati yalube, bongman, dwala lo shani up te party? A few hours for sure at jenny, then more dead bangwego with Santabi or Napuba mammy mango, bintin tabi, steins out danani yet to go, gama little dom yagada, quati quati net show to azadi, eh? Tao the gantale, the water tazane, don't yam yap te be or, kai be jenny bonga, mimisha te yon it low mamma do well. Oh, Benny, I'm a dizzy. Maybe Shane go Madua. Oh, no, Emma, Dwala lo shabone down what Madua. Did Emma do Dwala nebonga, long wago, yaw jazz as it bones and maps a day? Mawa, do tea and tea yanny. Do ha, maybe Shane, yaw long wama hopusura, the pipi net bobio like a liare. Did ya bobio dita dora garo? Do tango, phone labi, pure a kama, phone pure a damp ya bari. Eh, pure ya wa. Tiza, shout out at them, yaw ta at them, bibi the die to a lara. ตัวฟงเปียวยานี่ก็นำมันยิงพี่นิยามุมาว่ากูมีตัวมาสุราจ้าอันยังฟงช่องลายยานี่แต่เจ้าจะมาพี่นี่ลายไม่ยังเลี้ยงกว่างาเลี้ยงกว่าแต่หนูใจเอกามาโรมาว่าเอ็งจะเล่นเจ็บอยู่ชาเกนเล่ทว่าลายเกลี่ยจะเล่าส่วนอารมณ์ตีจากเกบีป้ามากูสั่งเล่นสั่งจีจามาลุโรลาอังกูตีจากเกบีมุมาว่าชาเกนเล่ทว่าลายเกลี่ย ดาวจ้าสิสิเลยพี่ตัวนี้เลยป้าพี่ตั้งนามมาไม่ใช่ไหมป้าจะมุกมองโน่เองเองกูไม่ใช่ปงเจ้าหันสังพี่ก็วิ่งเอาเขียร์อะไรทีเมื่อกูอยากพี่กูรอตัวเว็บพี่ไหนมาเลยไหมทีนี้มองโน่เองกูตัวพี่ลายยาราเสียมาพี่เอาไหมเสียเทมาเลยนี่เลยตัวเมื่อกูตัวนี้มาเก่ามาพี่รอตัวเลยเอ็งยังไหนพี่ยังไหนมาคว้าเสียจ้ามาพี่นายเอ็งมาเว้นี่บาร์รอลุจังน้องแบบเจ้าลาราเจ้าตัวมาตัวเมื่อกูเลยตั้งนายยาราตัวพี่อะไรตัวสาวสาวเพื่อนมาเพ
လိုဟန်ဆောင်ပန်ဆောင်နေထားတဲ့ဘယ်အချိန်ထိနေရအောင်မလဲဆိုတာမပြောတတ်ပါဘူး။အခုအချိန်ထိတော့မောင်တို့အတွက်ဘာမှတန်တရားဝင်စရာမရှိသေးတာကြောင့်သူမတို့ကလည်းအေးအေးဆေးဆေးပဲဖြစ်တယ်။ဇလန်ရဲ့အစားကိုသာစဉ်းစားထားပြီးအဆုံးသက်ကိုမစဉ်းစားထားတဲ့သူအတွက်အဆုံးသက်ဆိုတာဘယ်လိုဖြစ်လာမလဲလို့ခုခုတောင်ပြန်စဉ်းစားနေရတဲ့အချိန်ဖြစ်တယ်။တတိတကျရှင်းတန်ခိုင်မာလာတဲ့သူ့အချက်တွေအတွက်မောင်မျက်နှာကိုစစ်စစ်ကြည့်ပြီးတော့ချစ်တယ်မောင်ရဲ့လို့ပြောလိုက်ခြင်းစိတ်တရားလေတားမရစီမရဖြစ်နေတာကြားလဲခြားခဲ့ပြီးဖြစ်တယ်။သူ့အဖြစ်ကအခုမှပဲနေမြင့်လေအယူရင်လေစုံလေစူစားလေယူအခြေအနေကိုရောက်ရှိနေလေတယ်။သူကအိမ်ထဲကိုဝင်လိုက်တာနဲ့အေကန်ထဲမှာဘသူမှမရှိတာကြောင့်ထုံးစံအတိုင်းအန်တီလေးကိုအတန်ပေးပြီးတော့နှုတ်ဆက်ခေါ်လိုက်တယ်။တီလေးရေတီလေးအိုးတီလေးဘယ်ရောက်နေလဲဝေးတီလေးကိုမမြင်ရသေးပါ။အဲ့ဒီချိန်မှာပဲသူ့ရဲ့ရှေ့ကိုအဝတ်ထုတ်တထုတ်ကပုတ်ခနဲပြုတ်ချလာတာကြောင့်သူကရောင်တောင်တောင်နဲ့အချောက်ပီပီတသားစတိုင်နဲ့အမလီပလုတ်တုံးဆိုပြီးတော့ရောင်းလိုက်တယ်။ပြီးတော့အထုတ်လာရလမ်းကြောင်းကိုမော့ကြည့်လိုက်တဲ့အခါမှာတော့သူ့ကိုအေးဆက်တင်းမာတဲ့မျက်နှာနဲ့လှေကားထိတ်ကနေစီးမိုးပြီးတော့ကြည့်နေတဲ့မောင်ကိုမထိတ်သာမလန့်သာတွေ့မြင်လိုက်ရတယ်။မောင်အဲ့ဒီစကားကသူ့နှုတ်ဖျားကနေဒူဒူလေးပဲထွက်သွားတယ်။မောင်ကတင်းမာနေတဲ့မျက်ဝန်းနေနဲ့အတူလေကတိတွေကိုတထစ်ချင်းဆင်းလာပြီးတော့အဲ့ဒီခြေလန်းတွေကသူ့နှလုံးသားကိုဖျက်ရှောက်နင်းသွားတဲ့ခြေလန်းတွေလို့ခံစားရတယ်။သူကမောင်ကိုကြောင်ပြီးတော့ငေးကြည့်နေတော့မှပဲ။မောင်ကသူ့အနားကိုရောက်လာတယ်။ဒီတော့မှသူ့တတိဝင်လာပြီးတော့သူ့ခြေထောက်နာအဝိအိတ်ကြီးကိုငုံကြည့်ပြီးတော့မောင်ဒါပါလဲ
မောင်ကသူ့ရဲ့ပုံစံကိုမျက်လုံးနဲ့မေးဆင်းပြီးတော့ကြည့်တယ်။ရှင်ဘာရည်ရွယ်ချက်နဲ့ဒီအိမ်ထဲကိုဟန်ဆောင်ပြီးတော့ရောက်လာတာလဲ။တီကျပြတ်သားတဲ့စကားသံကြောင့်သူကထိတ်ခနဲဖြစ်သွားရပြီမဲ့ဟန်ကိုဖို့ဆိုတဲ့စကားအတိုင်းဟဲခနဲရှိပြီးတော့ရူးချင်အောင်ဆောင်လိုက်ရပြီမဲ့ခေါင်းမွေးတွေကတော့ထောင်သွားကနည်းနည်းပြသွားပြီဖြစ်တယ်။မောင်ဘောက်ဆိုလိုတာလေ။တော်စမ်းမှာညောင်တိညောင်တာလေးတန်းနဲ့အပေါ်ကြီးလုံးနေစမ်းမှာနဲ့ရှင်တကယ်မချောက်ဘူးဆိုတာကျမသိပြီသား။ပြောဘာကိစ္စနဲ့ရှင်ဒီအိမ်ထဲကိုရောက်လာတာလဲ။ဘာရည်ရွယ်ချက်နဲ့ရောက်လာတာလဲရုတ်တရက်တော့သူဘာမှမဖြေနိုင်ပါမောင်မျက်နှာကိုရင်မဆိုင်ရဲစွာနဲ့မျက်နှာလွှဲမိတယ်ဒေါသကြီးလာတဲ့မောင်ကသူ့ရင်ဘက်ကိုတစ်ချက်ဆောင်းတွန်းပြစ်ပြီးတော့ပြောလေအခုမှရှင်ဘာကြောင့်လှုပ်ဆိတ်နေရတာလဲအရင်လိုစွဆွာလန်ပြောပါအောင်လားဟမ်ရှင်ဘာရည်ရွယ်ချက်နဲ့ကျမတို့ကိုလေစားထားခဲ့ရလဲဘာရည်ရွယ်ချက်နဲ့လိန်ညာထားခဲ့ရတာလဲ sorry ပါမောင်မင်းတို့အပေါ်မှာလိန်ညာထားခဲ့ရတယ်ဆိုပေမဲ့ဒါအဖြူရောင်မှုသားတစ်ခုပါမင်းရဲ့အကျိုးစီးပွားရောက်ရအောင်ကိုဘာတစ်ခုမှမလုပ်ခဲ့ပါဘူး။ဘာ?အကျိုးစီးပွားရောက်ရအောင်မလုပ်ခဲ့ဘူးဟုတ်လား။ကျမယောက်ျားတွေကိုဘလောက်မုန်းလဲ။ယောက်ျားတွေနဲ့ဆိုဘယ်ယောက်ျားတစ်ယောက်နဲ့မှအဆက်ဆက်အပတ်သက်မလုပ်ချင်တာရှင်သိဆုံးပဲ။ဒါကိုယောက်ျားတစ်ယောက်ကလိန်ညာပြီးတော့ဒီအိမ်ပေါ်ထိရောက်နေတာဒါမရောက်ရောက်ဘူးလား။ဟမ်?ရှင်ဒီအိမ်ရဲ့မိမတွေကိုရတာခံပြီးတော့စိတ်ထရပြစ်မှားနေတာကျမတို့ကမနစ်နာပေဘူးလား။မောင်ရဲ့စကားကသူ့ရဲ့သွေးတွေကိုဖြင်းကနေဖြစ်သွားစေတယ်။မောင်ကသူ့ကိုလှလှပပအထင်သေးသွားခဲ့ကြပြီ။မောင်ကိုအဲ့လောက်မစော်ကားပါနဲ့ကွာကိုအဲ့လိုအခွင့်ရေးယူတဲ့ယောက်ျားမျိုးမဟုတ်ဘူးဘာအခွင့်ရေးယူတဲ့ယောက်ျားမျိုးမဟုတ်ဘူးဟုတ်လားရှင်ကျမခန်းထဲကိုဝင်နေကျမကိုဇက်ကြောဆွဲပေးတယ်အဲ့ဒါတွေကအခွင့်ရေးယူတာမဟုတ်လို့ဘာတွေလဲမောင်အဲ့ဒါကိုအခွင့်ရေးယူတာမဟုတ်ဘူးလေကိုမင်းကိုစေတနာနဲ့တိတ်ဆန်းရှစ်ပါးဆက်ကိုပိတ်တာဘာစေတနာလဲရှင်လိုဘဝတစ်ခုအတွက်ရောင်ဆောင်ထားတဲ့စေတနာလားကျမတို့ကတော့ရှင်ကိုတကယ့်မိမရှာအဆက်ထင်လို့အဆအဆအရရာယုံကြည်ပြီးတော့ခင်မင်ထားခဲ့ကြတာရှင့်ကိုမိမရှာချင်လို့ကျမအခန်းထဲရအစာဝင်ခွင့်ပြုတာတရင်တနီဆက်ဆံခဲ့တာဒါရီကိုရှင့်စိတ်ထဲကဒီငတုံးမာတွေဆိုပြီးတော့ဘလောက်တောင်များဟားနေမလဲ၊ကွယ်ရမှာဘလောက်တောင်များအတင်းချနေမလဲ။သူ့ကိုမောင်ကပြက်ပြက်တသားပဲဆွဆွဲလိုက်တယ်။ငကိုရေကမှစိတ်တူပြီးတော့ဒေါသကြီးတဲ့မောင်ကမျက်လုံးတွေကအခိုးတွေထွက်တော်မဲ့အလားအရှိန်တလျံကြီးကြီးတောက်လောင်နေတယ်။မောင်ကို့မှာအဲ့ဒီသဘောမျိုးမရှိပါဘူးကွာ။အဲ့ဒီရွယ်ချက်တွေနဲ့လည်းဒီအိမ်ဝင်ဝင်လာတာမဟုတ်ဘူး။မောင်ကိုကူညီဖို့ပြီးတော့မောင်ကသူ့စကားဆုံးအောင်တောင်နားမထောင်တော့ပါဖြက်អော်ပါတယ်ဆက်မပြောနဲ့ရှင့်အိမ်မှာရှင့်အမေတယောက်ထဲတောင်ရှင့်ပစ်ထားခဲ့ပြီးတော့မှဒီလိုလာလောက်တာရှင့်ရဲ့စိတ်သက်ကိုဖော်ပြနေရပဲကဲအဲ့ဒီမှာရှင့်အဝတ်ထုတ်ရှင့်ထွက်သွားတော့ကိုသွားမှာပါဒါပေမဲ့မောင်သိအောင်တော့တခုပြပြခဲ့စင်တယ်မောင်တို့အိမ်ကိုကိုရောက်လာခဲ့တာမောင်ကိုချစ်တဲ့စိတ်ရဲ့အပြင်းထန်ဆုံးတွန်းအားတစ်ခုကြောင့်မှာဒီလိုမှမလုပ်ခဲ့ရင်မောင်နာကိုကက်ခွင့်ရမှာမဟုတ်ဘူးဒီအတွက်ရဲ့အိမ်ပေါ်ကိစ္စအခက်အခဲဖြစ်နေတဲ့မောင်နာမှာမောင်ကိုကူညီပေးခြင်းနဲ့အတွက်ရဲ့ကြောင့်ရောက်လာခဲ့တာဒီအိမ်ကိုရောက်လာခဲ့တာမောင်အရန်ချစ်လို့ပါတိတ်ဆန်းအရှက်မရှိရဲ့ရှင့်ပါဆက်ကများထွက်ရဲသေးတယ်ရှင့်ကိုတခုခုမလုံမိခင်ရှင့်ဒီအိမ်ထဲကအမြန်ထွက်သွားတော့သွားမှာပါမောင်ကိုအန်တီလေးကိုတော့နှုတ်ဆက်သွားပြရစီဘာမှနှုတ်ဆက်စရာမလိုဘူးဒီအိမ်ထဲကလူတွေနဲ့ရှင့်နဲ့လည်းဘာမှမပတ်သက်ဘူးနောက်ကိုရှင့်ကျမတို့နဲ့လုံးဝမပတ်သက်ပါနဲ့အေးဆက်စိန်ကပြတ်သွားစွာပြောနေတဲ့မောင်ရဲ့မျက်ဝန်းလေးတွေကိုသူတက်တက်ဆိုင်ကြည့်လိုက်တဲ့အခါမှာတော့သူမသူ့ကိုအန်ချိတ်ကြည့်ပြီးတော့မျက်နှာကိုချကနေလွှဲသွားတယ်သူကဘာမှမပြောတော့ပဲတပြင်းတစ်ချက်ကိုအသာရှိုက်ပြီးတော့ချိန်ရင်အိတ်ကိုကောက်ဆွဲပြီးအသာထွက်လာခဲ့တယ်။သူမသိနိုင်တဲ့စက်သိန်းကိုမောင်ကသိမ်းပေးနိုင်ခဲ့ပြီဖြစ်တယ်။မောင်တို့အိမ်ကငကိုရီကလည်းလူမများပါ။ပြောရမယ်ဆိုရင်တော့တိတ်တိတ်ဆိတ်ဆိတ်ချာချာကက်ကက်ရှိလာပေတယ်။ဒါပေမဲ့လွန်ခဲ့တဲ့လများစီကတော့အတန်ဆဆာရီနဲ့ညံပြီးတော့အိမ်ရဲလို့ပြီးသားခဲ့ဖို့တယ်။အခုတော့ဖြစ်အိမ်မှာ၆ကက်ကက်ဖြစ်နေတာကိုပို့လို့သိတာနေတော့တယ်။အောင်စရာကောင်းတာတခုကအန်တီလေးတီလည်းအရင်အားထက်တောင်နှုတ်ဆက်သွားခဲ့ခြင်းပဲဖြစ်တယ်။အိရွှေကမင်းနဲ့တာနဲ့တွဲပြီးတော့၆လလောက်အလုံးလုံးခဲ့သူမို့မိဖို့ကြောင့်ကိစ္စအဆင်ပြေပြီမဲ့အန်တီလေးကတော့နှုတ်ဆက်နဲ့နှုတ်ဆက်နေတယ်။မောင်ယုံပိရဲ့မှာဖွဲ့ဖွဲ့ရချက်ပြုတ်ကျွေးမိနိုင်တာမို့မောင်ကတော့မင်းနဲ့တာမရှိလဲဘာမှမဖြစ်ဆိုတဲ့အချိုးမျိုးချိုးထားတယ်။တွေ့လားတီလေးမင်းနဲ့တာမရှိလဲထမင်းဟင်းဖွဲ့ရရတော့စားရပါသေးတယ်။တီလေးရဲ့မျက်နှာမရွှေမလန့်နဲ့ဘာဖြစ်နေရလဲ။ဘာလဲ။ဟိုအချောက်တူကိုဒိရနေရလား။လုံးဝစီရင်မရှိဘူးနော်အလကလူလိန်လူညာအဲ့လိုတော့မပြောပါနဲ့မောင်ရဲ့သူဘာကြောင့်လိန်ခဲ့ညာခဲ့ရဲဆိုတာလဲမောင်အသိပဲဥစ္စာအန်တီလီကပြောလိုက်တဲ့အခါမှာတော့မောင်ကမျက်နှာမထားတတ်အောင်ပဲဖြင်းကနေထုဖို့သွားမိတယ်။အိုးတီလီကလည်းအထိပယ်မရှိတာသူအဲ့လိုပြောတိုင်းတီလီကယုံစရာလားဒါမောင်တို့ရဲ့ယုံကြည်မှုတွေတသက်အလွဲသုံးစားလောက်တာလူယုံတတ်တယ်ဆိုတာဒါပဲမောင်တို့တဖြည်းဖြည်းစီယုံသိမ့်သွင်းပြီးတော့သူ့ကိုယုံကြည်လာအောင်လုပ်တာနောက်ဆုံးတော့သူ့ရည်ရွယ်ချက်ကဘာလဲအခုဒါမောင်တို့ကအမြန်တိလို့လေအတိမြန်လို့လေမတိသေးဘူးဆိုရင်မောင်တို့ကိုဘယ်အချိန်ထိဆက်ညာနေအောင်မလဲမပြောတတ်ဘူး။သူလိန်ခဲ့ညာခဲ့ပြီမဲ့ဒီလေတို့အပေါ်မှာတော့မယုံရခဲ့ပါဘူးကွယ်။
โอ้ทีเรียเลยไม่ชอบมาไรเจ๊เอ๋ขึ้นลงมาล่ะบ้าเลยทีเรียตัวมองโน่เลยยาเล่จาราวบลูมาตัวมองมาชาวบ่อีซี่นี่ไหนบ่เฮาล่ะมองเหยาะตาแต่ตีนี่สักการีโก้ทีเรียก็ไม่ตัดตาสว่าจีเองกันเลยอันนี้จะไล่ลูเนทรีสันเอาแต่ย้อนเส้นพิจารณาไปมองเหยตัวทีเรียดีแล้วก็ยุ่งใส่ไปแต่ย้อนเส้นเสียมองว่าตอนนี้ก็เลิกกิจการในเปลี่ยนย่างในไปแล้วตัวเนี่ยทีเรียเนี่ยเป็นไอ้มาจังเกล่ะตอนนี้ก็ทีเรียพิจูสักการ์พิจทีวีทูทูจีจะแค่ผมมีท่าสูงเหยาะลูเนกี้ละအခုသူမရှိတော့အလုပ်သမားတယောက်လျှော့သွားတာထက်မိသားစုဝင်တယောက်လျှော့သွားတယ်လို့ခံစားရတယ်။ဟွန်းတိလေးကလည်းအတိတ်ပဲမရှိတာ။နောက်မှတွေ့ရလူကိုအဲ့လောက်ကြီးတန်ရုံးစင်တွေ့နေစရာအကြောင်းမရှိပါဘူး။မောင်စကားကိုအန်တီလီယာဘာမှအဆက်မပြောတော့ပါ။ထမင်းကိုသာတိတ်ဆိတ်စွာငုံစားနေတယ်။မောင်ကဇပွဲပေါ်မှာခင်းကျင်းထားတဲ့ဟင်းပွဲတွေကိုတစ်ချက်ကြည့်ပြီးတော့ဟင်းတတုံနိုင်မြည်ကြည့်ရင်းကနေ။ကောင်းသားပဲ။မင်းနဲ့တားလက်ရနဲ့တစ်ချက်သေးကြတယ်။နင်းတော်ရဲ့အေးရွှေ။နောက်ကိုဒီလိုပဲချက်ထမင်းစွဲဝိုင်းပေးမှရိုက်ခတ်ပေးနေတဲ့အေးရွှေကမောင်ကိုမဝင့်မရေကြည့်ပြီးတော့ဝင်ပြောတယ်။နန္ဒာအဲ့ဒီကိုမင်းနန္ဒာကကျမကိုပြောဘူးတဲ့။ "तू ကဒီအိမ်မှာအမြဲနေမဲ့သူမဟုတ်ဘူး"တဲ့။ဒါကြောင့်ကျမကိုအခြေခံဟင်းချက်နီးလောက်ကတော့တက်အောင်တင်ထားဆိုပြီးတော့ "तू ကိုယ်တိုင်သိချာတင်ပေးရ။တခါတလေကြာရင် तू မချက်ဘဲနဲ့ဗစက်ကပဲပြောပြပြီးတော့ကျမကိုကိုယ်တိုင်ချက်ခိုင်းတယ်။တချို့မုန်းနေလို့တာတော့တင်ပြပေးတယ်။ကျမတောင်ဒီမှာတသက်လုံးနေဖို့ဆိုတော့နေလို့မရဘူး"တဲ့။သူကအစီအစဉ်ချပြီးတော့တေချာတင်ပေးသွားတာချဲ့ရမယ်ဟင်းအတွဲဆက်ကိုလည်းမဆုဆောင်နဲ့ရေးပေးသွားသေးတယ်။ကျွန်မအဲ့ဒါတွေကိုကြည့်ပြီးတော့အလွယ်တကူချဲ့ရုံပါပဲ။မောင်ကအေးရွှေကိုခက်တင်တင်ကြည့်လိုက်တဲ့အခါအေးရွှေကဆက်မပြောတော့ဘဲနောက်ဆုတ်သွားတယ်။မောင်ကစားလက်ဆဆုံခင်းကိုဖြစ်ချလိုက်ရနေ။ဟွန်းအိမ်ကလူတွေလည်းဘာတွေစေးမိသွားလဲမသိပါဘူး။အိမ်မော်တက်ပြီးလိန်သွားညာသွားတာတောင်အပြစ်မမြင်နိုင်ကြဘူး။ဘလို့လို့အပြစ်မြင်နိုင်မှာလဲမောင်ရဲ့သူ့လိန်နဲ့ညာရဲဆိုတာလဲတီလေးတို့ကောင်းရကောင်းကျိုးအတွက်လာလိန်သွားတာလေဒီအင်ရလူတွေကိုကောင်းကောင်းဆားရတောင်းရဖို့တီလေးအတွက်အဖော်လုပ်ပေးဖို့လာလိန်သွားတာဆိုတော့သူ့ဘလို့မှအပြစ်မမြင်နိုင်မဲ့တတိယနေမိတာပေါ့မောင်ကအန်တီလေးကိုဘာမှမပြောတော့ဘဲတက်ပြင်းကိုသာစောင့်ချလိုက်တယ်သူ့ကိုဘယ်သူမှအပြစ်မမြင်ကြပါဒါဟာဘာကြောင့်လဲမောင်တယောက်တည်းသာသူ့ကိုအစိုးမြင်နေရလားမျက်လုံးထဲမှာ shopping mall ထဲမှာဈေးပတ်ဝယ်နေတဲ့သူ့ရဲ့ယောက်ျားပိပိတသားစတိုင်ကိုပြင်းပြင်းရောင်းလာတယ်ပြီးတော့သူပြောခဲ့တဲ့စကားတွေမောင်တို့အိမ်ကိုကိုရောက်လာခဲ့တာကမောင်ကိုချစ်တဲ့စိတ်ရဲ့အပြင်းထန်ဆုံးတွန်းအားတစ်ခုကြောင့်ပါတဲ့မောင်ကအန်ကိုတင်းတင်းကျိတ်ပြီးတော့ထမင်းစပွဲဝိုင်းကနေထားထွက်လာခဲ့ပါတယ်အမလီကျေးဇူးရှင်ရှင်ပေါ်လာသေးရဲ့နော်အမလီကျုပ်မဟိုတနေ့ကမောင်ပတ်တာနဲ့ဖုန်းပြောတော့ရှင်ကိုအလုပ်ထုတ်ပြစ်လိုက်ပြီဆိုတာလည်းသိရောခေါင်းကြီးသွားတော့တာပဲမောင်ရဲ့လို့အစချီပြီးတော့ပြောမလို့လို့တော့အဲ့ဒီကိစ္စတွေကိုဘာမှမပြောပါနဲ့လို့တခါတည်းပိတ်ပြောရနဲ့ဇက်ပုတ်ပြီးတော့အသာဝတ်နေရတယ်။ငါ့ကိုစဲမတော်တာကံကောင်းမယ်။ဘယ်ကနေဘလို့တိသွားလဲ။မိုင်းတန်းကသူ့ကိုမြင်လာနဲ့မနာတန်းစတိုက်ပြောတော့တာဖြစ်တယ်။သူကထိုင်တော်မထိုင်ရသေးပါ။သူ့ကိုတကယ်မိမရှာမဟုတ်ဘူးဆိုတာမောင်ဘလို့တိသွားတယ်လေတော့မပြောတတ်ပါ။သူကလည်းမမေးခဲ့မောင်ကလည်းမပြောပြခဲ့ပါ။မပြောတတ်ပါဘူးဗျာ။တိသွားတော့လေတမျိုးကောင်းတာပေါ့။ဘာကောင်းတာလဲ။နင်အစဲခံရတာကောင်းတာလား။မဟုတ်ပါဘူး။ရေရှည်မှာဒီပုံစံနဲ့ဆက်သွားလို့မရဘူးဆိုတော့လေကျွန်တော်လည်းသိနေရပဲ။ तू ကမိုင်းတန်းကိုတော့ဘာမှအပြစ်မတင်ဘူးပေါ့။အပြစ်တင်တာမတင်တာထက်စကားတောင်အဆက်ဟက်မခံတော့လူကပို့ပြီးတော့ခံရခက်တယ်ဟဲ့။ရှင်ရောအခုဘလို့လဲဘာလို့မှလဲ။ဘာလို့မှလဲဆိုတော့ကျွန်တော်စားတော့ဆိုင်ကောင်းကောင်းထဆိုင်ဖွင့်မယ်ဗျာ။ဒါပေမဲ့အခုတော့မဟုတ်သေးဘူးလိုပါသေးတယ်။နေရာရှာဖို့လူရှာဖို့နဲ့စီစဉ်စရာတွေရှိရစီစဉ်ရအောင်ပါ။အမလီချက်တီးရလဲသူ့အလုပ်ကြောင့်ပဲပြောနေ။ကြုံမေးတာမောင်းပတ်တာနဲ့ပတ်သက်ပြီးမေးတာဟဲ့။ရှင်သူ့ကိုတေးလာအောင်ကြွရဲဆိုလို့ဒီလိုအာမခံပေးထားတာအခုဟိုကနင်းထုတ်တာနဲ့တခါရဲကိုအောင်ဖျောက်ထားရင်မောင်းဘက်တာဘလို့ထင်မလဲဒီကောင်အလကားတသက်ဖွင့်ကြောင်တယ်လို့ထင်မှာပေါ့ရှင်ဘာမှထပ်ပြီးတော့မ try ဘူးလားမိုင်းတဲ့ရဲ့အမေစကားကြောင့်သူ့မျက်လုံးထဲမှာမောင်းရဲ့ဒေါသရောင်တက်နေတဲ့အရှိန်ရန်တင်းကြီးကြီးမျက်ဝန်းလေးကိုမြင်အောင်လာမိတယ်မောင်ဟာသူ့ကိုတော်တော်စိတ်ဆိုးနေတာဖြစ်တယ်အခုလိုသွေးပူသွေးဆူနေတဲ့အချိန်မျိုးမှာသူ့ငိမ့်နေတာပဲကောင်းမယ်ပြီးတော့သူ့မှာအကြံစီလေးရှိပါသေးတယ်ထိုင်းမှာပေါ်မိုင်းတန်းရကျွန်တော်သူ့ကိုချစ်ခဲ့တာပေါ်သေးသေးမှမဟုတ်ခဲ့တာသူတို့အိမ်မှာသွားနေခဲ့စဉ်ကာလတစ်လျှောက်လုံးသူ့အပေါ်မှာချစ်တဲ့အချစ်တရတရက်ထက်တရက်တိုးတက်တိုးလာတာဒါပေမဲ့ဒီအချိန်မှာတော့သူ့ရှိကိုအရောက်သွားလို့မဖြစ်သေးဘူးဟိုသူကျွန်တော်အရန်စိတ်ဆိုးသွားတယ်သူအရန်ဆူနေရဲ့ဒီတော့သူသွေးအေးသွားတဲ့အချိန်ကိုစောင့်ရမယ်ကျွန်တော်မှာစိတ်ကူးကြံစီရှိပါတယ်သူ့စကားကိုမိုင်းတန်းကကြောက်လန့်တကြားနဲ့ရှင်းပတ်ပြတယ်အမလီကိုတော့ချော့ဒီတခါတော့ကြောက်ကိုကူညီတောင်းမယ်မစင်စားနဲ့နော်လုံးဝပဲခင်လဲခင်နဲ့အားလဲနာတယ်ကျွန်တော်ကလည်းအရန်လဲမလုပ်ဘူးအားမလည်းမခံပါဘူးဗျာစိတ်ချပါဒီတခါမာရီတန်းနဲ့မပတ်သက်စီရပါဘူးဂျားလူတွေဝင်မှအစင်ပြေတဲ့အဖြစ်မျိုးကျွန်တော်မလိုလားဘူးကျွန်တော်နေကျွန်တော်ဟန်နဲ့လှုပ်ရှားမှာပါသူ့ရဲ့ပိုင်နိုင်တဲ့အပြောကိုမာရီတန်းကနှက်ခမ်းတစ်ချက်မဲရွက်ပြပြီးတော့ဒါနဲ့နေပါဦး
မောင်ဘက်တာရောနင့်ပေါ်မှာသဘောထားဘလို့ရှိလဲမောင်ကနောက်ပိုင်းမှာကျွန်တော်အရန်ယုံကြည်ပြီးတော့အရန်ခင်သွားတယ်အဆဆအယယာတိုင်မင်းနဲ့အခုလဲသူ့ယုံကြည်မှုတွေကိုအလွဲသုံးစားအလုပ်ခံရတယ်ဆိုပြီးတော့ပို့ဒေါသထွက်သွားတာပါသူ့လိုလူမျိုးကိုမှလိန်ရတယ်ဆိုပြီးတော့ခံရခက်နေတာသူ့တော်ကတော့ကျွန်တော်တော်တော်တန်ယုံစင်ရှိရှာပါတယ်ခွင်လဲခွင်လွတ်တယ်မောင်မရှိတဲ့အချိန်မှာကျွန်တော်သွားတောင်းပန်ပြီးပါပြီပြောရရင် तू ကသူ့တူမှနဲ့ကျွန်တော်သဘောတူနေတာ तू ဖြောင်းပြပေးပါမယ်တဲ့ကျွန်တော်တော့ပြောခဲ့တယ်ရတယ်ဘာမှမပြောနဲ့လို့ကျွန်တော်အချစ်ကြီးကိုကျွန်တော်ဘာသာပဲစူးစမ်းမှာပါတချင်ရသူ့ရှိမှအချောက်လုံးနေပြခဲ့တဲ့ကျွန်တော်ကဘလောက်ယောက်ျားပီးသားကြောင့်သူ့ကိုပြရမယ်ဟဲ့ဘာလို့ပြမှာတော့ဩဘာလို့ပြောပြမှာလဲဗျ तू တယောက်တည်းကိုပြရမယ်ဟာဦးကြည်စမ်းနေဟာလေးအချစ်ကိုမပြောက်ဘူးအဲ့လိုတွေကြက်ကြက်လို့တိလာဟိုကနင့်ကိုကန့်လွတ်လိမ့်မယ်မကန့်ပါဘူးဒီမှာမှအ í တန်လူတယောက်မှအိုင်ဒီယာကောင်းရှင်ဘာမှမစုံမခက်ဘူးဗျတိလာအခုဘယ်အိုင်ဒီယာကောင်းတဲ့သူ့နားမှာနေခွင့်ရအောင်ကြံခဲ့ပြီးပြီနောက်ထပ်အိုင်ဒီယာတွေကျွန်တော်မှရှိသေးတယ်ဟွန်းအပြောကတော့နောက်ကျောပေါက်တယ်နော်ပြီးတော့မှသာပုံမလာပန်းမလာဖြစ်မလာနဲ့ဒီမှာမာကြီးတန်ရဲ့လူဆိုတာတသမတ်သေးသွားနေရင်ပြင်းဖို့ကောင်းနေဗျသူ့စိတ်ထဲမှာမိမရှာလို့ထင်ထားခဲ့တဲ့သူ့ရင်းနှီးနေခဲ့တဲ့ယောက်ျားလုံးဝကိုယောက်ျားပြပြတတသူ့ကိုပို့ရင်သူ့ဘလို့နေမလဲဟဲ့ရင်ခုန်ကျင်စရာမာကြီးတန်ကရင်ဘက်ကိုဖိပြီးတော့ညလုံးလေးကလေးကလေးနဲ့ပြောတယ်သူကလက်ဖြောက်တစ်ချက်ကိုအားရပါးရတီးပြီးတော့ဒါပဲလေမာကြီးတန်ရဲ့စောင့်တာကြည့်သူကယုံကြည်ချက်အပြည့်နဲ့ခိုင်မာစွာပြောလိုက်တဲ့အခါမှာတော့မာကြီးတန်ကဟုတ်ပါပြီဆိုတဲ့မျက်နှာပေးနဲ့ရှိနေတယ်။တကယ်လဲအပေါ်ရီပြောနေခြင်းမဟုတ်ပါ။သူမှမောင်းပတ်ကြံနဲ့ပတ်သက်ပြီးစိတ်ကူးရရှိတယ်။သူ့ဘဝသူ့အလုပ်ကိုင်နဲ့ပတ်သက်ပြီးစိတ်ကူးရရှိတယ်။စိတ်ကူးရမဟုတ်ပဲတကယ်လုံးမဲ့စိတ်ကူးရမို့သူ့အတွက်အိမ်မက်မဟုတ်ပဲလက်တွေ့တာဖြစ်ပါတော့တယ်။မောင်ကစိမ်းလန်းစွပြေဥယျာဉ်ထဲကိုရောက်ရှိနေတယ်။မောင်ရဲ့ဝတ်စုံဒီဇိုင်းတွေကိုမင်းသမီးတယောက်နဲ့မဂ္ဂဇင်းကာဗာရိုက်ကူးတာဖြစ်တာကြောင့်မောင်မလိုက်လာခဲ့ရခြင်းဖြစ်တယ်။များသောအားဖြင့်တော့မဂ္ဂဇင်းချန်နယ်တွေအတွက်မောင်ရဲ့ဒီဇိုင်းဝတ်စုံတွေ၊ fashion ဆိုင်ကဝတ်စုံတွေကိုစပွန်ဆာပေးပေမဲ့မောင်ကတော့ photo shooting တွေသိပ်ပြီးတော့လိုက်လေလိုက်တာမရှိပါဘူး။ဒီတစ်ခါကိုဝတ်စုံဝတ်ပေးမဲ့သူကနာမည်ကြီးအကယ်ဒမီမင်းသမီးဖြစ်တာကြောင့်မင်းသမီးနဲ့ရော editor နဲ့ပါခင်မင်နေတဲ့အတွက်မောင်ကလိုက်ပါလာရခြင်းဖြစ်တယ်။ဒါပေမဲ့ရာသီဥတုဝပူတာကြောင့်မောင်ကရိုက်ခွင်းကိုမြင်နေရတဲ့မလန်မကန်ကစပွဲမှာသာဝင်ထိုင်ပြီးတော့အဝေးရပဲကြည့်နေမိတယ်။နေပူထဲမှာတော့ထီဆောင်ပြီးကြည့်နေနိုင်မှာမင်းသမီးခင်ဗျာမှာတော့အစိမ်းမကြနိုင်ရှောင်းနေပူကျဲတဲ့အောက်မှာလာတာနေရဲ့အလားအပြုံးမပြတ်ဓာတ်ပုံရိုက်ခံနေရတယ်။သူ့အစားကြားရရပင်မောင်ကပင်ပန်းပူလောင်နေရတာကြောင့်မင်းသမီးတော့တသက်လုံးမလုပ်ဘူးလို့စိတ်ကူးပြီးတော့နှက်ခမ်းပြားမှာဆုလာတဲ့ချွေးလေးကိုတီရှူနဲ့တုပ်နေတော့မှာပဲမောင်ရဲ့ဘာတစ်ဖက်ချမ်းစီကလေအေးတစ်ချက်ဖြက်ဖြက်တိုက်လာတယ်။အဲ့ဒီလေအေးတိုက်ပုံကအင်ယာကန်စီကဖျက်တိုက်လာတဲ့လေအေးပုံစံမျိုးလည်းမဟုတ်တာကြောင့်မောင်ကဆက်ခနဲကြည့်လိုက်တဲ့အခါမှာတော့ရုတ်တရက်မြင်လိုက်ရတဲ့မျက်နှာတစ်ခုကြောင့်လန့်တောင်လန့်သွားရတယ်။ဟမ်ရှင်ရှင်မောင်ကတေချာစွာစိုက်ကြည့်နေတဲ့မျက်နှာတစ်ခုကအကြည်လင်ဆုံးပြုံးပြပြီးတော့ကို့မျက်နှာအဲ့ဒီလောက်တောင်လန့်သွားစရာလိုလို့လားမောင်ရဲ့သူကအေးအေးဆေးဆေးပဲပြောပြီးတော့မောင်ဘေးကခုံမှာခြေထောက်ချိတ်ပြီးတော့ခက်တီတီပဲဝင်ထိုင်နေ။မောင်ကရုတ်တရက်မို့သူ့ကိုကြောင်ပြီးတော့ကြည့်နေမိတယ်။မောင်နဲ့မတွေ့ရတဲ့နှစ်ဖက်ကျော်အတွင်းမှာသူ့ရဲ့ပုံစံကတွေ့နေကြပုံစံနဲ့လုံးဝအကွဲပြားခြားနားလို့နေတယ်။အရင်ကကိုရီးယားပုံစံအလန်စပင်ရှီတွေကအခုတော့ထူးခြားစွာနဲ့စပင်အထောင်ဒီဇိုင်းဖြစ်လို့နေတယ်။ Country Quest Charlotte တို့ဂျင်းအပြာစုစုတစ်ထည်နဲ့ဆူဆူရှာရှာမျက်လုံးတွေကိုပိုင်ဆိုင်ထားတဲ့မင်းနန္ဒာကမောင်ကိုညှို့ယီယီပြုံးကြည့်နေတယ်။မောင်ကတတင်ကတော့အမင်တက်နေပြီးတော့မှချက်ချင်းပဲတတိဝင်လာတယ်။ရှင်ဘာလာလောက်တာလဲအခုထွက်သွား။အဲ့လောက်ဒေါသတွေမကြီးပါနဲ့မောင်ရဲ့နေပူပူမှာအုံနောက်သေးကြော်တွေဖြက်ကုန်ပါမယ်တော်ကြာကို့လိုသိတ်ကောင်းတဲ့လူနဲ့မပေါင်းလိုက်ရပဲဟိုဘက်ဘဝကနေအကြာကြီးစောင့်နေရမယ်နော်ရှင်တော်တော်မျက်နှာပြောင်းနေသူပဲရှင်ဘာမှအယူွက်လာနေမနေနဲ့ရှင်နဲ့စကားပြောစရာအကြောင်းဘာမှမရှိဘူးထွက်သွားအဲ့လောက်မစိမ့်ရပါနဲ့မောင်ရဲ့မောင်နဲ့ကိုနဲ့ကြောင်မှာအဲ့လောက်ဒေါသထွက်စရာနာကြီးစရာခံတာတွေမပါပါဘူးကိုဒီလိုလုပ်ခဲ့တာမောင်သိတ်ချက်လို့မောင်အနာမှာနေခြင်းလို့ပြီးတော့ကိုချစ်တဲ့မောင်ကိုကောင်းကောင်းချက်ကျွေးခြင်းနဲ့တော်တော်ဆက်မပြောနဲ့ရှင်သာရိုးသားတယ်ယောက်ျားပီတာတယ်ဆိုရင်ယောက်ျားပီပီတတရှင်လုံးလို့ရတယ်ကိုလည်းယောက်ျားပီပီတတလုံးချင်တာပေါ့မောင်ရဲ့မောင်မောင်ခွင့်မပြုတာဘာပြောတယ်ရှင်ဘာစကားပြောရလဲဩမဟုတ်ဘူးလေကိုပြောတာမောင်အနာကိုကိုကက်ချင်တယ်ရအောင်စူးစမ်းပြီမဲ့မောင်ယောက်ျားတွေဆိုရင်အရင်စိတ်နာနေရမလားဒါကြောင့်မောင်ကိုလည်းကူညီရရအောင်ကိုအဲ့လိုလုပ်တာခွင့်လွတ်ပါမောင်ရဲ့ကိုဘလို့တောင်းပန်မှာမောင်ကျင်နေမှာလဲယဘလို့တောင်းပန်တောင်းပန်မကျင်နေဘူးရှင်မှတ်ထားဘူးကလောကမှာကျမကိုလိန်ညာလှည့်စားရလောက်မုန်းတာမရှိဘူး။ရှင်ကကျမအမုန်းဆုံးအလုပ်ကိုလုပ်ခဲ့တာ။ဒီအတွက်ရှင်ကိုခွင့်လွတ်နိုင်စရာအကြောင်းလည်းမရှိဘူး။ကျေနပ်နိုင်စရာအကြောင်းလည်းမရှိဘူး။မောင်ရဲ့အဲ့လိုတော့မလုပ်ပါနဲ့ကွာ။ကိုတောင်းပန်ပါတယ်။အနုညွတ်ကိုတောင်းပန်ပါတယ်ကွာ။မောင်ကိုရမ်းချက်လို့ပါ။ကျေးဇူးပြုပြီးတော့ကို့ကိုနားလည်ပြီးခွင့်လွတ်ပေးပါကွာ။ရန်သူကြီးတယောက်လိုမဆက်ဆံပါနဲ့။နောက်ဆုံးကို့အချစ်ကိုလက်မခံနိုင်တောင်မှ
ကိုနားလေခွင့်လို့ပင်ကိုကိုကျင်နေပါပြီနော်မောင်သူကမဟုတ်တောင်းပန်တိုးရှိုးတဲ့မျက်ဝန်းလေးတွေနဲ့စိုက်ကြည့်ပြီးပြောတဲ့အခါမှာတော့မောင်ရင်ထဲမှာအရာတစ်ခုကဖြတ်ပြီးစီစဉ်သွားတယ်စက္ကန့်ချင်းများအချင်းတစ်ခုတော့ပုတ်တိုက်သွားစေမှာတော့သူမျက်လုံးထဲမှာမောင်အပေါ်ချစ်ခင်မျက်နှာရိုက်တွေကိုညာပြပြေးသေးစွာတွေ့မြင်လာရတယ်အဲ့ဒီအကြည့်တွေကြောင့်မောင်ရင်ထဲမှာတမျိုးဖြစ်သွားတယ်အဲ့
ွဲပြစ်လိုက်တယ်။ရှင်ထွက်သွားတော့လို့ပြောနေရဲ့။သွားမှာပါမောင်။မောင်ကိုကို့အတွက်နဲ့စိတ်ဆင်းရဲရမှာမျိုးမလိုလားပါဘူး။ဒါပေမဲ့မောင်တိအောင်တစ်ခုတော့ပြောပြခဲ့ကြတယ်။ကိုကမောင်ကိုစားတွေ့ကြတဲ့အရှင်ခုံပြီးတော့ချက်ခဲ့တဲ့သူပါ။အခုလဲချက်တယ်၊နောက်လဲချက်နေအောင်ပါပဲ။မောင်အနာမှာအမြဲတမ်းနေပြီးတော့မောင်စိတ်ချမ်းသာအောင်ထားကြတဲ့သူပါ။မောင်စိတ်ပြေလာတဲ့နေ့ကိုကို့အမြဲဆောင်နေမှာပါ။သူရဲ့အဆုံးသက်စကားကိုတိုးတိတ်စွာပြောပြီးရဲ့နောက်တိတ်ဆိတ်စွာနဲ့မတ်တထားရတဲ့ပြီးတော့အညံသာစွာလှည့်ထွက်လို့သွားလိမ့်တယ်။မောင်ကထွက်ခွာသွားတဲ့သူ့ရဲ့ကြောပြင်ကိုကြည့်ပြီးတော့မျက်စောင်းတစ်ချက်ထိုးပြီးအံ့ဩတင်းတင်းကြိတ်ပြစ်လိုက်ပါတယ်။မေမေရေအားလုံးဆင်သင့်ဖြစ်ပြီးသုံးဆောင်ဖို့ကြွပါဗျို့။သူ့ရဲ့အော်တန်ခက်ကြက်ကြက်အဆုံးမှာသူ့အမေကခမင်းစားခန်းထဲကိုဝင်ရောက်လာပြီးတော့သူ့ပြင်ဆင်ထားတဲ့အုံနှုတ်ခေါက်ဆွဲဝိုင်းကိုတစ်ချက်ငုံကြည့်ပြီးရဲ့နောက်မှာတော့ပြုံးနေ။နမယတာအုံနှုတ်ခောက်ဆွဲဖြစ်ပေမဲ့တကယ်တမ်းကနွားနှုတ်နဲ့ချက်တဲ့အန်ဒီယကင်နှုတ်ခောက်ဆွဲသားဖြစ်တယ်။ငါသားလေးကိုရတဲ့မိန်းကလေးကတော့တကယ်ကိုကံကောင်းပါပဲ။စိတ်ရင်းလေးကလည်းကောင်းအချက်ပြုတ်လေးကလည်းတော့နဲ့။ဒါရဲ့ရီစားလေးပါလေရှင့်လေအိမ်ခေါ်လာပါဦး။ဒါနဲ့အစဉ်ပြေတယ်တင့်တော်တယ်ဆိုရင်လည်းလက်ထပ်ပေးကြတယ်။မေမေလည်းမတိခင်မြေးလေးတော့ခြိသွားကြတယ်လေ။မေမေစကားကြောင့်သူကမချိပြုံးပြုံးပြီးတော့ခေါ်လာကြတာပေါ့မေမေရဲ့။ဒါပေမဲ့တားချစ်တဲ့ကောင်မလေးကတောက်မှပြတ်မချစ်တာ။အလိုတော်ငါသားလိုအင်မတန်ပျော်တတ်တဲ့ကလေးဆွိဖြစ်တဲ့ကလေးတို့တောင်ပြန်မချစ်နိုင်တဲ့မိန်းကလေးမျိုးရှိလို့လားသူ့မှာရီးစားရပါရဲ့များရှိနေမှမသိတာရီးစားတော့မရှိပါဘူးမေရဒါပေမဲ့ तू ကမာနခက်ကြီးကြီးအစားရရမေမေရဲ့ตาကျိုးတော့ကျိုးစားနေပါရဲ့ဘသူများလဲตาရဲ့မေမေတို့လိုက်တောင်းပေးရင်ရောမရဘူးလားအာမရဘူးမရဘူးမေမေအဲ့လိုတွေပါလို့မဖြစ်ဘူးตาတို့နှစ်ယောက်ရဲ့ချက်ချင်းကိုตาတို့စိတ်နဲ့ပဲတိဆောက်ချင်တယ်ဘေးလူတွေဝိုင်းပြီးတော့ဘေးတီတော့မှရီစားတယောက်ရပြီးမိမတယောက်ရတာမျိုးမလို့ချင်ပါဘူး။တာချစ်ခင်ပြီးတာဟုတ်ပြန်ချစ်တဲ့နှစ်ယောက်ကြည့်ပြူကိုစိတ်ကသူ့စိတ်တူညီတဲ့အချက်မျိုးပဲလို့ချင်တယ်။သူ့ရဲ့ထီကာဖွဲ့နေတဲ့အပြောကိုသူ့အမေကဟုတ်ပါပြီဆိုတဲ့ပုံစံမျိုးနဲ့ခေါင်းတဆက်ဆက်ငြိမ်ပြပြီးတော့ဟုတ်ပါပြီ။ငါသားလေးတယောက်ချစ်ရတဲ့သူနဲ့ပေါင်းဖက်နိုင်ပါစေလို့ဆုတောင်းပေးပါရယ်ကွယ်။မမေကလေဘလို့မိန်းကလေးမျိုးကိုမဆိုတာချစ်တယ်ဆိုရင်ကြည့်ပြူလက်ခံပေးဖို့အဆင်သင့်မယ်။မင်းကလေးဆိုလို့မမေတောင်မှသဘောကျတဲ့မင်းကလေးတယောက်တွေ့လိုက်သေးတယ်။ဒါနဲ့ဆိုတိတ်လိုက်မှာပဲလို့တွေးမိသေးရဲ့။ဒို့မမေရတော့ကွာတွေ့တာနဲ့ချွေးမှဖန်းတော်ကျင်နေတော့ပဲ။ရောင်လို့များတောင်စကားကြီးချောက်သွားမပြောနဲ့နော်။သွားကန်းလန်းတာကြီးမလုပ်ပါနဲ့မမေရ။တော်ကြစကားကြီးအဖက်တင်နေမကောင်းပါဘူး။အမလီဘာမှမပြောပါဘူးသားရဲ့။မမေသဘောကျတဲ့ကလေးမလေးနဲ့ကလည်းတစ်ချိန်နဲ့စုံဘူးတာပါ။စိတ်ရင်းသဘောထားကောင်းချာသူလေးမျိုးမြင်မြင်ချင်းပဲသဘောကျသွားတာ။ကိုယ်ပိုင်အလုတ်ကိုင်းနဲ့ပညာရည်ချင်းနဲ့ပြိုက်ဖြစ်တဲ့ပုံလေးပေါက်တယ်အမလီမိမိရဲ့ညှို့နေလိုက်တာများမိမိပါဇက်ကအဲ့လောက်ညှို့တာမျိုးမကြုံဘူးပါဘူးတော်တော်သဘောကျနေရတဲ့ထင်တယ်ဟုတ်လားသဘောကျတယ်သူ့ပုံစံလေးကနည်းနည်းပြပြောင်းရင်းရင်းကျေးကျေးလေးတော့မဟုတ်ဘူးမန်လေးတစ်မျိုးရှိရဲ့ဒါပေမဲ့အဲ့လောက်လေးရောကသူ့ရဲ့အရှိန်ဝါတစ်ခုပဲလေသူ့ပုံစံလေးကတကယ်ကိုချစ်စရာလေးမန်တစ်မျိုးရှိရဲ့စိတ်ရင်းကောင်းတာလေးလည်းပေါ်လွင်နေရဲ့အဲ့ဒါ expression တစ်မျိုးဖြစ်သွားတာထင်တယ်တလောကမိမိစည်းကမ်းမှာမူးနေတော့သူကအိမ်ကိုပြန်ဖို့ပေးခဲ့တာပါသားရဲ့ခင်မင်းရင်းနှီးနေကြတာတော့မဟုတ်ပါဘူးသူ့နာမည်လေးကိုတော့ထူးထူးခြားခြားမှတ်မိနေတယ်နာမည်လေးကလှတာကိုမောင်ဘတ်တာတဲ့မိမိရဲ့စကားကိုကြားလိုက်ရတဲ့အခါမှာတော့သူကအန်အော်စိတ်ကြောင့်မျက်ခုံးအစုံကပင်တတ်သွားရတယ်ပြီးတော့ရင်ခုံဝမ်းသာစိတ်ကရင်ထဲမှာလှိုက်ပြီးတော့တက်လာတယ်မောင်ဘတ်တာဟုတ်လားမိမိသူနဲ့မိမိကဘလို့လုပ်တွေ့ရတာလဲဩတလောတော့ကလေစီကမ်းမှာမမေမူးနေတော့ဂယုတဆိုင်နဲ့လာမေးပြီးတော့အဖော်လဲမပါတာနဲ့ဒီအိမ်ထီကိုပြန်လိုက်ပို့ပေးခဲ့တာသူနဲ့သူ့တော်နဲ့ပေါ့မမေကလည်းတအားကြောင့်နည်းနည်းပွားတောင်ပြောပြလိုက်သေးတယ်ဩသူကဩတလုံးနဲ့အားလုံးကိုရှင်းရှင်းလင်းလင်းသိမြင်သွားတယ်နောက်ဆုံးတော့ရှင်ဘရင်ဘေရထွက်မင်းကြီးတာထွက်ပဲဖြစ်တော့တယ်မမေတောင်တခါရင်မြင်ဘူးတာနဲ့ဒီလောက်သဘောကျသွားရင်သူဆိုတာကတော့ဘလောက်အသေးတုံအောင်ချက်လိုက်မလဲစဉ်းစားကြည့်နိုင်ပါတယ်မန်တမျိုးထင်ဟနေရတောင်သူ့အမေကသဘောကျတယ်တဲ့အဲ့ဒါကိုကဒီကလေးမလေးဟာရှေးဖုံရှေးကန်နဲ့ပြည့်စုံတဲ့မိန်းကလေးဖြစ်တယ်သူ့သာချွေးမတော်ရရင်မမေသိပ်ပျော်နေမယ်နဲ့တူတယ်ဒါကမမေဖြစ်ဖူးခဲ့တဲ့ဆန္ဒလေးကိုပြောပြတာပါကွယ်ကို့သားလည်းအရွယ်ရောက်ပြီဆိုတော့ပဝင်းကျင်ကသဘောကျတဲ့မိန်းကလေးဆိုရင်ကို့သားလေးအတွက်ကြည့်မိတဲ့သဘောပါပဲအဓိကကတော့သားချစ်ဖို့ပဲသားပြောသလိုသားကလည်းချစ်သူကလည်းချစ်တဲ့အဖြစ်မျိုးဆိုအကောင်းဆုံးပေါ့သားရဲ့
လောကမှာကာယကံရှင်နှစ်ယောက်နှစ်ကိုယ်တူချစ်ပြီးတော့ထူထောင်တဲ့အိမ်တော်ရတာအကောင်းဆုံးပါပဲ။ဟုတ်ပါပြီ။ကဲမမေစားပြီးရင်တအပြင်းသွားလိုက်အောင်မယ်။သူကထိုင်ရာကနေထားပြီးတော့စတီးဆိုင်ထဲကိုအုန်းနုခေါဆွဲတွေပြင်ပေးပြီးတော့ထည့်နေရကိုမမေကပြုံးပြီးတော့ကြည့်နေတယ်။ပါလေ။မာနာဂဲလေးစီကိုတော့ပို့မလို့လား။မေမေကအချားမြင်နေရနေရတဲ့နဲ့ဟုတ်တယ်မေမေရေအချစ်ရနှလုံးသားစီကိုအဆိုင်လမ်းကြောင်းကနေသွားတယ်တဲ့အဲ့ဒါကြောင့်အဲ့ဒီနီလန်ကိုသုံးမလို့ဟင်းသွားလိုက်အောင်မေမေရေသူ့အမေကိုသူကနှုတ်ဆက်ပြီးရတော့အကားပေါ်မှာအုံနှုတ်ခေါင်ဆွဲချိုင်းကိုတင်ဆောင်ပြီးတော့မောင်နှုတ်အိမ်ကိုမောင်းထွက်လာခဲ့တယ်တီတီတင်းတင်းနဲ့ဝင်းမမို့မျက်နှာပိုင်ရှယ်မောင်းကိုအပြင်မှာမြင်ဖို့မဆိုထားပြီးအတွေးထဲမှာစိတ်ကူးရင်လိုက်တာတောင်မျက်နှာမြင်ရုံနဲ့ရှင်ခုံရပါတယ်မောင်နှုတ်ချန်ရှိကိုရောက်တဲ့အခါမှာတော့ဟွန်တီးလိုက်တာနဲ့အိမ်အကူအေးရွှေကချန်တကောင်းကိုအပြေးလာဖွင့်နေ။သူကကြိုပြီးတော့ဖုန်းဆက်ထားတာကြောင့်အန်တီလေးကလည်းပေါ်တီကိုအောက်မှာအဆင်သင့်ရက်ဆောင်နေတယ်။သူကကားပေါ်ကနေဆင်းရင်နဲ့အန်တီလေးကိုကိုရီးယားစတိုင်နဲ့ခေါင်းညွန့်ပြီးတော့ရိုသေပေးလိုက်တဲ့အခါမှာတော့အန်တီလေးကသဘောတကျနဲ့ရှိတယ်။အညာစျောအကျမနန္ဒာတို့ကတော့တွေးလိုက်ရင်ဖလန်းဖလန်းထနေရပဲ။ဒါကိုစတိုင်လေးအန်တီလေးရဲ့သူကဘောင်းမီအိတ်ကတ်ထဲလက်ထည့်ပြီးတော့ဂိုင်ပေဘီစတိုင်နဲ့ရက်ပြလိုက်တဲ့အခါမှာအိရှူရပါသူ့ပုံစံကိုတဟိဟိနဲ့ရှိတယ်။အကူလေးနန္ဒာကဒီလိုကြတော့လေတိတ်မိရပဲ။ရုပ်ရှင်မင်းသားဟင်းဝရံနဲ့တူတယ်တိလား။တူတယ်ဆိုရင်ကားထဲမှာခြိုက်သွားထုတ်လိုက်။ဟာပွာတာပဲ။ဒီတစ်ခါတော့ဘာတွေချက်လာလဲယင်။နိုစိန်ခေါက်ဆွဲတီလေးနဲ့တဲ့ရနော်။ဘာမှမဖြစ်ဘူးခြိုက်တဲ့လောက်ဆွဲအမုန်းဆွဲလို့ရတယ်။ဖြစ်လေအထီသာကြီး။အာရှတော်ဝင်နဲ့နီးနီးလေးပဲလေ။ကြည့်ဒီကောင်လေးကလေအခုချိန်ဒီအလျှော့နောက်ကမလျှော့သေးဘူးကဲကဲအေးရွှေကားရဲ့အချိုင်းကိုယူဟိုလှည့်ထည့်ထားလိုက်လာလေးနန္ဒာအိမ်ထဲဝင်ဟုတ်ကဲ့အေးရွှေကကားရဲ့အချိုင်းကိုယူပြီးတော့သုံးယောက်သားအိမ်ထဲကိုဝင်မယ်အလုံးပါပဲခြံတကားစီကဟွန်တီတန်ကိုကြားရတယ်အေးရွှေတန်ကအလန့်ကြစားအော်တန်ထွက်လာပါတယ်ဟဲ့တော်မမလေးပြန်လာပြီအေးရွှေကသူ့ကိုဘယ်လိုလုပ်မလဲဆိုတဲ့အကြည့်မျိုးနဲ့စိုးရင်တကြည်မော့ကြည့်ပေးမယ်သူကအေးအေးဆေးဆေးပဲမျက်ခုံးတစ်ချက်တွန့်ပြလိုက်ပြီးတော့ပြန်လာရင်တကားသွားဖွင့်ပေးလိုက်လေအေးရှိကခြံဝါးစီကိုတုတ်တီးတုတ်ပြနဲ့ပြေးသွားပြီးတော့ခြံတကားကိုဖွင့်ပြလိုက်တဲ့အခါမှာမောင်းရက်ကခြံထဲကိုမောင်းဝင်လာတယ်။တရက်ချမ်းကိုမောင်းဝင်လာတာဖြစ်တယ်။ပေါ်တီကိုအောက်ကိုရောက်တဲ့အခါမှာတော့သူ့ကားရက်ထားတာကြောင့်မောင်းကဘေးဘက်မှာပဲရက်ပြီးတော့ကားပေါ်ကနေဆင်းလာတယ်။မျက်မှန်တက်ထားတာကြောင့်ဒေါသမျက်ဝန်းတွေကိုချက်ချင်းမမြင်ရပေမဲ့မျက်မှန်ကိုဆက်ခနဲဆွဲချလိုက်တဲ့အခါမှာတော့မောင်းမျက်ဝန်းဆူဆူရတွေကသူ့ထံကိုတန်ကနေပဲရောက်လာပါတယ်။ရှင်ဘာလာလို့တာလဲ။အန်တီလေးအတွက်နိုစိန်ခောက်ဆွဲလာပို့တာပါ။ဘာမှပို့စရာမလိုနေစမ်းမအောင်ရှင်ပါချိုးချိုးနေရလဲရှို့ကျမတို့နဲ့လုံးဝမပတ်သက်ပါနဲ့လို့ပြောထားရလေဒါကိုလိုက်ပြီးတော့ပတ်သက်နေတာဘာသဘောလဲပြောချင်ရပြောခင်ယူမဆိုင်ဘူးဆိုရဲအချိုးချိုးလားဒီလိုနီးလန်းနေတဲ့အန်တီလေးကိုလန်လာပြီးတော့စီးယုံနေရလားအန်တီလေးအန်တီလေးကရောဘာကိစ္စသူ့ကိုလက်ခံတွေ့နေရလဲသူလည်းမပတ်သက်နဲ့လို့မောင်ပြောထားရလေဘာလဲမောင်စကားကိုအန်တီလေးကပါရေးမဆိုင်တာလားသူမကအန်တီလေးကိုပါလှည့်ပြီးတော့မန်မဲတယ်အန်တီလေးကမျက်နှာငယ်လေးနဲ့ပဲမဟုတ်ပါဘူးမောင်ရဲ့သူကအန်တီလေးကိုအနူးညွတ်တောင်းပန်ဘာတောင်းမှန်တာလဲတောင်းမှန်တာလက်ခံစရာလားမောင်ကပြောထားရတဲ့အန်တီလေးကဒီလိုတွေလုပ်နေတော့သင်ကပို့ပြီးတော့ရောင်းတက်တာပေါ့မောင်မဲငပိုးလုံးလုံးဖြစ်တာပေါ့ဒီမှာမင်းနဲ့တာကျွန်တော်တို့ခြံနေရရှင်အခုချက်ချင်းထွက်သွားပါနောက်ထပ်လုံးဝမပတ်သက်ပါနဲ့ဒါရှင့်ကိုနောက်ဆုံးအချိန်ပြင်းထန်စွာသတိပေးစမယ်ဒီထက်ကြုံလာရင်တော့ရှင့်ကိုတီးခတ်မှာမဟုတ်တော့ဘူးမောင်ရဲ့အဲ့လောက်ကြီးစိန်ကားပြတ်တော့စရာမလိုပါဘူးမောင်တို့မိသားစုထိခိုက်နေတာအောင်ကိုဘာမှမလုပ်ခဲ့ပါဘူးမလိုချင်ဘူးရှင်ကျမတို့ကိုလိန်ညာပြီးဒီအိမ်ပေါ်တက်နေခဲ့တယ်အဲ့ဒါရှင်ရဲ့အကြီးအမားဆုံးသောအပြစ်ပဲကျမတို့အတွက်လည်းအနစ်နာဆုံးပဲကဲရှင်ထွက်သွားတော့မောင်ရဲ့အဲ့လောက်ကြီးမပြောပါနဲ့အန်တီလေးဝယ်မပါပါနဲ့မောင်မင်းကိုကိုတခုပြောမယ်မင်းကိုကိုမပတ်သက်ဖို့တားမြင်တားမြစ်ပိုင်ခွင့်ရှိရဲ့ဒါပေမဲ့ကိုနဲ့အန်တီလေးရဲ့ခင်မင်မှုကိုတော့မင်းမပိတ်ပင်ပါနဲ့ကိုလိုက်နာမှာမဟုတ်ဘူးဘာပြောတယ်ရှင်ဘာစကားပြောရလဲဟုတ်တယ်လေမောင်ပြောနေရတာတရားလွန်လာလို့ပြောတာမောင်ပုံစံကလေးထားဖြစ်နေပြီ။ငါနဲ့မခေါ်လို့ငါမကြည်နဲ့လို့နင်းနဲ့လည်းမခေါ်အောင်ဆိုတဲ့ပုံစံမျိုးဖြစ်မနေဘူးလား။အဲ့ဒါမျိုးမလုပ်ပါနဲ့မောင်သဘောထားကြည့်ပါ။ရှင်ထွက်သွား။မောင်ကကျုံပြီးတော့អော်လိုက်တဲ့အခါမှာတော့သူကစိတ်ပြတ်စွာနဲ့ခေါင်းကိုဖြည်းဖြည်းချင်းခါရမ်းပြီးတယ်။ပြီးတော့ကားပေါ်တက်ဖို့ဟန်ပြင်စမှာပဲ။သူမချန်ကအတန်ထက်ပြီးတော့ထွက်လာတယ်။ရှင်ကြောင်ရှင်ပြန်ယူသွား။နောက်ကိုဒီနီလန်းနေနဲ့လာပြီးတော့မစီယုံနဲ့။ Sorry ပဲမောင်ကိုမယူနိုင်ဘူး။မင်းစားဖို့လာပေးရလည်းမဟုတ်ပါဘူး။ဒီလေးစားဖို့ကိုလာပို့တာ။လူဘာဝလိုက်တာ။ဒီလောက်တောင်ဖြစ်အောင်။ဟဲ့မောင်အမလေးမမလေး
อันออดจีตามีตันนี่เนี่ยดูจะเป็นอะไรลูกพี่ตัวร่างก็มาว่าตัวเองอุณหภูมิสูงใจเนี่ยตัวพี่เป่าไล่ดาวเองพี่ตัวเองใช่ยังเช่นเนี่ยก้าวตัวไปอยู่ที่มันก็คลุกคลุกตัวไปอยู่มาเที่ยงเฮียริก็เป็นกูพิเศษไปอ๋อตัวจะกูลงเลยสูสีตัวเองแล้วว่ากูเช่นที่ยังสั่งเนี่ยพี่มูจังตัวมาผมยังไงส่วนเนี่ยอันออดจีจีไล่ไม่ได้ ตัวจำเป็นใส่จีนี่เลยมองยังไม่ลงเลยอะไรจะสั่งเลยไปอ๋อนักแค่ไหนก็จะรู้มาจากใครทายเข้ามาหรอตัวมองยังมองที่อากูน่าเลยไล่ได้อะไรน่ามาหรออธิษฐานมาเกิดตัวเบก้าวเดบิวต์มังทว่าเคเรอสาหรอมองที่เราโมนี่ไม่รู้มาเชิงเกี่ยวอะคือเราตัวนั่งลงนั่งก็เฮียบูลังไปอ๋อแต่ยังเต้นตัวเกียบิเชปารีไอเราดาวโมนี่บีสุมาโรเลย อพยพเจ้าเด็กเพื่อนพ้องปีสองตัวเรียนนับไปมาโน่เองอ่ะข้ารันทักกูได้เสียลูกตัวเองไอ้ยังน้องเลยต้องยอมเทศีเก็บไปไหมแต่เราจีรอดได้เสียมันได้บ้างอันที่เลี้ยงจะอยากไปเพื่อนเพื่อนมาห้องยังเลยกูอยากการไปเพื่อนไปอ๋อไอ้ยังลูกในนี้ปีตาดีเลยไอ้ยังกระยาเลยมีตาสุสังสรรค์ในนี้ในเชิงเกเรอันที่เลี้ยงมาเอาหน้าชาเก็บไว้มาเย่ไอ้น้องลีบาลีพิวบีตาตมีมวยบาล่ะแต่ส่วนไอ้เลสุสุบีพี่ลาบีว่าชิ้นนู้นจะเก่าหน้าบ่ อันดีลี่นี่จริงยาวใจอยู่แกบ่อันดีลี่ไอ้น้องพี่ลูกไม่อยากรู้บ่มองเงี้ยพี่นายกูเข็มบ่เงี้ยตาตมีดีเนี่ยเปลี่ยนชนะมีตาสุบวาเลียวที่เศร้าชนะบ่ใช่ไหมฮู้บ่บ่ว่ากูตัวแกชอบยังไงกันหรอที่บ่ว่ามากูพี่ชนะบ่มาเป็นสายไหนฮู้ลี่แต่เจ้ามาเอาตายอะไรมีตาสุบวาเลียวเป็นสายสิจ้ะนะ อันที่ลีต้าไม่ชีโร่สวยมองเส้นทางจริงๆแล้วใครมามองจะยอดเทียบอยู่อีหลุดเดือดสุดเลยสวยมีอุตส่าห์วันเจ้าเดียวมาลุกเก้าหน้ามองเย่ตาเจ้าจีไรที่จันเด็ดแต่เจ้าเป็นแบบการตรวจสอบอยู่มองไอ้น้องพี่บุญหาชาระไม่น่าจะเบียดรู้ว่าเวลูกยังเต้นเช้าเสร็จมาก็อุปโภคจะเก็บเช่นเดียวกันอยู่จะเก็บเงินยาวจากเดียวกูที่ไหนมาเอ้ยยังไงหรอไอ้ลูกยังเบียดเก็บบุญอันที่ลีก้าแต่เนี่ยกิจสัมปีตัวกันเลยก้ามองสกามหามาเบียดรู้ว่า มาเลยเสียงมันจีรำโอ้ประตูมาสกามาเปียวบ้างมาเปียวมาเปียวเปียวมาสกามาตาเปียวไปอ๋อแต่ไหนแต่เนี้ยสกามาเปียวเป็นนิจารีแต่เจ้าต้องยอมเทตาชีเองอ่ะไอ้สัตว์ชาวแกลุนี่เลยจะนี่มาหรออันดีเลียมาเอาลูกกับยานาเรคาซีจูสามเปียวสกาสามเปียวเลยมาขนาดใจมาอันดีเลียสกาเปียวจะชิลูบะมาว่ามีนักจินไซน์เข้ามาอัตตาเวนไทยไลเดย์อันดีเลียวจะเชื่อใจเลยจะเข้ามาหรออันดีเลียวารินต้องละจะยังสกามเวมลู ว่าเรื่องต้องน่าสุดหรอต้องน่าจะลงละเข้าใจอะไรมาของตีปีอาบะทีละคนนั้นตัวไหมมองเลยไม่น่าจะอยากจะมาเว้ยมาอันที่ลีจะมาอีกทีนี้อ๋อเป็นลูกพี่มาเลยอันนี้ส่งจะเป็นเราส่วนตัวดีอืมต้องน่าไปเว้นจะเลยสิ่งที่มาเลยจะยังเอาลูกกูยังเอาลูกฉันสิ่งที่เป็นพี่อะไรอันที่ลีตีตัวอันที่ลีน่ากูทารีไปบ้ามาจะมาอีกทีนี้อะไรส่วนที่ยังไม่ใช่บ่าวอืมอันที่ลีต้องน่าเล่าตัวนี้หรออีมาเมาจะอยากเทปบ่ อันดีลี่คู่เจนตีตัวเลยมองที่ยอดเทเวจังกี้ยามาเวลีมองด้วยจินตายาลาบ่มาว่านักเข้าเต้นเต้นสิบปีอ๋ออริสกาวป้ามาเปลี่ยนมาเปลี่ยวตาเราบ้างอุ้มบอลีกูตัวเองกี่สั่งสโรเลยมองพาเปลี่ยวตามาเลยอันดีลี่จะบอกว่าบ่มาหน้าจะน่ารู้ยาวไปอันดีลี่เปลี่ยวจะน่ารักไปมาว่าอันดีลี่อุตส่าห์เก็บแค่จีบีอ๋ออันดีลี่มาหัวใจกับเปลี่ยวแต่ยังสักแค่วันนั้นเราไม่เข้าเป้าเนาะ มาเข้าเป้ามาอันดีลี่ซีซูซีก็เสียบ้าเจ้ามาไม่ชิวรู้สึกว่ากูเสียเงินกูไปเลยกูพิจารณามาเพียบไปตัวพิจารณาอีกเพียบเนี่ยแล้วก็ยังจะตีเนียไปยังจีร่าน้องดาไม่ยามีสิบไปอันดีลี่สก้าเป้าสูรุ่นเลยเป้าสูรุ่นเลยสุดว่ามองเชื่อมีมาว่าไอ้เราที่เรามองมาอ้าเราเป้ามาว่าป้ามาเปลี่ยนมาเปลี่ยวมีไปอันดีลี่ก็สู้ใจส่วนจีนไม่ได้มาอันจีรีก็อันดีลี่ก็เต็มวิญญาณตายเปลี่ยนจะคุณเนี่ยจีไปอ๋อ มาอันดีลี่จะคู่เบียวจะน่ารอดรอดาวชอบะรอดาอามาเนี่ยแมวคุยชาในส่วนไม่ชิวกูเลยเนี่ยท้าเรื่องเทนโลสิตัวรอดาชอบดาวน่าเลยทำไมแม่ก้าวหน้าในสุรายย้อนในอยากจะคู่อาก้าวในสุขคุยชาจิจะพงศิตเตอร์เพจิไลเป็นแบบการลีตาเลยเปลี่ยนจวบก้าวหน้าในยานีเอลูที่เอากูควรลบไปทิ้งควรลบในเมื่อส่วนควรลบไปเลยจ้ากูเลยสิจันเนี่ยตู้ด้วยเลยสิจันเนี่ยมาห้องยังกูว่าเว้นท้องเว้นปูอยู่แชมป์เบียวคิดว่าให้ลูรู้เว้ยเป็นแมนซิงเอ มองน้องมาติวไปยาจีเอ็นดีลี่จังมองจีบีอ๋อปูเหล่านี้เป็นแม่เนี่ยอีเจ้ามูไม่ชิวอะไรกันนี่สิดูดอตาทวีบารีแม่มาติดเจ้าเหล่านี้อันดีลี่พี่เจ้าเหล่านี้มาเข้าตีบ่าวจ้ารอมองกูมองตีสองแม่นี่มาเวลีปูนี่เรียกมีเกียตุกูตัวปูเหลือเพื่อเทมเล่ไปยาลูอารอไก่ปูเหล่านี้นี่ตาตาอนาเกินจ้าปูเหล่านี้รบตัวมันไม่แก่เช่นเจ้าอันดีลี่อารอมองอีเจ้าเนี่ยปองจันเนี่ยเป็นยังไงนะ
แต่แม่แต่ว่าจะคู่กันจะคู่โมอันดีเลี้ยงเลยมาเอาเลี้ยงชอบอะไรบ้างอันดีเลี้ยงพี่น้องจะกามาชิโร่เรื่องแล้วทายาการนี้ทำไปอ๋อเลี้ยงชอบตัวเรื่องกามาเมาจะยาวเทนสูบบ้าบ่มาเจนยิ่งเขยแต่จะมาไม่ตีเป็นเมาสิ่งที่กูตีไปอ๋อเนื้อเรื่องสิ่งใดจะเก็บเมาหาผู้เล่าในเวลาเราไม่พอจะบ้างแต่ลูกก้าลงเนี่ยเมาจะยาวเทกินกว่าลาดลูกแค่ใจอะไร ลูเรียลงก็เป็นแม่พี่อ๋อมองจะยาวเทียบเป็นมานี่แต่เราไม่พอจะบ้างจะเป็นแม่มองมาบูลก็มาจะเด็กมองก็ช่วงที่เล็กแข็งท้าเสบเฉลี่ยแต่หูยาวจะมาอยู่กับยูไซน์เนาะฟงเล่แม่แม่เสร็จจ้าละซาซาเอียดที่ทำไปนี่ลูเรียลเล็บยาวเห็นน้องเห็นตีลงนี่เนี่ยตัวเมียตัวเสียใจกันเลยแต่ไปแต่เขาจะอยากมาจานี่เอกามาโรตัวตายาพยองพี่อ๋อตัวเมียเป็นคนนับเพื่อกูเดินเดินสู้กันพี่อ๋อ ไม่มีเอ๊ะถ้ากลิ่นเลยมันหอบตัวเบาพี่อ๋อเส้นกระปุกนี่ยังก็ส่วนนี่นี่เลยแบบเช็ดตัวว่าบีอาจจะไม่มีทับยันลาลุยาราเบฟงเลยจะไปจัดการแม่เสบ้าไหมพี่พี่สิโอเลยอีเมลโปรไหมไม่มีเน็ตวีซ่าโอเลยพี่อ๋อไหมใช่จ้าป้ามาเส้นมาปุ่นเนี่ยอาจจะให้ตัวมามาหอบด่าเช่าลาไปฮะน้องไม่มีไม่มีดูมาเลยเอ็มมาลานี่ไปมาสโรไม่มีพี่อ๋อมามาหอบเบา เขาไปเลยไม่มีตัวกับเส้นดีไปเลยแต่เอาเส้นบุลูไม่มีอะไรสวยเลยพี่อ๋อนี่ฮะว่าป้ามาเส้นมาปุ่นเนี่ยมันสวยเนี่ยเส้นกระปุกสวยยังงงมาไม่มีเนาะไม่มีตาจะมาอยู่กับยูไซอืมเขาไปเตัวไม่มีโอเคปุ๊บว่าแต่งผ้าไปอ๋อน้องสไลด์เจ้ที่มาซาต้าสั่งกางเกงเพื่อนบุญเยียทาไปไหมตัวลูกจะเนี่ยยังก็งานไหนบุตรนี่เราสั่งยาเอาไหมจะเนี่ยพี่ตัวเองเนาะงานแต่งงานช่างเล็บเยาว์มาบุตรตัวนี่ยังยาวบุตรนี่สั่งบุตรสูบยาทาจะ
ဒီနေ့ကျွန်တော်တို့ရဲ့ဒီနေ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 ့ရဲ့ဒ
ตัวเองก็ไม่ได้ยินเสียงเลยแต่ก็ไม่รู้ว่าเขาจะพูดอะไรมาเอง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 แต่ก็ไม่รู้ว่าเขาจะพู
ตัวเมียก็รอปารีญาเรตีหันมาดูบ่ไม่สวยเท่าที่เอาไปเปลี่ยนด้วยตัวเมียเว้ยอยู่ๆจะตายชินเลยอ๋อแอนดี้ตัวเมียแอนดี้ไม่มีละเฮ้ยไม่มีบาร์เลยเอเดี๋ยวเราไปอะไรแอนดี้มาว่าเลี้ยงวัวลาเซมาเว้ยเลี้ยงจะเซ็นเปลี่ยนด้วยตัวเราไม่มาว่าไม่ไล่เซ็นเสียบาร์เลยเอเดี๋ยวเราไม่พูดตัวเมียถ้าเราไปละเช่อ๋อแอนดี้ตาลีตาเซ็นกับตัวเราไล่ไปละบ่ตัวเมียอ๋อ ตมีตมีอ่ะแบงก์ก็ว่าเราไม่เลี้ยงเราสาวนะตมีมาทายเป็นสิยามาโมเลยอ๋ออ๋ออ๋อตมีเอ็นดี้อ๋อในกางเอล่ะเฮ้ยกางมาเลยแอนดี้แอนดี้เลี้ยอะคือมอลเลียนเบก้าโดนยาจังมาที่ยาสแกนวันนี้เช่นวารินตงลาบ่อ๋อกางไรจากกูเอตาดุตาดุตาดุมาว่าตัวตัวเราปากีซาเลยขณะเราอภิลาซาตพี่บ้านมีอะไรมาติดพี่ในโรงมาเว้ยเอริแอนดี้จี้อะมาโอโนเซจักสูเลย ตมีเอ็นดี้โอคุณพี่โอ้เนาะเช่อ๋อฮึฮึฮึแกนดี้แอนดี้จี้อะกางจะเช็ดเสบียงพี่อาบีจะไรบ้างมั้งเนี่ยกางเอาแค่ไหนมาไล่บาบีออกทั้งความตัวเลยมาว่าเอริมีเงินงี้จีบีอ๋อป่าววันนี้แม่ไม่ติดวันนี้บีออกลาเลยอะกูน่าเล่ามาจุยเกเรเปลี่ยนเธอตัวเลยยังจีเรมาเมนน่าจะป่าตัวเกเรบ่ตัวมั้งสิน่าตัวเกเรบีเทนเลยจอดตาทั้งเส้นว่ารอเรามีเราอยากเล่าเขยไปไหมจอดตาเจ้าตัวจีมารอมังเราอยากก็ยังเสียงการเรื่องมังกูมังเทนยังลาเ
ni ne mao ji kwe swa sai ji ke de pon ni bian pi lo nyin yang la de aku ro tu mao tei ko sai na twa bi mao na re ma tu ne mao no a pyan lan pyo ke de saka ri ko chan yang la ba de mao no di lo da so ta ni ja ye mao naung da ya lai me a me ba kai sa chauk ka naung da ya ma le mao tei chi pi lo mao po le tei kaung me yauk ja ti yauk ne lwe lu ya ya me naung da po
ไอ้ลูกตัวเบี้ยวแค่ไหนสักการ์ดนี่ก็มาหน้าเรามาจ่ายราคาวิตัวอะไรนี่ตัวอะไรดูหน้าอะไรเจรานี่เฉยมาหาจะเก็บไว้ชิ้นส่วนไม่ใช่แต่ไม่กี่เดียวเพียงนี้เวลาอาจจะก็เลยไปอารมณ์เปลี่ยนส่วนเนี่ยลูกตาไม่สนเนี่ยเสียดเดียวเพียงนี้เวลาวันนี้สิ่งก็ยังไม่มาเพียงนี้อยู่ไปหรอมาเมียลงเนี่ยมาจะอารมณ์มัวตัววายที่ลูกเนี่ยจะเนี่ยแค่จ่ายเอกมาหรอ ฟ้องนี่แต่จ้าไม่แน่ใจก็ฟ้องเพื่อนกันเลยเด็กเขาตัวไม่สวยก็ไม่เวทเที่ยวนี่เลยเขาแก่ก็ไม่เวทก็ไม่แน่ใจใส่เนี่ยกี่สาลีเปียวมาลูกคุณยายลีหัวบ้าก็เช่าจะช้าเที่ยวกันเลยล่างานนี่เลยเปียตัวที่บ้าก็สาดเอาใส่ส่วนเต็มงานเจ้าลูกอินเทอร์เน็ตเพียงนี่เลยอะไรนี่จะบุหรี่ตัวบุหรี่เปียวทารามลูกเลยจนว่าสาดเอาใส่มาหอบเบาสมัยนั้นแม่เนี่ยเพื่อนแม่แบกรีเพื่อนมาว่ากาแฟเนี่ยมันมีสองพอเปียอากูจะนอนเพื่อนนี
ကျွန်တော်ကိုမင်းနဲ့နာရုံနဲ့ရောက်တွေ့ပြီးတော့ညှိကြကြပါလားတေချာပြောပြရင်တော့ရမယ်နဲ့တူတယ်ရပါတယ်ကျွန်တော်ပြောဆိုလေပြောပါမယ်သူ့လိစာသာပြောပါဒီလိုလုပ်လေဒီနေ့နေ့လေကင်ကိုကိုမင်းနဲ့တာဆိုင်မှာကျွန်တော်ချိန်လိုက်မယ်မကောင်းလားကောင်းပါတယ်ကျွန်တော်စောင့်နေလိုက်မယ်โอเคโอเคကျွန်တော်ထပ်ပြီးတော့ဖုန်းဆက်ပါမယ် သူကဖုန်းချလိုက်တော့ထုံးစံအတိုင်းပကုန်းတစ်ချက်တက်လိုက်တယ်သူစင်ကာပူမှာခုနှစ်လကြာခဲ့တယ်ဒီလိုရောက်တော့စမိုင်းဆိုတဲ့နာမည်နဲ့စားသောက်ဆိုင်လေးတစ်ဆိုင်ကိုကိုရိုင်းဦးစီးပြီးတော့ဖွင့်ခဲ့ရောင်းတပိုင်တနိုင်လေးမို့အောင်မြင်ပါတယ်ဟိုမာနေရောကအလကားမနေပဲမုန်လို့တင်တဲ့တစ်ခုထပ်ပြီးတော့တိုက်ခဲ့တာမို့ဒီမှာလဲဘရဂရီတစ်ခုထပ်ဝင်ဖို့စီစဉ်နေရဖြစ်တယ်အခြေရင်အလိုမစင်စားတ
ตัวเองก็ไม่รู้ว่าจะทำยังไงดีเพราะว่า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 ตัวเองก็ไม่รู้ว่าจะทำยังไงดี
ตัวสามีจ้าเกิดจะมาละเฮาเจ้ตัวเมียละสามีจ้าเว้ ที่เราเอริกจะจีกันกูงาโกรันเอ็ดเปลี่ยนไปไหมไม่อาจตัวขนาดสั่งไปบุตัวเบียวทลายโอเคกูซาโซทักขวาตัวเอกามาตัวจะเช็ดยองบีอ๋อเอ็งยี่ละเจกูเปลี่ยนเปลี่ยนเนาะเป็นส่วนกูเวสเซนบีนี่แกจีกันจะเวกูมีสันตัวละสาวลูกกันไรเจขนาดนี้เราซาจันจะเวเปลี่ยนเซนบีตัวราจังซาโซขอบีอ๋อปูขันไรเจขนาดนี้เราซาโซว่าเป็นกูกันบีอ๋อเปลี่ยนยองอะไรบาฟี่อาเปลี่ยนไปเลย เอเจนต์เลี้ยวมันมีเดือดเลยก้าวหน้าเราก้าวมาเลยได้ไม่มาสาวเราเลยเป็นเซชันเอาไหมเลยตัวพี่อาจจะมีเลยเอเจนต์เลี้ยวมันมีเดือดเลยก้าวหน้าเราก้าวมาเลยได้ไม่มาสาวเราเลยเป็นเซชันเอาไหมเลยตัวพี่อาจจะมีเลยเอเจนต์เลี้ยวมันมีเดือดเลยก้าวหน้าเราก้าวมาเลยได้ไม่มาสาวเราเลยเป็นเซชันเอาไหมเลยตัวพี่อาจจะมีเลยเอเจนต์เลี้ยวมันมีเดือดเลยก้าวหน้าเราก้าวมาเลยได้ไม่มาสาวเราเลยเป็นเซชันเอาไหมเลยตัวพี่อาจจะมีเลยเอเจนต์
ฉันนอนเลยเปล่าเลยเจ้าอะไรสั่งเชิงกูเลยลูกปีอาสโรตัวขนาดจุ๊ดเนี่ยเด็กมาอาเดียวลูกเปล่าเลยกว่าโอเคซาโซะเปล่าเลยช่วยขวาตัวปีขนาดนี้รอแล้วเทมาลิซาแกจะคู่กันปีอ่ะเปล่าเลยเฮ้ยก๊อปปาริยิ่งจะเปล่ามีเลยอเมียวต้องมีอะไรเชื่อยิ่งเด็กอ่ะลาดเราซีซาจังเนี่ยจู่เลยอะคู่เราเปล่าตัวปีอะคู่เราดีกันเลยปีตัวเลยตัวฟงเสียปีอ่ะจีซูเดินสกับพี่บ้าเมย์เลยชอบ ตัวจะจะแกมเบียก็งงใจเลยเด็กขามารอเอ้าสิกาสั่งตลอดตัววารีมังปะจ้าลิซาแกมาอีทาร่ากันตัวมาเย็นแม่เนี่ยเล่ากันฟังแม่ไปดีพี่เจ้ตัวนั่งตากันคุมาเวทท่าของลาดลูกวงในเจ้าตัวรีเฮ้ยก๊อปตัวมีอุ้งสั่งเช่นแม่ไม่ดีละไม่เลยสั่งไปเชียร์กูไม่นั่งตาลูกพี่เลยจ้าวะพับเชื่อเลยตัวจะจะมีอุ้งแม่พี่รอเป็นเนี่ยสั่งเชียร์ด่าอเมริกาพี่ชาลากันเลย สายเปลี่ยนแบบกาบอดจะขานีมาอุ่นด้วยลายยาเรียกมาหรอตัวเจ้ยเวจงอมีวารีตัวมันเป็นตลายตัวคู่เชนดิจูเซเวพี่เจ้ชั้นจะไปกันในมาว่าจะขามันมีบุรีเปียงอยู่เนี่ยตัวเปียงพี่นี่เลยมา
Mawa, Bama Piamapiova, two da Sipian at Yaloni at Nitini, eh? Ma, Timatau, ma, eh? Gominada, Shillaya, they saw look out, ma, eh? As you'll wait tomorrow in my Tamins at Yanomalay? Mausaga down, do you need ding in a condori? Piro does only Yagole, Tinilo, lavari? Amala, Tequila, Mayona, Piani, eh? Mounda can go on alone as Yajam Shiva, oh. Tama, a pausure in Shemeno? Mountable a dime, ah. Lazale, Mimama Piu, Mount the Bobby. Same attain, let barred and all, Mount the Boba. To Mamma Woniga, a young let worry. Piro do, Nashai Zuadilla, Piro. Nanda, Tamali, go up or take down, Piro, they to the Yelda, the young Meluet and all. Shin the Boa, eh? Ari Apioliga, do ye nego, the song we now do be a gal, do a maya legally nepego, Juyas as where you be all, do ye bema et ally de a gal, that alone do a deep yamet saga de Congo da so like barore. Go the boaro, mount the boawegua. Pray them yashe, a good pray the dinas and garret salali garo, Saisia ma sumia mumoyi da tarret lay a gown to opia de, mount the boss or it would to salali piparishe. Salali Unas and Bitore Kama, Breda Diga, Saday Malule, Tinali Melu, Yontimi Barishi, Saday Mangaro, Mindane, Mindaminata, lead the Diso Bio Saday Dorapia Barishi. Now to lay to the Riatanegani Bio, Okulumio, Shinkong, Silo Shasia Gaune, Tinuzia Gaune, Salangam Yaswago, Tinsapio Mapia Bari, Tazamo, Salan the Dio Tinima, Breda Dia, Tatin Tishitanesu and all, to the Riatanego, subscribe, notification canonly with your Abidua Mapia Bari. Attain baby or tissue nursing gets our eight, pray that the outsends you, tissue night and my shame. Alome, cozy, cozy, demas and ego, a centaur up by Saint Donna and Tabazi shame.